အားလုံးပဲမင်္ဂလာပါနော်အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါနော်ဘယ်လိုလဲဝတ်ဆပ်မမရတယ်ဒီနေ့ကနှစ်တော်လာဇန်9ရက်နေ့နှစ်တော်လာဇန်9ရက်နေ့မြန်မာတက္ကသိုလ်က1385ခုနှစ်သာသနာတော်နှစ်က1569ခုနှစ်12လပိုင်း18ရက်နေ့2023တနင်္ဂနွေနေ့မနက်9:00နာရီပေါ့နော်ဒါကျွန်တော်ပုံမှန်လေးအပတ်စဉ်လွှင့်နေတဲ့အချိန်လေးပေါ့နော်ဒီနေ့ကဘာပြောချင်လဲဩဒီမှာမလာသေးပါလားကြိုးကြောင်ဖြစ်ပြန်နေတယ်နော်ဒီနေ့ကတော့ဘာလေးပြောချင်လဲဆိုတော့ဒီဖရာသာသနာမှာပေါ့ဖရာသာသနာမှာကျွန်တော်တို့ဒီခေတ်ငါးခေတ်ခွဲရတာပေါ့ဒီဖရာပွင့်ပြီးတဲ့ဒီဖရာပွင့်တဲ့အချိန်ရယ်ဖရာပွင့်ပြီးရဲ့1900တစ်ခေတ်တစ်ခေတ်နဲ့သွားတာပေါ့အဲ့ဒါကျွန်တော် share တော့ share ပေးတယ်ဒီလား share တော့ share ပေးတယ်အာဘယ်လိုခေါ်မလဲမဖတ်တဲ့လူတွေရှိမှာမဟုတ်လို့နော်ဒါဦးမြင့်ခံရနေပြီးတော့ဟိုကလှုပ်ထားတာရေးထားတာပေါ့နော်ဒီဥစ္စာလေးကကျွန်တော်ဟိုတုန်းကတော့ပြောဘူးတယ်ဟိုတုန်းကပြောဘူးတယ်ဆိုတာကခုနကဘလို့ခေါ်မလဲဆိုတော့ဒီဥစ္စာဒီခစ်ငါးခစ်ကိုပေါ့နော်တန်တဲ့ခစ်နံပါတ်ကြီးကအသိမမှတ်မိတာနဲ့ဝိမုတ်တိယူကခစ်ပေါ့နော်အဲ့ခစ်လေးပဲပြောတာအဲ့ဒါကတော့ဖျားပွင့်တဲ့အချိန်ခါကိုပြောတာပေါ့နော်ဖျားပွင့်တဲ့အချိန်ခါရဲ့ဒီ1900ကိုပြောတာပေါ့ဝိမုတ်တိယူကခစ်ပေါ့အဲ့လာနေပြီးတော့နောက်1600နေပြီးတော့1000ထိရတမာတိယူကခေပေါ့နော်အဲ့လာလေးကိုကျွန်တော်ဟိုးတော့ပြောဘူးလေဒါပေမဲ့အဲ့လာလေးဖတ်ထားပြီးတော့အလွတ်မရလို့ပေါ့နော်အလွတ်မရလို့အခုမှသူများပြန်တင်လာတွေ့လို့အဲ့လာလေးကိုပြန်ပြီးတော့အရှိပြန်ပြောမျိုးဟိုးတော့အတူတောက်ပြောပြီးပါရယ်နော်နောက်ပြီးတော့မှ1000နေပြီးတော့1500ထိကိုတိလယူကခေပေါ့နောက်1500နေပြီးတော့2000ထိကိုတုတယူကခေနော်နောက်မှ2000နေပြီ2500ပေါ့နော်အခု2500ကျွန်တော်တို့အခုဖြစ်နေတဲ့ခေတ်က2500နဲ့2600အခုပေါ့နော်အဲ့ခေတ်ကိုကြတော့ဒါနယူကခေတ်ပေါ့ကျွန်တော်တို့ကဒါနနဲ့အခုဝိမုတ်တိတော့ဆက်ကူးမှတ်ကူးမှာကျွန်တော်တို့မွေးတာပေါ့ဗျာနော်ကျွန်တော်တို့မွေးလာတာအလားလေးကိုကျွန်တော်ကနည်းနည်းလေးပြောချင်တာပေါ့ဘာကြောင့်ပြောချင်တာလဲဆိုတော့ကျွန်တော်တို့အခု
2005ကျော်ပြီးတော့ပထမဆုံးပြန်ရောက်တဲ့ခေတ်ကအခုခေတ်ကပေါ့နော်အခုအချိန်ပေါ့ဒီအချိန်ကိုဒီ2500ပေါ့2500နေပြီးတော့3000ထိပေါ့နော်ဒီ2500အတွင်းကိုဝိမုတ်တိယူကခေတ်လို့ခေါ်တယ်ဝိမုတ်တိယူကခေတ်ဆိုဖះပွင့်တဲ့အချိန်ကအချိန်နဲ့အတူတူပဲဒါကြောင့်ဒီဆရာတော်တွေကလည်းဝိပဿနာတရားစခန်းတွေဖွင့်တာတို့ဒီခုနလိုတော့အဓိကဒီအချိန်မှာဒီဇံမက်ဖို့တွေနော်ဝိပဿနာတရားအားထုတ်လို့ရှိရင်အကောင်းဆုံး2500အချိန်ဖြစ်တယ်အဲ့အချိန်ကအရန်ယူဒီဘယ်လိုခေါ်မလဲညံလဲပူပေါက်လွယ်တယ်ပေါ့နော်ညံပူပေါက်လွယ်တယ်အဲ့လိုမျိုးသတ်မှတ်ချက်ပေါ့ရှိတာပေါ့အဲ့လိုတည်းမှာမှတစ်နှစ်ထဲမှာမှပြန်ပြီးတော့နှစ်ထဲကို12လထဲမှာပြန်ကြည့်လို့ရှိရင်ကျွန်တော်တို့ဒီဝါရင်3လဆိုတာအဲ့ခုနညံအမြင်ပူကောင်းတဲ့အချိန်ပေါ့နော်ခုန2500ထဲမှာ2500ထဲမှာအကောင်းဆုံးပေါ့နော်2500ထဲမှာမှခုနလိုပြန်ပြီးတော့တစ်နှစ်ချင်းမှပြန်တွက်လို့ရှိရင်ဒီဝါရင်3လဟာဒီခုနအဲ့လိုမျိုးဒီဇံမက်ဖို့တွေကိုကြင့်ကြံလို့ရှင်အကောင်းဆုံးအချိန်လို့ပြောလို့ရတယ်ပေါ့နော်နော်အဲ့လားကကျွန်တော်2500ဝဝိမုတ်တိယူကခစ်ပေါ့နော်အဲ့ဒါဒါအခုအချိန်နဲ့သွားတိုက်ဆိုင်တာပေါ့အကယ်၍ကျွန်တော်တို့ကထပ်ပြီးတော့ဒီ2500နဲ့3000ကိုပါထပ်ကျော်သွားမယ်လူဖြစ်ရှိနေဦးမယ်ဒါမှမဟုတ်လူပြန်ဖြစ်လာဦးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဇံမက်ဖို့တွေဒီရနိုင်တဲ့အခွင့်အရေးကနေတော့ကျော်သွားတာပေါ့အဲ့လားကျတော့ဗာလဲဆိုတော့တဆင့်နှိမ်သွားတာတမာတိယူကခစ်ပေါ့သူကတမာတိအဓိကရတဲ့ခစ်ပေါ့နော်အဲ့တမာတိရောကောင်းမယ်ပေါ့နော်အဲ့ခစ်ကိုရောက်သွားတာပေါ့ဆိုတော့ခုနကလိုမျိုးကျွန်တော်တို့ဇန်တွေမက်ဖို့တွေဝိပဿနာတရားအားထုတ်တဲ့ဒီနိဗ္ဗာန်ကိုရောက်နိုင်တဲ့ဉာဏ်တော့မရတော့ဘူးအနည်းငယ်လောက်ပဲရမယ်ဟိုဟိုကတော့အများစုကတော့မဟုတ်တော့ဘူးပေါ့နော်အဲ့ပုံစံပေါ့အဲ့လားနေပြီးတော့မှနေ့3500ခုနသမာဓိเนาะ3500နဲ့4000ပေါ့เนาะ4000ဆိုလို့ရှိရင်တော့တိလယူကခဲ့ဆိုတော့အဲ့အချိန်မှာအဓိကတိလကိုပဲဦးစားပေးတဲ့ခဲ့ဒီဘယ်လိုခေါ်မလဲအဲ့လိုမျိုးမက်ဖို့ဒီမညံဖို့ညံတွေကိုရဖို့တိတ်မရှိတဲ့ခဲ့ဖြစ်သွားတာပေါ့เนาะအဲ့ခုန4000ဟောနော်တော့4000နဲ့4500တုတ္တယူကခဲ့အဲစာပါစာကြွေကျမ်းဂန်တွေဘူးဇူရတွေပေါ့နော်အဲ့ဥစ္စာတွေရတဲ့ခဲ့ပေါ့နော်အလားကြတော့ခုနတုတ္တယူကခဲ့ဒါ4000နဲ့4500ပေါ့နောက်ဆုံးမှပါလဲဆိုတော့4500နဲ့5000ပေါ့အဲ့ကောင်ကကြတော့ဒါနယူကခဲ့ပေါ့သူကအလှူတန်းဒါနပဲရှိတော့တယ်ခုနအဲ့လိုမျိုးဒီတီလာတို့တမာတိတို့ပညာတို့တက်လှမ်းဖို့ခက်ခဲဝါးပေါ့အဲ့ခုနကလိုမျိုး4500နဲ့5000ရဟိုဘက်ကိုကျော်လို့ရှင်တော့လူရဲ့တက်တန်းကလည်း50ပဲဖြစ်သွားတဲ့အခါကျတော့ဒီခုနကလိုမျိုးမညံဖို့ညံကိုရဖို့တော့အရန်ခဲရင်ွားတာပေါ့နော်အဲ့လိုမျိုးပုံစံခက်ကိုရောက်သွားမှာပေါ့နော်ဆိုတော့ဒီဥစ္စာကကျွန်တော်ဟိုးတော့လည်းပြောကျင်နေတာဒါပေမဲ့စာတွေပြန်ရှာဖတ်ရမှာနဲ့ဗာနဲ့မလို့ဒါသူများတင်ပေးလိုက်တော့ကျွန်တော် share ပေးတယ်ခုနကဖတ်လို့မအားတဲ့လူတွေတော့အခုပြောပေးတာပေါ့နော်တစ်ခက်တစ်ခက်ကို2500ရှိတယ်အခုကျွန်တော်တို့2500နေပြီးတော့3000ပေါ့နော်အဲ့ခစ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဇံမက်ဖို့တရားတွေเนาะမင်္ဂလာပါမိုးမမနော်ဇံမက်ဖို့တရားတွေကိုကြည်ကြံအားထုတ်နိုင်တဲ့အချိန်ပေါ့နော်ဒါကြောင့်လည်းကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ဆရာတော်တွေကဒီဥပဒနာတရားစခန်းဖွင့်တာတို့ဘာတို့ဒီချိန်မှာအားသောခွန်ဆိုင်လုံးကြတာပေါ့နော်ဘာကြောင့်လဲဆိုဒီချိန်မှာဉာဏ်မြင်ရရလွယ်တယ်ပေါ့နော်အဲ့ပုံစံပေါ့နော်ဒါဖျားပွင့်တဲ့အချိန်အတိုင်းကိုပြန်ဖြစ်နေတာပေါ့အခုလက်ရှိအချိန်ကเนาะအဲ့လားပေါ့ဆိုတော့ဒါဘုဒ္ဓတအနေနဲ့ပါပဲเนาะဟိုဝိမုတ်တိယူကခေเนาะ2500နောက်ပြန်တမာအဲ့ဒါပြီးလို့ရှင်တမာတိယူကခေ2500သီလယူကခေ2500တုတ္တယူကခေ2500နဲ့ဒါနယူကခေ2500ပေါ့ဆိုရင်တချို့နိုင်ငံတွေဆိုရင်ဒါနပဲရှိတော့တယ်ကျွန်တော်တို့ထိုင်းနိုင်ငံမှာရောက်တဲ့အချိန်မှာထိုင်းနိုင်ငံဆိုလို့ရှင်ဒါနတော့အလွန်လုပ်တယ်အလွန်လုပ်တယ်သူတို့ကလည်းသူတို့ရောင်းစီးပွားရေးသမားတွေကလည်းပါလဲဆိုတော့ဒီစွန်းတုပ်လေးတွေပေါ့နော်စွန်းလေးဟင်းလေးထုတ်ကလေးတွေကိုလမ်းဘေးမှာအလွယ်တကူရနိုင်အောင်လို့ဟိုရောင်းတဲ့အခြေအနေပုံစံမျိုးပေါ့နော်အဲ့လိုမျိုးလေးဖြစ်တာပေါ့နော်ထိုင်းနိုင်ငံဆိုလို့ရှိရင်ဒီဒါနယူကခက်မှာပဲကြံတာပေါ့နော်ခုနလိုမျိုးကျွန်တော်တို့ဒီဝိမုတ်တိယူကခက်ဆိုတာကတော့ဒီဇန်တမာဘတ်တွေကိုကြင့်ကြံအားထုတ်နိုင်တဲ့အခြေအနေပေါ့နော်အဲကျွန်တော်တို့ကဒါကတော့ဘုရားဘာသာနဲ့ဆိုင်တဲ့ဥစ္စာပေါ့မနေ့ကတော့မှမင်္ဂလာပါစစ်နိုင်မယ်နော်နော်ဟိုတနေ့ရအောင်မအဲ့လိုမျိုးပေါ့နော်ဒီဖျားပဲကိုကွယ်မယ်အ
အဲဖျားပဲကိုကိုရယ်လို့ပြောတဲ့လူနဲ့တွေ့လို့အာနည်းနည်းရှင်းပြလိုက်တာပေါ့နော်ဒါအခုကျွန်တော်တို့ငယ်ပါတော့လူငယ်ပဲပေါ့သူကဘုန်းကြီးတွေတင်းတာကိုကိုရယ်မရှိဘူးဒါပေမဲ့လူဆိုလူလိုက်တယ်ပေါ့အဲ့လိုမျိုးပဲပေါ့နော်အဲ့လိုမျိုးပုံစံလေးသူကပြောတဲ့ခါကျွန်တော်ရှင်းပြလိုက်တယ်အာဒါဆိုလို့ရှိရင်ကိုစားဖို့တောက်ဖို့ရှာဖို့ရတဲ့ဥစ္စာကိုဒီတိုင်းအလကားသွားပြီးတော့တင်မှာဘုန်းเจ้าမှာသွားထားလိုက်လို့ဖြစ်တယ်ပေါ့ဒီမှာလှူတဲ့ခါမှာလှူတဲ့စိတ်ကိုထားတတ်ဖို့လိုတာပေါ့နော်ကျွန်တော်တို့ဒီမှာစေနာသုံးနံပြထားနေဆိုတာအဲ့လောက်ပြောရတာနော်မလှူခင်ကနေပြီးတော့အာလှူရတဲ့ဟိုအကျိုးကျေးဇူးကိုဟိုတွေးတဲ့ပုံစံမျိုးအာလှူနေတဲ့အချိန်မှာအာလှူနေတဲ့ပီတိကိုရတဲ့ပုံစံမျိုးလှူပြီးတဲ့အချိန်မှာလည်းလှူပြီးရတဲ့ဟိုပီတိကိုရတဲ့ပုံစံမျိုးပေါ့နော်အဲ့လိုပုံစံလေးနဲ့ဟိုကဖြစ်တာပေါ့အဲသူကတော့အာကျွန်တော်ကတော့ဘယ်ဖုန်းကြီးလိုလဲမဟုတ်ဘူးအာသွားလှူလိုက်တာပဲအဲအဲ့လိုမျိုးပဲပေါ့နော်အာဟိုဘယ်လိုခေါ်မလဲဒါနနဲ့ပတ်သက်တဲ့သူ့မှာအကျိုးကျေးဇူးမရှိဘူးပေါ့နော်ဆိုတော့ခုနကလိုမျိုးစေနာသုံးနံပြထားမှာပေါ့နော်ဒီလှူတာတန်းတာလည်းအဲ့ဒါလည်းအကျိုးများတာပေါ့နော်စေနာသုံးနံပြထားမှုအဓိကပေါ့နော်အဲ့လားတော့ခုနကပါလဲအာခက်ငါခက်ကိုပေါ့နော်ဒါသူများဟိုဥမြင့်ခိုင်ဆိုတဲ့ဟိုဟာပေါ့ဒါအခုလက်ရှိတောင်ထမ်းဆောင်နေတဲ့လူပါပဲသူကတော့ဒီဘာသာရေးနဲ့ဆိုင်တဲ့ဥစ္စာလေးတွေအဲ့လိုမျိုးဟိုဟာဖြစ်တဲ့ပုံကောပဲပေါ့နော်ကျွန်တော်စီမာကဟိုဟာမဖြစ်ဘူးဖြစ်နေပါလားဘယ်လိုဖြစ်နေလဲလုံးဝဟိုဟာမဖြစ်ဘူးနော်နော်အဲ့တော့အခုကျွန်တော်တို့နိုင်ငံမှာဖြစ်ပျက်နေတဲ့ဥစ္စာအမင်္ဂလာပါဦးဝင်းစောအောင်နော်။တော့အခုလက်ရှိကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်နေတဲ့ပုံစံကအာကျွန်တော်တို့ရန်သူမိတ်ဆွေမကွဲတာပေါ့။နော်ကျွန်တော်တို့နိုင်ငံကိုခုနလိုမျိုးနော်ဟိုဖျက်ဆီးနေတဲ့လူနဲ့တိဆောက်နေတဲ့လူပေါ့နော်။အဲကိုဗမာရက်တင်လဲဆိုတာလဲအာဟိုတိတ်တင်ပြီပေါ့နော်။ဒီလိုကျွန်တော်တို့ဒါမနေ့တနေ့မှလည်းမဟုတ်ဘူးဆိုတော့ဒါကျွန်တော်တို့တိတ်တင်ပြီ။အရန်သူမိတ်ဆွေလည်းကွဲတင်တယ်အာရန်သူကိုလည်းရန်သူလိုချင့်ကြံတာကောင်းတယ်ရန်သူဖြစ်ကိုရောက်သွားပြီเนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီအခုဒီ3နှစ်အတွင်းမှာပေါ့เนาะ3နှစ်ပေါ့နော်အခုလာမဲ့ဇန်နဝါရီလကုန်ဆိုတာ3နှစ်ဖြစ်သွားပြီပေါ့เนาะအမ်3နှစ်အတွင်းမှာပျက်စီးဆုံးရှုံးမှုတွေအာဒီတက်ဖြတ်မှုတွေပေါ့เนาะအဲ့လားတွေကကျွန်တော်တို့ဒုတိယကမ္ဘာစစ်ရဲ့နောက်ပိုင်းမှာဘယ်တော့မှဖြစ်ခဲ့ဘူးတဲ့အဖြစ်အပျက်တွေပေါ့နော်ကျွန်တော်တို့တိုင်းပြည်ဆိုလို့အရန်နဲ့နာတယ်ပေါ့နော်အပျက်စီးအဆုံးရှုံးတွေအရန်များတယ်ပေါ့နော်အဲ့လာတဲ့အပျက်စီးအဆုံးရှုံးတွေမဲ့လားဆိုတော့မဟုတ်ဘူးလူတွေကတက်ဖြတ်ပြီးတော့ညံ့မနေဆက်တဲ့ဥစ္စာတွေပေါ့နော်လူသားမဆန်တော့အဲ့တက်ဖြတ်တဲ့ဥစ္စာတွေကိုလည်းမြောက်များစွာကျူးလွန်ခဲ့တယ်ပေါ့နော်အဲ့လာတွေလည်းမဟုတ်ကျွန်တော်တို့သာသနာအတွက်အေးခုနဟိုတနေ့ကအဲ့ကနာချင်းမှာသာသနာပေါ့နော်သာသနာကိုတည်ဆောင်လာတာယဟန်နေရာတည်ဆောင်တာပေါ့နော်ဒီတန်တာတွေပေါ့အဲ့လောက်ကျွန်တော်တို့ကသဘောပေါက်ဖို့လိုတယ်သဘောပေါက်ဖို့လိုတယ်ဆိုတော့အာဟိုတနေ့ကဒါအဲ့လူငယ်တယောက်ပေါ့နော်လူငယ်ဆိုကျွန်တော်တို့ငယ်လို့လူငယ်လို့ပြောတာပေါ့နော်ဟိုတိတ်တော့မကွာပေါ့၄၅၆နှစ်တကွာအဲ့တော့အဲ့ကောဘာဟိုဘာဖြစ်လဲဆိုခုနကလူမျိုးဟိုဖျားပဲကိုးကွယ်တယ်ပေါ့ခြံတာမကိုးကွယ်ဘူးပေါ့ဆိုတော့မင်းဒါဆိုရင်ဖျားကိုကိုးကွယ်ဖို့အတွက်ကိုဒီဖျားဆိုတာတည်ဖို့အတွက်ဘယ်လူတွေကတယ်ဆောင်တာလဲထင်လဲကျွန်တော်တို့ရှင်းပြဘုရားတည်ဆောင်လာတယ်ထင်တာလေဖျားတရားကိုတည်ဆောင်လာတာတန်ခါရီကတည်ဆောင်လာတာအခုကျွန်တော်နိုင်ငံမှာဖြစ်နေတာတန်ခါရီကိုဟိုရှင်းပြအခြေခံပေါ့နော်အခြေခံကိုဖြုတ်တဲ့အထားမျိုးဖြစ်နေတာပေါ့နော်ဒါကျွန်တော်တို့ဟိုတွေ့တဲ့ပုံစံအရဆိုအခြေခံကိုကင်တာပေါ့အခြေခံကိုအပြုတ်ဖြုတ်လိုက်လို့ရှင်အပေါ်ကအဆောက်အုံတွေကဒါအလွယ်တကူပြတ်သွားမယ်ပေါ့နော်အဲ့သဘောမျိုးပေါ့နော်အခြေခံဒီတန်ခါရီကိုအခုအကြောင်းမျိုးမျိုးပြတာပေါ့နော်အကြောင်းမျိုးပြတယ်အတခြားလူငယ်လေးတယောက်ဆိုလဲအဲ့လိုမျိုးပဲအဲဆက်နော်အချေ55248 thank you
နော်အဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်ကပြောရတဲ့တန်ငါးလေးတဲဆောင်လာတာပေါ့နော်တန်ငါးအောင်မှမကိုးကွယ်ဘူးဆိုလို့ရှိရင်ဒါကျွန်တော်တို့အောက်ခြေကဖြတ်ချတာပေါ့ဖြတ်ရိုက်တာပေါ့အဲ့လိုမျိုးပုံစံမျိုးဖြစ်တာပေါ့တန်ငါးတွေကအခုဟိုဖြစ်တယ်အာခုနကလိုမျိုးပေါ့နော်ဒီစာတင်တိုက်တွေထောင်တဲ့တန်ငါးတွေနော်ကျောင်းနိုင်ဆရာတော်တွေအဲ့လိုမျိုးတွေကိုပဲအဓိကထားပြီးတော့အခုဟိုဖြစ်သွားတယ်ပေါ့နော်ကလုံးမဲမင်္ဂလာပါနော်နော်အဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်တို့ကနားလည်ဖို့ကဟိုတချို့လူတွေကလည်းဟိုပါပေါ့နော်ဒီနားလည်ပြီးတော့ကျွန်တော်တို့ကတော့နားမလည်ပြေးနိုင်အောင်နော်ဟိုတရက်နှစ်ရက်လည်းမဟုတ်ဘူးတနေ့နှစ်နှစ်လည်းမဟုတ်တော့ဘူးနော်သုံးနှစ်တောင်ဖြစ်တော့မယ့်ဥစ္စာခုနကလိုမျိုးအခုထိနားမလည်သေးဘူးဆိုတော့တော့တို့ကမိုက်တွင်းနဲ့နေလူတွေဖြစ်ကျွန်တော်တို့ကသတ်မှတ်တာပေါ့နော်အဲ့တော့ကျွန်တော်တို့အများအားဖြင့်ခဏခဏတောင်းဆိုတယ်ဘာပဲပြောပြောဒီလက်ရှိအိမ်ဆောင်အစိုးရအနေနဲ့ဒီတပုံနဲ့အကျန်းဖက်တွေကိုနော်အမြင့်ဖြတ်ချိန်မုံပေးဖို့ပဲကျွန်တော်တို့ကတောင်းဆိုတာနော်အဲ့ကြိုက်သလိုဖြတ်အရေးကြီးတာတပုံနဲ့အကျန်းဖက်မရှိဘူးလို့တယ်ဆွေးနွေးပွဲနဲ့ပဲခေါ်နိုင်ငံသားကိုပဲနှင်ထုတ်နှင်ထုတ်ဘလို့ပဲထုတ်နော်အကုန်လုံးအပြက်ရှင်းလိုက်တာကိုပဲကျွန်တော်တို့အနေနဲ့တောင်းဆိုတာပေါ့နော်အဲ့လားကိုလည်းကျွန်တော်တို့နိုင်ငံထဲမှာရှိတဲ့ပြည်သူအနေနဲ့လည်းတောင်းဆိုခြင်းတပုံတွေကိုအလိုရှိနေတယ်အကျန်းဖက်တွေကိုအလိုရှိနေတဲ့ပြည်သူဆိုလို့ရှိရင်တော့ဒါမဟုတ်တော့ဘူးပေါ့နော်နော်အဲ့လားကိုတော့ကျွန်တော်တို့နားလည်သင့်တယ်ပေါ့ဒီတပုံတွေအကျန်းဖက်တွေကိုလိုလားနေရဆိုလို့ရှိရင်ဒါပြည်သူကဒီပြည်သူကတော့အလုံးမဟုတ်တော့ဘူးပေါ့နော်အဲ့လားကိုတော့သိဖို့လိုတယ်ပေါ့ကျွန်တော်အများအားပြောတယ်အခုတိုင်းပြည်ကိုကာကွယ်နေတာကကျွန်တော်တို့တတ်မတော်ပေါ့နော်စစ်သားတွေပေါ့စစ်သားကလူတိုင်းလည်းမလုပ်ချင်ဘူးလူတိုင်းမလုပ်နိုင်ဘူးနော်မလုပ်ချင်ုံနဲ့မဟုတ်ဘူးလုပ်လည်းမလုပ်နိုင်ဘူးလူတိုင်းကနော်ကျွန်တော်နိုင်ငံမှာအရန်အခွင့်အရေးရတယ်ကျွန်တော်နိုင်ငံမှာအဲ့ဥပဒေလည်းရှိတယ်နော်စစ်မှုမထမ်းမနေရဥပဒေဆိုတာရှိတယ်နော်အဲ့လောက်ကိုတကယ်အတုံးမပြူတာဥပဒေရှိလို့ရှင်အကြိုက်တဲ့အချိန်မှာသုံးလို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်နိုင်ငံအဲ့လောက်မသုံးခဲ့ကြဘူးဟုတ်တယ်ဟိုပေါ့ခုခေတ်မှာဒီကျွန်တော်တို့ဘာသာကိုတန်ဖိုးထားမှမသိတဲ့ဟိုဘယ်လိုခေါ်မလဲလူငယ်တွေများလာလို့ပြောလို့ရတာပေါ့နော်ကျွန်တော်တို့ဘာသာကိုဗုဒ္ဓဘာသာကိုပေါ့နော်ကျွန်တော်တို့ဘာသာဆိုဗုဒ္ဓဘာသာကိုတန်ဖိုးမထားတဲ့လူငယ်တွေများလာတယ်ဒီအနှစ်ကိုလည်းမသိတော့ဘူးပေါ့အနှစ်သာရကိုမသိတော့ဘူးဒါကြောင့်ကျွန်တော်ကလင်းတဲ့လို့နော်ဘာသာရေးနဲ့ပတ်သက်ပြီးတော့ပြောပြနေတာပေါ့တခြားဘာတွေမှာတို့ယူဆနဲ့တို့ရှိမှာကျွန်တော်အနေနဲ့ကြည့်လို့ရှင်တော့တခြားဘာသာတွေကကျွန်တော်အနေနဲ့ကြည့်ပြောတာဘာမှအနှစ်သာရမရှိဘူးနော်အဲ့လိုမျိုးပေါ့ဆိုတော့ရှင်းပြောလို့ရှင်တော့ဟိုခုနကလိုမျိုးပေါ့ဒီဒီလက်ဦးဆရာပေါ့နော်လက်ဦးဆရာမခေါ်ထိုက်တဲ့မိဘတွေကနေမွေးလာတယ်ဟိုဆရာမမီတဲ့ဆရာတွေရဲ့စီမှာတင်ပြီးတော့အခုခက်ဖြစ်နေတာကဘယ်လိုခေါ်မလဲကို့ဘာသာကိုတန်ဖိုးမထားဘူးလေးလည်းမလေးစားဘူးကာကွယ်ဖို့ဆိုအမူအရာဝေလာဝေးဖြစ်သွားတယ်အဲ့တော့နားလေလူတွေကအခုကာကွယ်နေရတယ်နားလေလူကကာကွယ်နေရတယ်တိတ်တဲ့လူနဲ့မတိတ်တဲ့လူပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့တော့ဒီကျွန်တော်နိုင်ငံမှာရှိတဲ့အခုလက်ရှိအကာအကွယ်ပေးနေတာကာသနာကဖောင်းပွားနေရတော့မဟုတ်အရေးကြီးတာကာသနာကခုနကျွန်တော်လိုက်ဒီမှာအများတိုင်းပြောတယ်၃မျိုးရှိတာပေါ့နော်မယိုးဗလာဗုဒ္ဓဘာသာရှိတယ်အမြီကံဗုဒ္ဓဘာသာရှိတယ်ဗုဒ္ဓဘာသာရှိတယ်နော်အဲ့၃မျိုးတည်းကမှခုနကလိုမျိုးပေါ့နော်ကိုဘာသာနဲ့ကိုဟွာကိုသာသနာကိုဖြတ်စည်းမှာမယိုးဗလာဗုဒ္ဓဘာသာနဲ့အမြီကံဗုဒ္ဓဘာသာတွေကဖြတ်စည်းမှာသူတို့ကြည့်နော်ဗုဒ္ဓဘာသာလို့ထင်ရရင်မဲ့သူတို့ကအနှစ်သာရလည်းမသိဗုဒ္ဓရဲ့အစုံမောက်လည်းဘာမှလိုက်မလို့မလိုက်နိုင်တဲ့လူတွေပေါ့နော်ရှင်းပြောလို့ရှင်ဗုဒ္ဓအစုံမောက်လည်းမလိုက်နိုင်ဘူးဒီအချင်းချင်တွေကိုလည်းတန်ဖိုးမထားဘူးသိလည်းမသိဘူးနော်အဲ့လားကြတော့ခုနကပါလဲအမိကံဗုဒ္ဓဘာသာနဲ့မယိုးဖလာဗုဒ္ဓဘာသာတွေပေါ့နော်အဲ့ဒါတွေကကျွန်တော်ရဲ့ဘာသာကိုဖြတ်စည်းမှာပေါ့နော်အဲတကယ်ဗုဒ္ဓဘာသာဟိုဟာကိုအနှစ်သာရကိုသိတဲ့လူငယ်တွေကတော့ကာကွယ်ထဲမှာပါမှာပေါ့
ဖောင်းပွားတော့မဟုတ်ပါဘူးခုနကပါလဲဖောင်းပွားတော့မဟုတ်ဘူးခုနကဟိုအစစ်အမှန်ကိုမသိတာပေါ့နော်ခုနကလိုမျိုးမယိုးဖလာဗုဒ္ဓဘာသာနဲ့ခုနကအမေရိကန်ဗုဒ္ဓဘာသာပေါ့နော်အဲ့လောက်ကိုပြောတာနော်အဲ့လောက်ကိုသူဆိုလိုချင်တာဖြစ်မှာပါဟိုဖောင်းပွဲဆရာကြီးရဲ့ချက်ချင်းမေးခွန်းလေးတက်လာသူဆိုလိုတဲ့အတိတ်ပဲကအာဒီဟိုအမိပဲခံပြီးတော့တကယ်အနှစ်သာရမတိတာကိုပြောချင်တာဖြစ်မှာပါနော်ဟုတ်တယ်မဟုတ်ကိုယ့်ဘာသာကိုထဲထဲဝင်သိဖို့ကြတော့ကျွန်တော်တို့အများတန်းပြောတာစီးမဒီမှာလည်းရှိပါတယ်ဒီမှာလည်းရှိတယ်ဒီမှာလည်းဒီသူတို့တချို့အကြောင်းတွေဆိုလို့ရှင်အဲ့လားကိုမိုးဝင်ကျွန်တော်အဲ့လားကြောင့်ကျွန်တော်ပြောတာဟိုဘယ်လိုခေါ်မလဲကျွန်တော်တို့ဘာသာမှာတချို့ကကိုယ့်ဘာသာကြောင်းလည်းမလေ့လာဘူးအော်သိလည်းမသိဘူးစိတ်လည်းမဝင်စားဘူးအာကိုအဖေမေကဗုဒ္ဓဘာသာဖြစ်လို့ကိုဖြစ်နေတာအလားမယိုးဖလာဗုဒ္ဓဘာသာအဲခုနကလူမျိုးပဲအဲ့လိုပဲမယိုးဖလာဗုဒ္ဓဘာသာနဲ့အလားတဏတူတဲ့နောက်တစ်ခုကကြတော့အဲသူတို့အမိပဲခံထားတာအမိပဲခံထားတာအဲ့ဗုဒ္ဓဘာသာလည်းရှိတယ်အမိပဲခံထားတာအဲ့အမိခံဗုဒ္ဓဘာသာနဲ့မယိုးဖလာဗုဒ္ဓဘာသာပေါ့နော်အဲ့တစ်ခုကပဲအာဖြည့်စည်းတာဖြစ်မှာဘာကြောင့်လဲဆိုတော့ဟိုတကယ်ဗုဒ္ဓဘာသာဆရာကြတော့ကာလဲကာကွယ်မယ်အာနားလဲနားလဲပဲပေါ့နော်အဲ့လိုမျိုးပေါ့ကိုဘာသာကြောင်းတော့ကိုနားမလဲပဲနဲ့အမိခံထားတဲ့ဗုဒ္ဓဘာသာတွေအနေနဲ့ကတော့ဒါကျွန်တော်တို့အနေနဲ့ဒီခုနလိုမျိုးဟိုဘယ်လိုခေါ်မလဲပျက်စီးရပျက်စီးကြောင်းမဖြစ်မှာပေါ့။ဘာလို့သူတို့ကအနှစ်မှမသိတယ်ဆိုတာအနှစ်သာရမသိတဲ့ခါကျတော့တန်ဖိုးလည်းမထားဘူးပေါ့အဓိကအနှစ်သာရမသိရင်တန်ဖိုးလည်းမထားဘူး။ဟိုကာကွယ်ဖို့ဆိုတော့ဝေးဝါးပေါ့။အဲ့တော့သိတဲ့လူတွေသိသူကဖော်ဆားရမှာပေါ့နော်မသိသူကတော့ကြော်သွားပေါ့မတတ်နိုင်ဘူး။ဒါကဗုဒ္ဓဘာသာအနေနဲ့ပြောရလို့ရှိရင်ခုနလိုမျိုးကိုယ့်နိုင်ငံရဲ့ဟိုအနေထားရဟိုအခြေခံကျွန်တော်တို့ငငယ်တုန်းကတော့အကြောင်းနေမှာတော့အဘိုင်းပြော၅ဘာသီလာအဖះကျောင်းတက်တယ်ဆိုတာနဲ့၅ဘာသီလာဟိုကဖြစ်တာနဲ့အလံကိုလေးပြီးသွားတယ်ဒါကြီးလောက်ရတယ်ပေါ့နော်အခုနောက်ပိုင်းမှာအလားရှိလားမရှိလားမသိဘူးနောက်တစ်ခုကဟိုဘယ်လိုခေါ်မလဲအခြေခံဒီကျောင်းနေမှာတည်းကစပြီးတော့လှုပ်လာရနေပြီးတော့ဒီအရေးကြီးတာဗုဒ္ဓဘာသာဟိုဘယ်လိုခေါ်မလဲသူများကွန်ပလိန်တက်လို့ရှင်မရှင်းတာမရှင်းတဲ့ပြဿနာနော်အော်ဘုရားဗုဒ္ဓနိုင်ငံမှာဖြစ်ပြီးတော့ဘုရားသာဆိုလို့သူများကွန်ပလိန်တက်နိုင်တယ်ပေါ့နော်အဲ့လိုကြီးလည်းရှိနိုင်တယ်နောက်ပြီးတော့နောက်တစ်ဖြည်းဖြစ်လာတာဘာကြောင့်လဲဆိုတော့အခုကျောင်းနေမှာပါကျောင်းဆရာမတွေရပါဟိုဘယ်လိုခေါ်မလဲဆိုတော့သူတို့ဟိုမွတ်စလင်ဆိုလဲမွတ်စလင်အဆောင်တွေဆောင်းပြီးတော့အမဲဟိုမွတ်စလင်ဆရာမဆိုရင်အဲ့လိုမျိုးကလာတဲ့ပုံစံမျိုးတွေပါဟိုကဖြစ်လာတာပေါ့တကယ်တမ်းကျတော့ကျွန်တော်တို့ဒီအခြေခံကျောင်းနေမှာဟိုဘာသာကြားတွေမရှိတာပိုကောင်းတာပေါ့ဆရာကြီးဆရာမတွေမှာဘာသာကြားတွေမရှိတာကောင်းသူတို့မှာသူတို့နီးနေသူတို့ရှိပြီးသားတကယ်တမ်းကြတော့ခရစ်ယာန်ဆိုလဲခရစ်ယာန်ချက်ကြောင်းတွေမှာအဲ့လိုမျိုးတွေရှိတယ်မွတ်စလင်ဆိုလဲမွတ်စလင်ကြောင်းတွေတင်တာရှိတယ်အဲ့တော့ဒီဗုဒ္ဓဘာသာကြောင်းတွေမှာဒီခရစ်ယာန်နဲ့မွတ်စလင်တွေကိုမခန့်တာပိုကောင်းတယ်နော်ဘာလို့ကျွန်တော်တို့ကအခြေခံကြောင်းတွေကနေပြီးတော့စပြီးတော့အခုရေးတွေရောအပါတွေရောမြန်မာတွေကအားနာတတ်တယ်လေအဲ့ပြဿနာရှိတယ်အားနာတတ်တဲ့ပြဿနာရှိတယ်ဟုတ်တယ်အနှစ်သာရကိုမသိတဲ့အတွက်ပျက်စီးပါတယ်အဓိကအရေးကြီးကအနှစ်သာရကိုဒီလူငယ်တွေသိအောင်ဘယ်လိုလုပ်ပေးရမလဲအဲအဲ့ဒါခုနကဟုတ်တယ်အမှန်တော့ဟိုကိုမိုးဝင်းကဟုတ်တယ်အမှန်တော့အဲ့သဘောမျိုးပဲအဲ့သဘောမျိုးပဲဟိုရှင်းပြောရင်အာသာသနာစောင့်ရှောက်ရေးဆိုတဲ့သဘောမျိုးပဲဒါပေမဲ့အဲ့မှာတာဝန်ကြတဲ့တကယ်လူကြီးတွေပေါ့နော်ဒီ NLD ခစ်မှာဆိုရင်ပိုဆိုးတာပေါ့ NLD ခစ်မှာပိုဆိုးတယ်ဘာပိုဆိုးလဲဆိုတော့တာနာရေးဝန်ကြီးကိုယ်တိုင်ကတာနာကိုဖျက်ဖို့လုပ်နေတာလေဒီအောင်ကိုကနော်အဲ NLD လက်ထက်မှာလုပ်သွားတဲ့အောင်ကိုကတာနာရေးဝန်ကြီးဆိုတာဘာလို့လုပ်အောင်မသိတဲ့လူပေါ့နော်အဲ့ဒါကြောင့်အဲဒီသူ့လက်ထက်မှာတော်တော်များများဟိုပဲဖြစ်တာပေါ့နော် तू ကဗုဒ္ဓဘာသာကိုပဲဖိနှိပ်ဖို့ပဲ तू စဉ်းစားတယ်
အဖရိကျောင်းရောအကြီးရောသူကစောက်ပေးလိုက်ချင်သေးတယ်ဘုရဘသာကံမှာဘုရဘသာနိုင်ငံမှာနေပြီးတော့ဘုရဘသာဘုန်းကြီးကျောင်းတွေကိုဒီဟိုစောက်ပေးမယ်လို့ဟိုမစိတ်မကူပဲနဲ့ဘုရဘသာအများစုကိုအုပ်ချုပ်နေတဲ့အစိုးရတွေကဘုရဘသာကိုဟိုပန့်ပုံးမှုအကူအညီပန့်ပုံးမှုမရှိပဲနဲ့နော်တခြားဘာသာတွေကိုသူကဟိုပန့်ပိုးခြင်းနေတယ်အကူအညီခြင်းနေတယ်ဆိုတော့သူ့ရဲ့အတွေးခေါ်ပေါ့နော်သူ့ရဲ့အတွေးခေါ်ကျွန်တော်တို့ကအရေးကြီးတာပန့်ပိုးကြမလို့ဘူးသူတို့ဘာသာကိုသူတို့ကစူးစမ်းနေမယ်အကိုကမနှောက်ယှက်လို့ရှိရင်ဒါသူတို့အချိန်နဲ့သင့်မယ်ဒီနိုင်ငံရဲ့နိုင်ငံရဲ့ဟိုအဓိကဘာသာဒီဗုဒ္ဓဘာသာဖြစ်တယ်အတခြားဘာသာတွေကိုလို့လက်လက်ပေးပြီးတော့ဟိုဟာဖြစ်တယ်ဟိုဘယ်လိုခေါ်မလဲအာသူတို့မနှောက်ယှက်ဘူးအဲသူတို့ဘာသာကိုသူတို့တိုးတက်အောင်လုပ်ဖို့နော်အဲ့လိုမျိုးပေါ့နော်ဒါမှမဟုတ်လေဒီနိုင်ငံနဲ့ kait နေတဲ့အာယဉ်ကျေးမှုဓလေ့ထုံးတမ်းဆင်တာတော့ရှိရမှာပေါ့နော်ခုနကလိုမျိုးအများကြီးလေဘုရားဘာသာအများကြီးမတောင်းဆိုပါဘူးဘုရားဘာသာကအများကြီးမတောင်းဆိုအဲခုနကကိုယ့်ဘာသာကိုမဖြည့်ဆည်းရင်အာခုနကလိုဟုတ်တယ်လေအရေးကြီးတာမွေးလာရင်တော့ဘုရားဘာသာမွေးတော့ဘုရားဘာသာပဲပေါ့ဒါပေမဲ့ဒီသူဘယ်လိုခေါ်မလဲဘုရားဘာသာတောင်းပြီးကိုယ်တိုင်ကလည်းစိတ်မွေစားဘူးမိဘတွေကလည်းအာခုနကလိုမျိုးစီးပွားရေးချက်တဲလာတဲ့အခါမှာဒီ line ပေါ်တေချာမတင်ပေးနိုင်ဘူးနောက်တစ်ခုကသူတို့ကိုယ်တိုင်လည်းရောက်ဝါးဝါးပဲသိလို့ရှိရင်တော့အဲသူတို့ကနေပြီးတော့တဆင့်သွားမဲ့ခုနကလိုမျိုးဒီဘာသာတရားဟိုဒါရင်လေးစရာဖြစ်သွားတာပေါ့သူတို့ကိုယ်တိုင်တိတိကျကျမသိဘူးလေအရေးကြီးတာမိဘတွေကိုယ်တိုင်ကအနှစ်သာရကိုသိတဲ့မိဘတွေမှာမွေးလာတဲ့သားသမီးမှာသူတို့ကလည်းသူတို့သားသမီးတို့ဒါကိုလက်ဆင့်ကအမွေပြန်ပေးနိုင်တာနောက်သူတို့ကိုယ်တိုင်တော့မှတိတိကျကျမသိဘူးအဲသူတို့ကိုယ်တိုင်ရောက်ဝါးဝါးဖြစ်တဲ့မိဘတွေကြတော့အဲဘယ်လိုခေါ်မလဲဒီဘုရားဘာသာနဲ့ဆိုင်တဲ့ဒီဟိုဟာကိုအနှစ်သာရပဲပြောပြောဘယ်လိုခေါ်မလဲဘုရားဘာသာရဲ့ဒီဟိုရင်ကျေးမှုတွေဒလိထုံနှန်းစင်တာတွေကိုလက်ဆက်မကမ်းနိုင်တော့ဘူးဘာကြောင့်လဲဆိုတော့သူကိုယ်တိုင်ကရောက်ဝါးဘာမှမသိဘူးအရေးကြီးတာတကယ်ဟိုတကယ်ဘုရားဘာသာအစ်စ်ကမွေးလာတဲ့တာသမီမှပဲဒီအမွေကိုဆက်ရမှာပေါ့နော်ခုနလိုမျိုးမျိုးဖလာဘုရားဘာသာတို့အမိခံဘုရားဘာသာတို့ကမွေးတဲ့တာသမီတွေကတော့ဘလုံးမဘုရားဘာသာအမွေကိုရမှာမဟုတ်ဘူး။တော့သူများလိုက်သူလိုမျိုးကိုရင်ဝတ်ပေးတာတို့အဲ့မှာကံကောင်းပြီးကိုရင်ဝတ်ပေးနေအဲ့ကလေးကတိဝါအတိဝါမတိလို့ရှိရင်တော့လေယဟန်ကြတဲ့တခါတိမယ်ဘာပြောဘုရားဘာသာဆိုရင်တော့ယဟန်မှဖြစ်ရင်တော့ငါတို့ကဟိုဟာဖြစ်တယ်အဲ့လိုမျိုးပေါ့နော်အဲ့လိုအတွေးခေါ်ရလည်းရှိတယ်။မဟုတ်ဘူးလားဆိုဟုတ်တော့ဟုတ်တယ်။ဒါပေမဲ့အဲ့လားဖြစ်ချုံပဲဖြစ်ပြီးတော့ဘုရားဘာသာအမွေရဲ့အနှစ်သာရတွေကိုကောင်းကောင်းမပေးနိုင်လို့ရှိရင်တော့မရဘူးပေါ့နော်။ဒါကြောင့်ကလေးယောက်ျားလေးမွေးလာပြီးခုနှစ်နှစ်လောက်မှကိုရင်ဝတ်ပေးတာတို့ဟုတ်တယ်မအသက်20ဆိုရင်ပဇင်းတက်ပေးတာတို့မိဘတွေကလုံကြတယ်။ဘာကြောင့်ဆိုကိုမပေးနိုင်တဲ့အမွေကိုဒီတာသနာအမွေတွေကိုစဖုံးကြောင်းနေရာနေပြီးတင်ပေးဖို့နော်အဲ့လိုမျိုးသူတို့အပ်တဲ့ပုံစံမျိုးပေါ့နော်။တချို့ကအဲ့လိုတော့မလုပ်နိုင်ဘူး။တချို့ဆိုကိုရင်တော့မဝတ်ဘူး။နော်တချို့အရွယ်ရောက်လာပြီးအသက်20ကျော်ပြီးပဇင်းမတက်ဘူး။အဲ့လိုမျိုးတွေရှိတာပေါ့နော်။အဲ့ဒါကြီးကြတော့သူတို့မိဘတွေကိုယ်တိုင်ကဟိုဘယ်လိုကောင်းလဲ။ရောင်ဝန်းဝဘောတော့ဘာသာဖြစ်လာတဲ့အခါမှာဒါကျွန်တော်နိုင်ငံရဲ့ဒီရေရှည်တက်ကတော့ဘလို့မှဟိုမှာမဖြစ်ဘူးပေါ့နော်ရှင်းပြောလို့ရှင်းတကယ်တမ်းကျတော့ကို့မျိုးဖလာပုံစံမျိုးလေးလည်းရှိမယ်အဲ့ထက်ကနေမှကို့ဘုဒ္ဓဘာသာရဲ့အမွေကိုတကယ်ပေးကျင်တယ်လို့ဆိုရင်အနှစ်သာရကိုပါသိအောင်လုပ်ရတာပေါ့တချို့ဥစ္စာကြီးကျတော့ကို့အောင်မင်းဂလုံးအောင်မင်းတချို့ဥစ္စာကြီးကျတော့အချိန်ပေးကြမလို့ပါဘူးတချို့ကဒီတွိုင်းလာရင်လည်းဘုရားဘာသာနိုင်ငံဖြစ်တဲ့ခါကျတော့လူတိုင်းကဘုရားဘာသာတွေပဲဘယ်လိုခေါ်မလဲကျွန်တော်ငယ်တုန်းကဆိုလို့ရှိရင်ပတ်ဝန်းကျင်အစားတင်ပေးကြပါတယ်ဟုတ်တယ်မလားနော်ဘုန်းကြီးပါလာလို့ရှိရင်ရက်ပေးတာတို့ရက်ဆောင်တာတို့ဘုန်းကြီးရဲ့အရေးဆိုနင်းလို့မရဘူးလို့သိရမလားအဲ့လိုမျိုးလေးပေါ့နော်ရက်ွက်ထဲမှာလည်းတချို့တင်ပေးတဲ့လူကြီးတွေရှိပါတယ်ဆိုတော့အရေးကြီးတာအကုန်လုံးကခုနကလိုမျိုးပေါ့နော်ဒီအသိစိတ်ဓာတ်တွေရှိမှသာကလေးတွေဒီလိုမျိုးအမြင်မတော်ရင်ဆုံးမတယ်ကျွန်တော်နိုင်ငံမှာရှိပါတယ်အမြင်မတော်ရင်ဆုံးမတဲ့ပုံစံမျိုးတွေอ่ะတော့မြန်မာနိုင်ငံမှာရှိပါတယ်ဟိုလိုမျိုးဘယ်လိုခေါ်မလဲအခုနောက်ပိုင်းကျတော့ဟိုသူတို့ကလေးကိုအဆုံးမမခံတဲ့မိဘတွေလည်းပေါ်လာတယ်ဗောနော်ငါတို့ကလေးကိုလာမထိနဲ့လို့ဘာလို့ညာအဲ့လိုမျိုးတွေပေါ်ရှိအောင်เนาะကျွန်တော်တို့ခေတ်တုန်းကတော့ရက်ကွက်ထဲမှာရှိတဲ့လူတိုင်းကဟိုဘယ်လိုခေါ်မလဲဆုံးမပါတယ်ဆုံးမတယ်ဒီရက်ွက်ကအဆုံးမခံရတဲ့ကောင်းသွားတဲ့ကလေးလည်းအများကြီးရှိတယ်။ဒါကျွန်တော်တို့ရဲ့ဟိုဒလိထုံနှန်းစင်လာပေါ့နော်။ဘာပဲပြောပြောရက်ွက်ကလည်းဝိုင်းထိန်းထိန်းဆောက်ဆောက်ပေးတယ်။အမြင်မတော်တော့တွေ့ရင်ဆုံးမတယ်။
အာရိုက်တဲ့ကလေးတွေပါဟိုရိုက်တဲ့ဟိုကတော့လူတော်ရှိတယ်ရိုက်ပြီးတော့ဆုံးပါတချို့မိပါရဆိုအပ်ပါအပ်ထားတာရိုက်နဲ့ပါဆုံးပါကိုအပ်ထားတာအော်အဲ့လာကိုစနစ်တကျလုပ်ဖို့ရောလိုတာပေါ့စနစ်တကျလုပ်ဖို့ရောလိုတာပေါ့ခုနကဒီဘုဒ္ဓဘာသာအာဘယ်လိုခေါ်မလဲဟိုပြဲလျက်တော့မဟုတ်ပါဘူးအကုန်လုံးကစီးစနစ်စီးကနေရှိတယ်ဒါပေမဲ့ဟိုဟိုဟာလိုပေါ့နော်ကိုရင်နေဆိုလို့ရှိရင်အာကိုရင်နေနဲ့တက်ဆိုင်နဲ့အာစီးကန်လေးတွေပဲပြတာပေါ့နော်ဥမာကိုရင်နေဆိုရင်ဒန်ဆယ်ဘားတို့ပါလို့ပြတာပေါ့အဲ့လိုပုံစံမျိုးပေါ့ဟိုဟာဆိုလို့ရှိရင်ယဟန်ဆိုရင်လည်းယဟန်အဲစီးကန်နေရှိတယ်လို့ပဲဘုဒ္ဓဘာသာဝင်တွေကလည်းအနည်းဆုံးကတော့ဒီငါးပါးတီလို့ကတော့စောင့်ထိုင်ရမယ်ဆိုပြီးတော့အဲ့လိုမျိုးတတ်မှတ်ချက်တော့ရှိပါတယ်။အဲခုနပြဲလျက်တော့မဟုတ်ပါဘူး။စီးစနစ်ကြလုံးတော့အရန်ရို့ဟိုစီးကန်းရည်နဲ့အရန်ချုပ်လိုက်လို့ရှင်။အော်ဘယ်လိုခေါ်မလဲ။အရန်တင်းကျက်ပြီးတော့ကြောက်စရာဖြစ်သွားမှာဆိုလို့အဲသူ့အရွယ်နဲ့သူစင်ချင်းတစ်စင်ချင်းသွားတာပေါ့။ကိုရင်လေးတို့ဒီရဟန်းနေကြင်ကြံလို့မျိုး128ပုံတို့ကြင်ကြံခိုင်းလို့မရဘူး။သူ့အရွယ်နဲ့တန်ရတန်ရပဲပေါ့နော်။အဲအဲ့လောက်ပဲသွားတာပေါ့နော်။အဲ့လိုသွားတာကိုပြောတာ။အိုကနလူမျိုးအကိုရင်အရွယ်မှာသွားပြီးတော့ယဟန်နေလို့အရင်ကြီးစီကန်းနေအရင်တင်းကျက်လို့ရှင်တော့အာဖီဖီတင်မင်္ဂလာပါနော်နော်အရင်တင်းကျက်လို့ရှင်တော့အာငယ်စဉ်ဘဝတွေကဒီကုနာလူမျိုးကနော်အရင်ကြောက်သွားတာတို့အဲကုနာလူမျိုးရှေ့ဆက်ပြီးတော့မတိုးနိုင်မှဆိုတော့သူ့အရွယ်နဲ့သူပဲထမင်းခွန်ရတယ်လို့ပဲပေါ့နော်ငယ်စဉ်မှာတော့ဟိုငယ်တလောက်အနေထားလေးနဲ့ထမင်းခွန်ရတာပေါ့နော်အလုတ်သေးသေးလေးပေါ့ကြီးလာတော့လည်းအလုတ်ကြီးကြီးစားပေါ့ကိုအောင်ကိုစားနိုင်တဲ့အချိန်ကျတော့ကြိုက်တယ်လို့စားပေါ့အဲ့လိုမျိုးပေါ့ဆိုတော့သူ့အရွယ်နဲ့သူသွားတာပေါ့နော်တကယ်တမ်းကျတော့ဟောโอเคဟိုမှားနေတာတော့မဟုတ်ပါဘူးနော်ကိုမိုးဝင်နားနဲ့တင်ထားတယ်ကိုမိုးဝင်ကပြောအဲပြောပြောပြောစာစာရေးဟောကခဏခင်ဗျာကျွန်တော်ဒီမှာငကြက်ပြန်ပြီးသွားရင်အကျန်ကြအောက်ကောက်အဲပြောဟိုကျွန်တော်ဒါလိုကြားလာကိုအဲကြားတယ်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 ပြောဟိုကျွန်တော်ဆိုလိုတဲ့တဘောကဒီတခြားပါရာတွေမှာလည်းရှိတယ်လေမဆဆားပါတာဒီမှာဘယ်လိုရှိလဲဆိုတော့ကျွန်တော်တို့ဒီရွာတရောင်ပုံချောင်းတချောင်းဖြစ်နေတာတွေပေါ့ဗျာအဲ့ဒါမျိုးတွေကနည်းနည်းဟောဖြစ်နေတလားလို့ပို့ပြီးတော့ကျွန်တော်ကဒီ200 300ပေါင်းပြီးတော့ရွာပဲဖြစ်ဖြစ်ဗျာအကုန်လုံးပါတယ်ကျွန်တော်ကကျေပြန်တယ်ဘာမှတော့မဟုတ်ဘူးကျွန်တော်အမြင်အရတစ်ခါတည်းနဲ့တစ်ချက်ကုတ်နှစ်ချက်ပြပေါ့ဗျာဒီ time မှာဆိုတို့ရွာတွေပါပြီးစုပြီးတော့လမ်းလေးပေါ်မှာစုပေါင်းပြီးလူတွေစုလိုက်တာပေါ့ဗျာအဲ့ဒီဘောမျိုးတော့လူစုစည်းတော့ပို့ပြီးတော့ရင်းနှီးမှုရှိတယ်ပေါ့ဗျာအဲ့ဒီဘောမျိုးပေါ့မစိမ့်ကြဘူးပေါ့ဗျာအဲ့ဒီဘောမျိုးပေါ့ဘာသာရေးလည်းဒီတိုင်းပဲပေါ့ဒီအကြောင်းလေးမှာတွားပြီးစုစည်းထားလိုက်လို့ရှိရင်ပို့ပြီးတော့အဲ့လိုမျိုးပေါ့နော်စစ်စနစ်ကြကြနေပေါ့ဗျာဒီပင်ပေးမဲ့ပို့ချမဲ့ရဟန္တာကားတွေကိုလည်းတော်တော်လေးဘုန်းကြီးပညာတွေမဟုတ်ဘူးတို့လူမျိုးရေးပညာတွေပါတယ်ပါအကုန်လုံးပေါ့နော်အဲ့လိုမျိုးတင်ကြားထားတဲ့လူတွေကိုအကောင်အဲ့လိုစတင်ချပို့ချတဲ့လူတွေနေရာကြီးပို့ပြီးတော့ထားရင်ပို့တက်မှာပေါ့ဗျာကျွန်တော်အယူယုံမဟုတ်တော့ပေါ့ဗျာနည်းနည်းတိမ့်တွင်စီးအောင်တဲ့စနစ်ကြီးပါလာပြီပေါ့အဲ့မှာဘာသာရေးတွေမဟုတ်ဘူးပေါ့နော်နည်းနည်းနိုင်ငံချစ်သိသိအောင်မျိုးချစ်သိသိအောင်အဲ့လိုမျိုးလေးကျွန်တော်ကရောတည်ခင်ကြည်နာပေါ့ဗျာအဲ့တဘောမျိုးပါပဲဗုဒ္ဓဘာသာကြီးကြီးလည်းမဟုတ်ဘူးပေါ့အဲ့ထဲမှာကောက်နှုတ်ပြီးတော့ပေါ့နော်ဗုဒ္ဓဘာသာတော့အခြေခံတာပဲအမှားဒါပေမဲ့အဲ့ဒီတခြားပေါ့နော်ကွက်အေးလူမျိုးရေးတို့ဘနာလို့ပေါ့နော်အဆက်တရရပေါ့ဗျာအဲ့လိုမျိုးစီယုံတိမ်တွင်းပြီးတော့ဗောနော်ချစ်တက်လာဘာသာတရဏဘောဗောနော်အဲ့လိုမျိုးတွေနိုင်ငံနဲ့ပြည်သူပေါ်ဗောဗျာသူကကလေးဘဝအစာဟုတ်တယ်မို့လားပို့ပြီးတော့တင်လို့ကောင်းတယ်ဗျာဒီကြောင်းဆရာတွေဆရာမတွေကြတော့လဲတင်တာတော့တမျိုးဗောနော်ဒီဒါပေမဲ့သူတို့ထပ်ပို့ပြီးတော့ဒီဟိုလုတ်ပိုင်ဝင်လွတ်လပ်မှုရှိတယ်ဗောဗျာဒီဘာသာရေးတရဏရေးဒီဘုန်းကြီးတွေကြတော့လေပို့ပြီးတော့လဲဟိုယုံကြည်ကိုးကွယ်မှုပို့များတယ်ဗောနော်ဒီဘောရပါတာကလေးတငယ်ပဲဖြစ်ဖြစ်ပြီးလူလူဖြစ်ဖြစ်ကျွန်တော်ကအဲ့ဒီဘောမျိုးငင်တာပါခင်ဗျာဒီပေါ့နော်အဲ့လိုအတပူပြီးတော့ဟိုအများရန်ပေါ့ဗျာဒီလိုတပတ်တစ်ခါဖြစ်ဖြစ်တားတစ်ခါဖြစ်ဖြစ်ကျွန်တော်တို့အဲ့လိုဖုံးเจ้าမှတွားပြီးစုစည်းပေးနေလို့ရှိရင်ပြန်လေတရားပါပေါ့နော်
စကေစီလုံးညင်ညွတ်မှုတွေပါတယ်လဲပေါ့နော်ဟိုပို့ပြီးတော့ညင်ညွတ်မှုရှိတာပေါ့ဗျာအဲ့တဘောတွေလည်းပါတာပေါ့ကျွန်တော်ကတော့တစ်ချက်ကုန်23ချက်အကုန်လုံးပြအောင်ကျွန်တော်ညင်တာပေါ့ဗျာသူတို့ပလီတွေမှာဖြစ်ဖြစ်ခရိယာတွေမှာဖြစ်ဖြစ်သူတို့အဲ့လိုမျိုးအစည်းအဝေးတွေလုပ်ပြီးတော့ဟိုအစည်းအဝေးတဘောမျိုးတွေကသူတို့ကြောင်းတတ်တယ်ဘူးတတ်တယ်ဆိုတာအကုန်လုံးပါတယ်သူကဟိုနိုင်ငံရေးတွေရောဘာရောညာရောတရားနဲ့တရားပေါ့နော်ဟိုရင်းကြီးရင်းကြီးရေတို့စီလုံးရေတို့စီယုံရေတွေကုန်ပါပြီရတို့တို့ကအဲ့တဘောမျိုးပေါ့ဗျာဟုတ်တယ်ဟုတ်တယ်အဲ့လားလုံးလုံးကြီးတော့ခိုးချတာတော့မဟုတ်ဘူးပေါ့တို့နီးတော့ဒါပေမဲ့အဲ့တဘောတက်ရောက်တဲ့ပုံစံမျိုးကျွန်တော်ကဖြစ်ဖြစ်နေတာပေါ့ဗျာဟိုအဲ့တဘောပေါ့နော်သူဘာလို့ဆိုတော့ဒီတောနေလူတန်းကအများစုကအာတို့လောက်ရိုးရိုးတတားပဲတို့ကနေခဲ့ရများတော့ဟိုဘလောက်ပဲဟိုဗုဒ္ဓဘာသာတရားပေါ့ရင်ကြီးဘူးပေါ့လေးသားတယ်ပြောပြောရိုင်းရရှိရင်သူတို့ကစရိုင်းတာအဲ့တဘောမျိုးဖြစ်ကုန်တာအခုအချိန်နေခင်းချင်းမှကြည့်လိုက်လို့ရှိရင်ဒီသာသနာရေးကိစ္စတွေပါတယ်ညာတွေမှာတို့တွေလူနောက်ဆက်ဖြတ်ပြီးတာတွေကအသာသခိုင်းတိုင်းဆိုလို့ရှိရင်တကယ်ဗုဒ္ဓဘာသာရဲ့တကယ်ကိုအခြေခံရေတောက်မြစ်လို့ပြောလို့ရတယ်အဲ့အဲ့လိုနေရာတွေကအဲ့မှာတကယ်ကိုဟိုအစိုးရသောကိစ္စတွေအဲ့ဒီဟိုဟိုနှုတ်ကျူးလို့နေတဲ့ကိစ္စကြီးကြတော့ဒီကဒီလူကပြောရရင်တော့ဟိုခဏလို့ပေါ့နော်မြို့ဖလာတွေအဲ့လိုမျိုးတွေအသိပညာနည်းပါးတာတွေဖြစ်မှာပေါ့ဗျာသူကရိုးရိုးသားသားပဲဒီဟာတွေကိုကိုွယ်ပြီးတော့ဟိုဟိုလီလာခဲ့တဲ့လူပေါ့နော်အဲ့လိုကိုကိုွယ်ခဲ့တဲ့လူတွေဆိုတော့သူတို့တခြားပါတာလူတွေကဘယ်လိုလဲအကြောင်းပြပြပေါ့ဗျာစီယုံတိန်ထွေးလို့ရတယ်ပေါ့နော်သူတို့ပြောရရင်တော့ကျွန်တော်စော်လျာပြောလို့မှန်နေရလို့ဖောက်ပွားတဲ့လူတွေပေါ့အတော်နေလူသားသားများသူတို့ကြတော့ဖောက်လို့ရတယ်ပေါ့ဗျာအဲ့တဘုံကိုဖြစ်သွားတယ်ပေါ့ဟုတ်မှဖောင်းပွားရတော့မဟုတ်ဘူးတလားဖောင်းပွားရစကားတော့မဟုတ်ခုနကကျွန်တော်၃မျိုးခွဲပြရမလားအဗုဒ္ဓဘာသာရှိတယ်အမေရိကန်ဗုဒ္ဓဘာသာရှိတယ်အာမီယိုဖလာဗုဒ္ဓဘာသာရှိတယ်အဲ့တော့သူ့အဖေမေကဟိုဘယ်လိုခေါ်မလဲဟိုဗုဒ္ဓဘာသာဖြစ်တိုင်းသူတို့ကဗုဒ္ဓဘာသာဖြစ်နေတာမဟုတ်နော်အဲ့တော့ခုနကလူ၃မျိုးခွဲပြလိုက်တယ်ဆိုတာအဲ့လောက်ပြောချင်တာအရေးကြီးတာဗုဒ္ဓဘာသာအစ်စ်မဟုတ်ဘူးပေါ့နော်ပြောရလို့ရှင်အစ်စ်မဟုတ်yeah ဘာဖြစ်ကြတော့ကျွန်တော်တခုဒီတာနာရေးဝန်ကြီးဌာနဆိုတာဟိုမြန်မာနိုင်ငံမှာရှိတဲ့လူတွေရဲ့ဟိုကိုယ်ွယ်ယုံကြည်ရာဒီတာနာရေးနဲ့ဆိုင်တဲ့ဟာတွေအကုန်လုံးသူကရောချုံပြီးတော့နဲ့အတိတ်ပဲတက်ရောက်တဲ့ဟာမျိုးတက်ဆိုင်ပြီးတော့ဟိုဘယ်လိုခေါ်မလဲဒီဝန်ကြီးဌာနဟိုထားရှိထားတာလားဒါမှဗုဒ္ဓဘာသာတမျိုးတည်းအတွက်ထားရှိထားတာလားအဲ့ဒါလေကျွန်တော်လည်းမရှင်းဘူးဖြစ်ဩမဟုတ်ဒီလိုမျိုးဒီလိုမျိုးအလားရှင်းတယ်အဲ့လားရှင်းနေဆိုတာသာသနာရေးဝန်ကြီးဌာနဆိုတာအကြောင်းမဲ့ထားတာမဟုတ်ဘူး။ဟောမြန်မာနိုင်ငံထဲမှာဟိုတခြားဘာသာတွေလည်းရှိနေတယ်။တခြားဘာသာတွေကိုဘယ်သူတွေကထိမ့်မလဲ။ဘယ်သူမှထိမ့်မလို့မရှိဘူး။ဝန်တာလိုမျိုးပေါ့နော်။သူတို့ဘာသာတွေမှာအာကိုယ့်နိုင်ငံထဲတောင်ဟိုကိုယ့်ဘာသာထဲတောင်စိုးတဲ့ဥစ္စာတွေအများကြီးရှိတယ်။ဒါပေမဲ့သူတို့ကသူတို့ဖုံးမပြီးနဲ့လုပ်နေရဥစ္စာတွေလည်းရှိကြပါတော့။အဲ့လိုမျိုးတော့ရှိတယ်။ဗုဒ္ဓဘာသာမှာကြတော့တန်ခမဟာနာကရှိတယ်။ဘုံကြီးတွေအတွက်ကိုကြတော့ဖုန်ကြီးတွေအတွက်တန်ခါမှန်တာကရှိတယ်။အဲ့တော့အဲဖုန်ကြီးတွေတန်ခါတွေတခုခုချုပ်ရင်းချက်ဖြစ်လာလို့ရှင်တန်ခါမှန်တာကိုတိုင်လို့ရတယ်။အလားဘလောက်အဆင့်တိရှိလဲဆိုတော့ဟိုနိုင်ငံတော်အဆင့်ကနေရက်ွက်အဆင့်တိရှိတယ်။တန်ခါမှန်တာကတွေက။အဲ့တော့ဒီဖုန်ကြီးတွေကိုဟိုဘယ်လိုခေါ်မလဲတန်ခါတွေကိုတန်ခါတွေကိုဟိုဖြစ်လို့ရတာပေါ့ဟိုဘယ်လိုပြောရမလဲ။အာဒီအဲထိန်းချုပ်လို့ရတာပေါ့နော်။အဲ့ခုနတန်ခါမှန်တာကလည်းထိန်းချုပ်တာ။ဥပမာရက်ွက်တမှာဆိုလဲရက်ွက်တန်ခါမှန်တာကရှိတယ်။ဒီရုပ်ကတည်းကဥမာဖုံးချောင်းနှစ်ချောင်းရှိလို့ရှိရင်အဲတချောင်းကတန်ခါတစ်ခုဖြစ်တယ်ဆိုလို့ရှိရင်အဲရက်ွက်တွေကဟိုပြည်သူကပဲဖြစ်ဖုံးကြီးကိုဒါကြီးသွားပြောကြမလို့အဲသူတို့ရဲ့ဟိုဒီရက်ွက်တန်ခါမာနာကကိုသွားပြောတိုင်ရတယ်အခုတချို့လူတွေကကိုယ့်အောင်ဖြစ်ရှင်းတာလည်းရှိတယ်ပေါ့နော်အမှန်တော့ဒါမှားယွင်းတယ်ပေါ့တန်ခါကြီးနဲ့ဆက်ဆံတဲ့အခါမှာလူတွေကအရင်ကဂီယူဆက်ရတယ်ဘာကြောင့်လဲဆိုတော့သူတို့ကဟိုတန်ခါကြီးအနေနဲ့ဖြစ်နေတယ်သူတို့ရဲ့ဟိုဘယ်လိုခေါ်မလဲဟိုဘယ်လိုခေါ်မလဲတန်ခါတွေကိုအုပ်ချုပ်ဖို့အတွက်ကိုတန်ခါမာနာကတွေဆိုတာတက်တက်ထားတာအလားဘုရားဗမာနဲ့ဆိုင်တဲ့ဥစ္စာတွေเนาะရက်ွက်နေပြီးတော့ဟိုနိုင်ငံတော်အဆင့်ကြီးရှိတယ်เนาะအဲ့လိုမျိုးသွားတာပေါ့အလားတန်ခါမာနာကလေဒါကကျတော့ဘုရားဗမာနဲ့ဆိုင်တဲ့ဥစ္စာဒီတန်ခါတွေအတွက်ကိုထိမ့်ဖို့ကဒါပြီးွားပြီဒါပေမဲ့တခြားဘာသာတွေမှာရှိတဲ့ခုနကပါလေအဟိုဖာသာတို့ပါစတာတို့အလားကြီးရှိမယ်နောက်ပြီးတော့မော်လဝီတို့ဒီပါတယ်ဗလီဆရာတွေရှိမယ်အလားတွေကိုဘယ်သူကထိမ့်မှာလဲเนาะဘယ်သူကထိမ့်မှာလဲအဲ့ခါကျတော့တန်ခါမာနာကအဲ့လိုကိုလုပ်ရတာနော်အဲ့တော့ဟိုတန်ခါမန္တကရဲ့ဟိုခုနကပါလေတန်ခါရေးဝန်ကြီးကလှုပ်သွားတန်ခါရေးဝန်ကြီးကမှာတန်ခါရေးဝန်ကြီးကလှုပ်သွားတာအဲ့လား
အဲ့တော့အဲ့လာကိုဒီခုန NL လက်ထက်မှာအောင်ကိုကဘာမှမသိပဲနဲ့သူ့အလုပ်ကိုသူမလုပ်ဘူးသူကဖုန်းကြီးတွေကိုပဲထိမ့်ဖို့လုပ်နေတာတန်ခါတွေဖုန်းကြီးတွေကိုထိမ့်ဖို့တန်ခါဟုတ်ကျွန်တော်လည်းအဲ့အဲ့ဒီတာသာရေးဝန်ကြီးဌာနဝန်ကြီးတွေကိုအစိုးရခန့်တာလည်းနည်းနည်းလိုအပ်ချက်ရှိတယ်လားလို့ကျွန်တော်ထင်ရတော့ဒီတာသာရေးဝန်ကြီးဌာနကိုပေါ့နော်ကျွန်တော်တို့ဒီတပ်မတော်ကနေပြီးတော့ဒီအယတ္တမဲရတဲ့အစိုးရကိုတပ်မတော်ကနေပြီးတော့ဟိုပူသားပြုတဲ့တမဟိုဘောကဒုတမရာဥဝင်းမြင့်တို့ဥဝင်းမြင့်ကိုဘောဥဆိုးဝင်လားမသိဘူးတမရာကြီးဥဆိုးဘလူလည်းမသိဘူးကြာဥဆိုးမြင့်လားဘူးအခုဒုတမရာလေအော်အဲအဲအဲဟုတ်တယ်ပြောပြောအဲအဲ့ဒီအဲ့လိုမျိုးပေါ့ဗျာတမရာကြီးအဆိုးပြုတဲ့သူကိုတို့တဲ့ဒုတမရာခန့်တယ်လို့ပဲတာနာကြီးဝန်ကြီးဌာနကိုလည်းအယတ္တဆိုးရမရွေးချယ်ပဲနဲ့ဒီတန်ကແມ່ປັດຕະເຕດັງກະນາຍາກະພົ່ງຈີດີແລະພິພິບຸດວ່າພິພິໄສຊາແລະລູດີແຮ່ບໍນໍຜູ້ຕະແກກູບໍນໍດີພົ່ງຈີດີກູໄດ້ຢູ່ເຊແລະຕານາຍີວຸນຈີບໍຢາອັນລູອະສູປິບີໂດດີວຸນຈີຖານະມາບໍນໍອະສູຍາດີແກຢູ່ຫໍພິເຈເຈລະອັນລູຢູ່ຍິນດາລະລູຕູໄສໃຈບໍຢາຫໍເຮົາແດອັນລະກະອັນລະກະອັນລະກະຫມົກລີກັນການດີອຶດກະຕັງມານາກະຊິມີວ່າຫີລະອະກູກະຕະຊາຕາລະດີອຶດກະຕານາຍີວຸນຈີກະຖ້າລະအခုမြန်မာပြည်နယ်လက်ထက်မှာလည်းအာသာသနာပိုင်ဆိုလို့ရှိရင်ဒါဟိုတော့တော့တခြားမှာလည်းမရှိဘူးမြန်မာပြည်မှာမြန်မာပြည်နယ်လက်ထက်မှာဒါကြောင့်သာသနာပိုင်ခါးထားပြီးတော့သာသနာပိုင်ကနေပြီးတော့အဲခုနကလူမျိုးတန်သာတွေအကုန်လုံးကိုခုနအုပ်ချုပ်တာပေါ့နော်ပြောရလို့ရှိရင်နော်အခုကတန်တိုင်းဝန်ကြီးထားဆိုတာအကြောင်းမဲ့မဟုတ်တခြားဘာသာတွေပါရှိလာတဲ့အတွက်ဒီခုနကလူမျိုးဒီဥမာသာသနာပိုင်ဆိုလို့ရှိရင်ဟိုတော့ဘရင်နေပုံစံမျိုးကသာသနာပိုင်ဆိုလို့ရှိရင်တခြားဘာသာတွေကိုဒီဖုန်းကြီးကသွားပြီးတော့ဟိုကမလုံနဲ့ဒီကမလုံနဲ့ဆိုမသိတော့ဘူးဒါကြောင့်ဒီခေတ်ကြီးမှာဘာလုပ်လဲဆိုတော့တာနိုင်ဝင်ဤဌာနကိုဓာတ်ခံလိုက်တာ။ဘာတခြားဘာသာတွေကထိမ့်ချုပ်ဖို့ပေါ့။တော့ပြောရလို့ရှင်တော့ရှင်းပြောလို့ရှင်အာတို့ဟိုတို့တာနာနဲ့ဆိုင်တဲ့ဥစ္စာကိုတို့ကောင်းကောင်းမွန်လုပ်နိုင်အောင်ပေါ့နော်။မဟုတ်တာကြီးလုပ်လို့ရှင်ဒါဘလို့အေးအေးယူမှုရှိမယ်။အတာနိုင်ဝင်ကြီးကဟိုလုပ်ရမှာပေါ့နော်။အခုကမြန်မာနိုင်ငံမှာရှိတဲ့တာနိုင်ဝင်ကြီးကဟိုဘလို့ခေါ်မလဲ။တို့လုပ်ရမယ့်အလုပ်ကိုမသိတဲ့အခါကျတော့ဘုရားဘာသာကိုပဲသူကဖိနှိပ်ဖို့ပဲဖြစ်နေတယ်။အဲ့လိုမျိုးဖြစ်နေအခုကြည့်ရတာနော်။ခုနပုံစံမျိုးဒီအခုဒီ NL လက်ထက်မှာဆိုလို့ရှိရင်ဘာလုပ်သွားလဲဆိုတော့ဒီခုနကလိုမျိုးမဘာသားတို့ဘာလို့ဖြတ်သွားလဲဖုန်းကြောင်253လောက်ကိုဖြတ်သွားလိုက်တယ်တိုင်းတိုင်းဝင်ကြီးအလုပ်ကနော်အဲ့ခုနကလိုမျိုးနော်ခရစ်ယာန်ကျောင်းတွေခုနကပါတယ်မွတ်စလင်ဒီပလီတွေကိုဖြတ်တာမရှိဘူးတရားမဝင်တာလည်းမရှိဘူးအကုန်တရားဝင်နေတယ်မြန်မာနိုင်ငံမှာလူတိုင်းသိတယ်ရက်ွက်မှာဒီခုနကလိုမျိုးကလားတွေကဘာလုပ်လဲဆိုတော့အဲရက်ွက်လူကြီးနဲ့ပေါင်းပြီးတော့ပလီတွေစောက်ွားတာတို့အဲ့ဒီမျိုးတွေလုတ်သွားတာရှိတယ်ဒါပေမဲ့အရေးကြီးတာဒီမြန်မာနိုင်ငံကဘာအပတ်မလဲလဲဆိုတော့ကိုဟာတကယ်အုပ်ချုပ်တဲ့နေရာလေးဒါမှမဟုတ်ခုနကလိုမျိုးပေါ့နော်ဒီအာဘယ်လိုခေါ်မလဲတိုင်းပြည်ဘောနော်ခုနကလိုမျိုးဒီနည်းနည်းအရာခံအရာရှိအရာခံလေးဖြစ်လာတဲ့လူတွေကအပတ်မလဲတဲ့ခါကျတော့ခုနကလိုမျိုးဒီဘာသာရေးကိစ္စရယ်ဆိုလဲနားမလဲဘူးလူမျိုးကိစ္စလဲနားမလဲဘူးအဲ့တော့ဘာသာရေးလည်းမပြောဘူးလူမျိုးရေးလည်းမပြောဘူးအဲ့တို့ပြောတာဘာဖြစ်လဲကို့ဘာသာကိုပဲကိုပြောတယ်။တန်တဲ့ဘာသာဆိုမပြောရဲဘူး။ပြဿနာတက်လဲမရှင်းနိုင်ဘူး။မရှင်းလဲမရှင်းသိလဲမသိဘူး။အဲ့လိုမျိုးဖြစ်တယ်။အရေးကြီးတာကိုကဘယ်လိုခေါ်မလဲရက်ကွက်မှာပဲပြောပြောမြို့နယ်မှာပဲပြောပြောဒီတိုင်းနယ်မှာပဲပြောပြောအစိုးရမှာပဲပြောပြောအရာရှိအရာခံဖြစ်လာလို့ရှင်ကို့နိုင်ငံရဲ့အနေထားလေးနဲ့ကို့ဘာသာရဲ့သဘောတရားတော့ဟိုအပတ်လဲဖို့လိုတာပေါ့။အရှိရလူရအဲ့လိုအပတ်မလဲခဲ့တဲ့ခါကျတော့ဗလီရီတစ်လုံးပေါ်လာတယ်။နော်တော့ပလီရေတစ်လုံးပေါ်လာတယ်တရားမဝင်မဲနဲ့ပေါ်လာတာကိုပြောတာနော်နော်နိုင်ငံမြန်မာနိုင်ငံမှာပဲအဲ့လိုလုပ်လို့ရတာအဲ့တော့မြန်မာနိုင်ငံအိုးအိမ်ဦးစီးဌာနတို့ဒီတာသနာရေးဝန်ကြီးတို့ကအလုပ်မလုပ်ဘူးအိုးအိမ်တွေဘလို့ဒီနိုင်ငံမှာဆိုလို့ရှိရင်ကိုရောကုလက်ရှိနေတဲ့နိုင်ငံမှာဟို US မှာဆိုလို့ရှိရင်အိမ်လေးကဒီအဖီလေးပြင်တာဆာအစိုးရအကုန်သိရတယ်သွားပြီးတော့ဥပလုပ်ရတယ်ပါမိတ်ယူရတယ်ကိုယ့်အကူစောက်လို့မရဘူးကိုယ့်အကူပြင်လို့မရဘူးတော့ပြင်သားစားသူတို့ပါမစ်ယူရတယ်အရေးကြီးတာပါမစ်ဖို့လည်းရတော့ပါအစိုးရရမုံငွေရတာပေါ့မြန်မာပြည်မှာဒီမှာဘယ်လောက်တိကျလဲဆိုဘလို့အိမ်ပြောင်းဆောက်လိုက်တာဆိုသူတို့အကုန်သိရတယ်အဖီလေးထွက်လိုက်ရင်အဖီလေးထွက်လိုက်တယ်နော်အိမ်မှာဘလို့ခေါ်မလဲလမ်းလေးခင်းလိုက်လမ်းလေးခင်းလိုက်အကုန် report လုပ်ရတယ်ဒီမှာဒီဟွာတွေပေါ့နော်ဒီဘလို့ခေါ်မအစိုးရပေါ့ဆိုတော့အစိုးရအကုန်သိတယ်ပုံစံလည်းသိတယ်သူတို့မှအကုန်ရှိပြီးသား report တွေနဲ့အခုမြန်မာနိုင်ငံကကြတော့လှုပ်ရှင်ဆိုလှုပ်ကြတယ်ရက်ကွက်လူကြီးနဲ့အစဉ်ပြေလို့ရှိရင်အခုရက်ကွက်ကကိုကြိုက်တာလှုပ်နေကြတယ်အဲ့လိုမျိုးဖြစ်နေ
အဲ့တော့အရေးကြီးတာတိကျတဲ့စနစ်မရှိဘူးပေါ့နော်အဲ့လိုမျိုးဖြစ်နေအရေးကြီးတာအိုးအိမ်ဥမာဟိုရိုးရိုးအိမ်ကနေပြီးတော့ဥမာဟိုဗါလဲကိုကိုဆိုင်မှာဈေးဆိုင်လေးဖွင့်မယ်ဆိုရင်လည်းမြန်မာပြည်ကဟိုအစိုးရတွေမသိဘူးကိုယ့်ကိုဖွင့်လိုက်ကြတယ်ဒီမှာလုံးလုံးမရဘူးကိုယ့်အိမ်ကနေပြီးတော့ business ကိုပြောင်းမယ်ဆိုရင် business လုံးလုံးလုံးလို့ကြောင်းကိုအစိုးရကိုတင်ရတယ်ဒါမှအစိုးရခွင့်ပြုလိုက်မှလုံးလို့ရတယ်အဲ့တော့အစိုးရဒီအိမ်နံပါတ်တာဒီဟိုဟိုဟာဖြစ်ပြီးသားဟိုဘယ်လိုကောင်းမလဲ business လုပ်နေတဲ့အိမ်ပေါ့เนาะအဲ့လိုမျိုးပေါ့တိပြီးွားပြီဟိုမြန်မာပြည်မှာကြောက်မသိဘူးရေးရလဲကြိုက်တယ်လို့ရောင်းတယ်ကြိုက်တယ်လို့ဖွင့်တယ်ကြိုက်တယ်လို့စိုက်ပုတ်တယ်ဒီမှာကတော့သူစနစ်တကျအကုန်ရှိတယ်မြန်မာပြည်မှာစနစ်မရှိဘူးဖြစ်နေတာเนาะအဲ့လိုမျိုးဖြစ်နေအဲ့လာကြောင့်ဟိုရှင်းပြောလို့ရှင်အာမင်္ဂလာပါကိုတို့เนาะအဲ့လိုမျိုးဟိုဘယ်လိုကောင်းမလဲအဘာပဲလုပ်လို့ဒီမှာအကုန်လုံးကိုဟိုတင်ရတဲ့ခါကျတော့အစိုးရအကုန်သိတယ်နည်းနည်းလေးလွဲတာစအကုန်သိတယ်အိမ်အဖြစ်လေးထုတ်ရင်လည်းသိတယ်ဗရင်းပေါက်ချိမ့်မယ်ဆိုလည်းဗရင်းပေါက်အစ်စ်ချိမ့်တာလားအဘောချိမ့်တာပါမစ်တင်ရတယ်ဒီမှာအကုန်လုံးလောက်ရတယ်မြန်မာပြည်မှာလို့ကိုဖွင့်ရင်ဆိုဖွင့်ပိတ်ရင်ဆိုပိတ်အဲ့လိုမျိုးမရှိဘူးနော်ဟိုကွာကွာတာပေါ့မြန်မာပြည်မှာစနစ်တစ်ခုကောင်းကောင်းမချမှတ်ထားတဲ့ခါကျတော့ဟိုဘလို့အိုးနေခွန်းနေမဖြစ်နေအခုဟိုတော့ social လက်ထက်မှာတော့ရှိတယ်စိုင်းမုံခြေပေးရတာတို့ဘာတို့ညာတို့ရှိသေးတယ်အခုဒီရှစ်ဆိုးတော့တခြားနဲ့အခုနောက်ပိုင်းမှာအဲ့လာစနစ်တကျဘာမှမလုပ်တဲ့ခါကျတော့မြန်မာနိုင်ငံပုံစံဘလို့ကောင်းအပြေလျံသွားနေတာဒါကြောင့်ရေးကြည့်တာမြန်မာလမ်းစဉ်လို့ပြောတာမြန်မာကြိုက်လို့သွားနေတာအခုကဒီမိုစီလည်းပြောလို့မရဘူးချင်းပြောအခုသွားနေပုံစံဒီမိုစီလည်းခေါ်လို့မရဘူးဒါမဲ့ကမ္ဘာမှာရှိတဲ့နိုင်ငံတော်တော်များတယ်ဒီမိုစီမဟုတ်ဘူးเนาะပုံစံကြတဲ့ဒီမိုစီဥမာ US ပုံစံကိုသွားမှာလားဒါမှမဟုတ်အင်္ဂလန်ပုံစံကိုသွားမှာလားဒါမှမဟုတ်ဩစတြေးလျလားကနေဒါသူတို့တွေကိုလည်းကြည့်ကြည့်လိုက်တစ်ခုနှစ်ခုမတူကြဘူးအဲ့တော့ကိုယ့်နိုင်ငံနဲ့ကိုယ့်အဆင်ပြေလို့သွားနေကြတယ်အများပြည်သူကနေပြီးတော့တင်မြောက်တယ်ဆိုတော့အတိတ်ပဲရှိတယ်။နော်ဒီမိုစီဆိုတာကြံတဲ့အရှင်းပြောဘာမှမရှိဘူး။မတူကြဘူးတနိုင်ငံတနိုင်ငံ။ copy ကူးလို့မရအောင်။ကိုယ့်နိုင်ငံနဲ့ကိုယ်နဲ့အဆင်ပြေတဲ့ဥစ္စာကိုပဲလုပ်ကြမယ်။အကိုတို့လုပ်ပါအောင်မိတ်ဆက်ပါအောင်။မင်္ဂလာပါမင်္ဂလာပါ။ကျွန်တော်သရိုးစောပေါ့နော်။သရိုးစောကျွန်တော်ကိုယ်လည်းတည်ထားပြီ။ဒီဒီမှာတင်ထားတဲ့ profile ပုံလေးကဟိုနေတော့တော့အမေစုပုံနေတတ်တာဗျ။အခုကကျွန်တော်နဲ့ရင်းနှီးခဲ့တဲ့အတော်ကြီးတယောက်ရဲ့တည်ဆုံတဲ့နေပေါ့နော်။တည်ဆုံမှုအတွက်နှစ်ရက်ပဲလို့တော့သူ့တော်ပုံလေးတင်ထားတာ။အန်တီဒေါ်လိုစီအောင်ပေါ့တော်ဒီဒုတိယအမေစုလို့သူတို့တင်သားတယ်လို့ပေါ့ဒေါ်လိုစီအောင်ဒေါ်လိုစီအောင်ပုံနေတာအခုသာသနာရေးနဲ့ဒီကောင်ပါလာမရှိဘဲနဲ့ပောက်ရတက်ပြောတယ်လို့ပြောမှာနော်ချို့ကဒီမြင်ထားတဲ့အမြင်လေးတွေကိုဟိုကိုနန္ဒကျော်ပေါ့နော်ကျွန်တော်ဦးလေးကလည်းအမေရိကန်မှာရှိနေတယ်မသိဘူးအမေရိကန်မှာကျွန်တော်ဒီမှာပလီတွေကိုကျွန်တော်ရောက်ခုတယ်ဗျပလီတွေရောက်တယ်ခရမ်ဖျားကြောင်းနေတယ်ကျွန်တော်တွားတယ်ပလီတွေရေးတယ်ကျွန်တော်ဒီတွားတယ်မိတ်ဆွေတွေရှိလို့လည်းတွားတယ်အလုပ်ကြဘောကြောင်းလည်းတွားတယ်တွေ့ခဲ့ဘူးတယ်ကျွန်တော်မလေးရှားမှနေခဲ့ဘူးတော့မလေးရှားမှရှိတဲ့ပလီတွေလည်းတွားဘူးတယ်ပလီတွေပေါ့နော်ဒီပါတာကြီးတော်တော်များကြီးတွားဘူးတော်တော်တွေ့နေတဲ့တွေ့ကြုံလေးတွေကိုပြန်ပြောရဲနေတဲ့လူတွေဒီဘက်အမှန်တရားလေးတစ်ခုကိုမြင်လာအောင်ပေါ့အမေရိကန်နိုင်ငံထဲမှာဘာဖြစ်လို့မြေကြီးတွေကိုကော်ကျင်လိုက်ကော်လို့များတာတော့တကယ်တိတ်ခင်းလုံးမယ်ဆိုရှင် gas pipeline သွားတဲ့လူတွေရေ pipeline သွားတဲ့နားတွေရေလျှက်စစ်မီးသွားတဲ့နားတွေကိုမြို့တော်ရှိပင်ကအားလုံးကိုမြေပုံဆွဲထားတာဘလို့အိမ်ဘလို့ရက်ွက်သလိုရှိရင်အဲ့ဒီအိမ်ရဲ့မြေကြီးလမ်းရဲ့ဘလောက်ကနေပြီးတော့ဝါယာကြိုးသွားရမယ်ဘလောက်ကနေပြီးတော့ gas pipe သွားရမယ်ဆိုသူကမြေပုံကိုဆွဲထားတာဖြစ်တဲ့အတွက်ကြောင့်ကွန်ကရစ်လည်းလောင်းကျင်တိုင်းလောင်းလို့မရဘူးတကယ်လို့ပြက်လို့ရှိရင်ပြင်အောင်လွှဲပေါ်တော့လွှဲပေါ်တော့အားလုံးကိုစီးရင်တင်ရမြို့တော်စီပင်တင်ရအဲ့လိုပါမစ်ရှိတဲ့လူပဲလုပ်လို့ရတယ်အလုပ်ပိုင်ခွင့်တွေကိုပေးထားတာဖြစ်တယ်ကျွန်တော်မြန်မာနိုင်ငံထဲမှာစီပင်ပေါ့နော်စီပင်ကလည်းအဲ့လိုစနစ်မကျဘူးစနစ်မကျတာကိုကျွန်တော်ပြစ်တင်တာမဟုတ်ဘူးကြားလို့ရှိရင်ပြင်လို့ရပါဘူးပြီးတော့မှဘာသာရေးကြောင့်ကျွန်တော်လည်းထပ်ပြောမယ်အဲ့လိုလုပ်ကြစီပင်စနစ်တကျလုပ်ကြတယ်ပြီးတော့လမ်းလေပါတွေပဲဖြစ်ဖြစ်အိမ်တွေဝယ်လို့ရှိရင်ပဲခြံစည်းဘလောက်ထိမခတ်ရဘူးမခတ်ကြဘူးခိုးစရာမလိုတော့ဘူးသူမြေပုံတကဆွဲထားပြီကျွန်တော်မြန်မာနိုင်ငံမှာအဲ့လိုမလုပ်နိုင်ကြဘူးမလုပ်နိုင်တဲ့အတွက်ကြောင့်မလို့ဒီတော့ဒေါအောင်ဆန်းစီအစိုးရလက်ထက်တော့ကမြို့တော်စီပင်ကနေတော့ဒံလာရိုက်တာပေါ့လာပီစီတွေကိုတန်ရတယ်တန်တဲ့ခါမှာလာပြီးတော့ရက်တဲ့ကားက platform ပေါ်မှာခွာတစ်ဖက်တင်ထားတာပေါ့ပမဒီဘိန်းနှစ်ဘိန်းတင်ထားတော့အဲ့ဒါကိုလက်ညှိုးထိုးပြီးတော့မှတရားပြန်ဆွဲတာဒီဈေးရောက်တဲ့လူကဒါတွေကိုပဲအမေစုကိုထောက်ခံတဲ့ဆိုတဲ့လူတွေကဒါဒီမိုကရေစီကသူတို့စီကံမဲ့လို့ရှိရင်ဥပဒေရဲ့အထက်မှာဘယ်သူမှမရှိအောင်ဥပဒေကိုရေးဆွဲတဲ့လူကသူ့မှာချွေးချက်ဆိုတာရှိတယ်ဗျရဲတွေမှာတနာယီကိုမိုင်30ပဲမောင်းရမယ့်နားကိုမိုင်60နဲ့လည်းမောင်းတယ်မိုင်90လည်းမောင်းတယ်80လည်းမောင်းတယ်အဲ့ဒါကသူတို့မှာအခြေနေတဲ့အခြေခါအခွင့်အရေးဆိုတာရှိတယ်အဲ့ကြောင့်မောင်းနေကြတယ်ဒါတွေကိုသိဖို့အတွက်လိုအပ်တာပေါ့နော်အဲ့ဒီမှာမင်း30ပေးထားတယ်မင်းက40နဲ့လိုက်ရလားမင်းကတရားပြဆွဲမယ်ပြောလို့မရဘူးအဲ့ဒါမြန်မာနိုင်ငံမှာရှိတဲ့အတွေ့အကြုံအသိမြင်တွေကတချို့နေရာတွေမှာကျွန်တော်တို့ကလမ်းမတက်ကင်ဝင်မရှိတာအဲရဲခါလက်နက်ကင်လို့ရတယ်ကျွန်တော်တို့ပြစ်ခွင့်မရှိပြင်တယ်သူကကျွန်တော်တို့ပြစ်ခံလို့ရတယ်အဲရဲဝင်ငါတက်ဆိုပြစ်ခွင့်လို့မရဘူးအဲဒီလိုမျိုးလေးတွေရှိတယ်ဆိုတာသူတို့မသိကြတာပေါ့နော်မသိတဲ့အတွက်ကြောင့်လည်းကျွန်တော်နေနာကြတယ်မလေးရှားနိုင်ငံမှာနေတော့မနက်တော့ကပဲကျွန်တော်လိုက်တဲ့မှာညီလေးတယောက်ပဲနော်ရခိုင်ညီလေးတယောက်စကားလာပြောတယ်ပြောတဲ့ချိန်မှာသူဟိုအစံပေးတဲ့ချိန်နဲ့ဝင်ပြတဲ့ချိန်ဖြစ်တယ်။ဒါပါဘောသွားပြီးတော့တွေ့ရမယ်ဆိုတာမလေးရှားနိုင်ငံကသူတို့ရဲ့နိုင်ငံဘာသာရေးကိုလုံးဝတင်းကျပ်ထားတယ်။တချို့ကျောင်းနေရာတွေမှာ
ရိုးရိုးတန်းတန်းသိပ္ပံအကြောင်းကိုတင်ထားတာเนาะဒီ technology အကြောင်းပေါ့ UITM ဆိုတဲ့အကြောင်းအဲ့အကြောင်းမှာတက်သူလာတက်တဲ့လူတွေက college လာတက်တဲ့လူတွေကဘယ်လို A စစ်မဲ့ဝင်ဝင်ဘာသာချားရင်ဝင်ခွင့်မရှိဘူးဒီထဲမှာကျွန်တော်ကျောင်းထဲကိုရောက်သွားတော့ Syrian လူတွေကိုတွေ့တော့ဆရာတွေနဲ့တွေ့တော့เนาะအမေဘယ်လိုဖြစ်လို့ဒီမနေရှားကကျောင်းလိုက်လို့ပြအဲ့ဒါအစိုးရရဲ့policy ဖြစ်နေတယ်တဲ့ငါဒါကိုမကြိုက်ဘူးเนาะငါတရုတ်တွေနဲ့ကလားတင်တာမှာကြိုက်သေးတယ်မလေးသူမျိုးတွေပဲတင်နေရဒါမလေးရှားမှာတကယ်ရှိတဲ့ဟာကိုပြောတာเนาะအခုလဲသွားပြီးဆွေးနွေးလို့ရတယ်ဘာဖြစ်လို့ UIDN ကိုတခြားဘာသာကြားတွေကိုတက်ခွင့်မရှိတာလဲပြန်မေးကြည့်သူတို့မှအဖြေမရှိဘူးဒါဆက်သူနေကာရာတို့ဆက်သူကာရာတို့ဒါလေသူဟိုဆက်သူရာကျက်သူအော်နေရတာပေါ့နော်ဆက်သူဘာသာအော်နေပေမဲ့အဲ့မှာခွင့်မပြုတ်ပြီးတော့နောက်ထပ်ဘာရှိသေးလဲဆိုတော့တရုတ်ရက်ွက်တွေထဲမှာဟိုပလီကြီးတွေစောက်လာတယ်မလေးလူမျိုးတယောက်မှမရှိဘူးဒါပေမဲ့အဲ့အဲ့ဒီတရုတ်ရက်ွက်တွေထဲမှာပလီကြီးစောက်လာတယ်ဘာကြောင့်စောက်လာတယ်လဲဆိုတော့အဲ့ထဲမှာသူတို့ကဘာသာရေးဆရာတွေကအမြဲတမ်းလဲသွားတယ်ဒီကြောင်းဆောင်လည်းရှိတယ်ပလီဆောင်တယ်ပေါ့နော်ဆောင်လည်းရှိတယ်အစံခေါ်တဲ့ချိန်မှာလည်းអော်တယ်အစံပေးတာပေါ့နော်လူတွေကိုဖျားဝတ်ပြဖို့အတွက်လာကြတာဆိုတော့ဗမာလေးကတော့ပွန်တော့ဆိုអော်ကြတာပေါ့နော်အဲ့ဒီអော်တာရှိတယ်ဒါတွေကိုတရုတ်တွေကမကြိုက်လည်းပြောလို့မရဘူးမကြိုက်ဘဲနဲ့ဟာငါတို့မကြိုက်ဘူးငါတို့ရက်ွက်ထဲမှာလာမနေနဲ့မင်းတို့អော်တာငါတို့အေးပြက်တယ်ပေါ့နော်ပြောလို့မရဘူးဒါကစစ်ရေးအမြင်ကြည့်လို့ရှိရင်လည်းမှန်တယ်ဟိုဘာသာရေးအမြင်နဲ့ကြည့်လို့ရှိရင်လည်းသူတို့ဘာသာနဲ့ရှိနေတဲ့လူတွေကငါတို့မလေးရှားနိုင်ငံငါတို့မလေးလူမျိုးတွေဘယ်နေရာမှာပါရှိပြသိဖို့အတွက်ကိုတမင်ကလောက်ထားတာတမင်ကိုလောက်ထားတာဖျားရှိခိုးတက်တက်မဟုတ်မလေးလူမျိုးတွေရဲ့နေရာကြီးပဲမဟုတ်အမေရိကန်နိုင်ငံထဲမှာကျွန်တော်ဖျားเจ้าတော်တော်များများသွားတဲ့ခါမှာဘာကြီးတွေကလဲယာချီပြီးတော့ရှိနေတဲ့ဖျားเจ้าအကြီးကြီးတွေကပလီတွေဖြစ်သွားတယ်ကနေဒါမှာရှိနေတဲ့ကနေဒါနိုင်ငံသားကဒီနိုင်ငံမှာလာပြီးတော့ community အဖွဲ့မှာဝင်ထားတော့ဝယ်ထားတဲ့เจ้าတွေရှိတယ်ဗမာဘုန်းเจ้าတော်တော်ရှားတယ်နော်ခရီးရန်ဖျားเจ้าတွေဗမာဘုန်းเจ้าဖြစ်သွားဗမာလူမျိုးတွေအဲ့လောက်တွေမလူကြောက်ဒီနေရာမှာသူတို့အားနေတယ်လို့ပြောပလီတွေဖြစ်နေဒါကိုကျွန်တော်တို့အပြစ်သွားတင်လို့ရမှာမရဘူးဗျဒီနိုင်ငံမှာစီးပွားရေးလက်ပတ်တဲ့ဆရာမှာအစိုးရကငွေရဖို့အတွက်ကိုတတ်တက်လောက်ထားတာဒီနေရာမှာလှူတဲ့လူတွေလည်းမရှိတော့ဘူးအခွန်မပေးတော့ဆိုရင်ပေးတဲ့လူတွေကစီးပွားဖြစ်ပြန်ရောင်းလိုက်တာကျွန်တော်တို့တော့မှအဲ့ဖျားเจ้าကနေပြီးတော့ပလီเจ้าတော်တွေဖြစ်သွားတာပေါ့ဒါတွေကိုလည်းပြန်ကြည့်ရတာပေါ့ပြီးတော့ကျွန်တော်ကပြောပါရဲခုနကနေရာကိုပြန်ဆားလို့ရှိရင်မြန်မာနိုင်ငံထဲမှာသာသနာရေးဝင်ကြီးထားတာပေါ့မြန်မာနိုင်ငံမှာတကယ်ဗုဒ္ဓဘာသာလို့ပြောတဲ့လူတွေဗုဒ္ဓဘာသာတကယ်ချစ်တယ်တန်ဖိုးထားတဲ့လူပြောတဲ့လူတွေဖိုးကြီးတစ်ပါးရဲ့ပောက်ကရပုံတွေကိုဓာတ်ပုံတွေကိုလိုင်းမမာတင်ပြီးတော့ဖောက်ထုတ်နေတယ်ဆိုရှင်အဲ့ထုတ်တဲ့ခါကျတော့ရှင်ဘာလို့ရေးတင်လဲဆိုရင်ကျွန်တော်ရေးတင်တဲ့ဟာလေးကိုကျွန်တော်ပြောပြမယ်ဘယ်နေ့ဘယ်နေရက်နေ့တုန်းကဘယ်လတုန်းကဘယ်နှစ်ခုနှစ်တုန်းကဘယ်နေရာမှာဘယ်ဖိုးကြီးဘယ်လိုပုံစံမျိုးနဲ့လူတယောက်ကိုတွေးခဲ့ပါတယ်အခုချိန်ထိတော့တော့သူ့ကိုအရေးယူတာမတွေးရဘူးဒီလိုမျိုးတွေကိုဒိတ်တွေနဲ့ရေးတဲ့ခါကျမှဘယ်နှစ်ခုနှစ်တုန်းကဟာလဲဆိုတွေးရလိမ့်မယ်တွေးတဲ့ခါကျမှဒါကိုလုတ်တယ်မလုတ်တယ်ဆိုတာသိသွားလိမ့်မယ်အဲ့လိုမျိုးပဲနဲ့ဘယ်နှစ်ခုနှစ်ရံမသိဘာမှမသိဘူးကွာကိုကိုစော်ကတရားရောက်ကိုစော်ကားကျင်တာနဲ့ပဲလိုက်ပြီးမှတင်လိုက်တယ်ဗျာဒီပွေပေါ်မှာတင်လိုက်တယ်ပို့တွေရေးပြီးတော့တင်လိုက်တယ်အဲ့ဒီဥစ္စာကိုဖြည့်ချင်းပြီးပြီလားမဖြည့်ချင်းဘူးလားမသိဘူးဟိုကမဖြည့်သေးဘူးဖြစ်နေကျွန်တော်တို့အနေနဲ့ကဒါတွေကိုဖြည့်ချင်းပြရမှာဗုဒ္ဓဘာသာနဲ့ပတ်သက်လို့ရှိရင်အခုကဟိုတန်ခါမဟာနာယကလားခုနကျွန်တော်အုပ်လေးပြောတယ်နော်အဲတန်ခါမဟာနာယကနဲ့ဘုန်းကြီးတွေနဲ့ပတ်သက်ရင်တကြပြန်ရှင်းရှင်းလို့ရှိရင်ဘုန်းကြီးတွေနဲ့ပဲရှင်းပြီးသွားမှာမဟုတ်ဘူးသူများများတော့သွားတော့ဘုန်းကြီးတစ်ပါးကကြာကုန်လေးလုပ်လိုက်တယ်ဗျာဘုန်းကြီးနဲ့သွားရှင်းလို့ရှိရင်ဒါဘုန်းကြီးပြီးသွားဆိုတာနဲ့ဒါလူရဲ့ဥပဒေနဲ့ကပြန်ရှင်းရတော့ပါ။အဲသူကတော့တန်မြားမြားနိုင်လို့ပါရာဇီကကြပါပြီ။အာသူကတော့တန်ဃာတိတိအပတ်ပေးပြီးတော့လှုပ်လိုက်မယ်။အဲဒါကဖုန်းကြီးကိစ္စမှာတန်ဃာတိတိအပတ်ပေးတာမပေးတာနောက်မှထားလိုက်တော့ဒီမှာဖုန်းကြီးကိစ္စအရင်ရှင်းရှင်းတာနဲ့လူဦးရေနဲ့သူဥပဒေနဲ့တော့။အပြီးလို့ရှိရင်အစ္စလမ်ဘာသာဝင်ခရစ်ယာန်ဘာသာဝင်ဟိန္ဒူဘာသာဝင်တယောက်ကဖြစ်ခဲ့ပြီလို့ရှိရင်သာသနာ့ဝင်ကြီးဌာနကိုသွားရမယ်။မသွားခင်မှာသူတို့ရဲ့ဘာသာရေးဓလေ့ထုံးတမ်းကိုတရားပြန်ရှင်းရှင်း။အဲဒါကလည်းလူတွေလက်ခံနိုင်တော့တဲ့အနေအထားမျိုးရှိနေရမယ်။လူတွေလက်ခံနိုင်လောက်တဲ့အနေအထားမျိုးရှိနေမှာလူတွေကိုချက်ချင်းကြီးပဲသူများမရနိုင်တဲ့အတိုင်းတတ်ပစ်တာတို့ဂဲနဲ့ထုပစ်တာတို့ဟိုလှိပစ်တာတို့ဖျက်ပစ်တာလုံးလုံးမရဘူး။ညာလူတွေအားလုံးလက်ခံနိုင်လောက်တဲ့အခြေအနေမျိုးကိုပြန်ဖြေရှင်းဖြင်းပြတာနဲ့ဥပဒေပေါက်တိုင်းတကပြန်သွားအဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ကကောင်းသွားလိမ့်မယ်။ဒီလိုလုပ်ဖို့တော့ကိုသာသနာရေးဝန်ကြီးဌာနမှာကျွန်တော်ကိုယ်ဒီအခုနကြီးကိုတယောက်ပြောသားလို့မယ်နော်။ရှိတည်တဲ့လူတွေကလည်းဒီသူများရဲ့ဥပဒေကိုကျွမ်းကျွမ်းကျင်ကျင်ဖြစ်သွားအောင်လို့တကယ်လေ့လာရမယ်၊သင်ယူရမယ်။တကယ်နဲ့တွေးခေါ်နိုင်ရမယ်။တစ်ပါးသာနဲ့တစ်ပါးသာကိုတရားစီရင်ထိုးတဲ့ပုံစံမျိုးတိုင်းပါတီခွေတွေလုတ်တဲ့နေဒါကတော့ဒီနိုင်ငံမှာဒီလူမျိုးတွေအခြေအနေမှာလက်ခံတဲ့နဲ့လက်မခံတဲ့ဆိုတာပါတွေ့ရတော့မှာဒါတွေကငါတို့အစ္စလမ်ဘာသာမှာဖြစ်တဲ့အတွက်ကြောင့်မလို့အမိသားစုအရင်နဲ့ပတ်သက်တဲ့ဟာတွေကိုပတ်သက်တဲ့ဟာတွေကိုဟာဒီစ်တော်တိုင်းမဲ့နေမယ်လို့ဟိုဆွန်နတ်တော်တိုင်းမဲ့နေမယ်လို့မင်းတို့နဲ့ဝင်ရှုပ်လို့ရမလို့လို့ဒီလိုပြောလို့ရှိရင်တော့လူခွင့်ကိုချိုးဖောက်ရရောက်တယ်လူခွင့်ကိုချိုးဖောက်ရရောက်တယ်လူတွေလက်ခံနိုင်တော့တဲ့အနေအထားမျိုးတွေကိုဟိုသာသနာပိုင်နေတဲ့စီစဉ်တဲ့နဲ့အဆုံးဖြတ်တဲ့ဆုံးဖြတ်ပြီးတာနဲ့တကယ်လက်ရှိဥပဒေမှာနိုင်ငံတကာဥပဒေနဲ့လည်းညီနေရမယ်ကိုယ်နိုင်ငံရဲ့ဥပဒေနဲ့လည်းညီနေရမယ်ကိုယ်နိုင်ငံမှာဆုံးဖြတ်နေတဲ့ဆုံးဖြတ်တဲ့နဲ့ခံယူရမယ်ဖိုးကြီးပဲဖြစ်ခံယူရမယ်ခရီးရန်လည်းခံယူရမယ်အစ္စလမ်လည်းခံယူရမယ်အဒီလိုပုံစံမျိုးတွေလုပ်တဲ့တာပေါ့အဲ့လိုလုပ်ရင်အကောင်ဆုံးဖြစ်သွားလိမ့်မယ်မတိဘဲနဲ့သာသနာရေးဝန်ကြီးဌာနပြောတယ်ကွာမင်းဗုဒ္ဓဘာသာအကြောင်းလည်းမသိဘူးဘုန်းတော်အကြောင်းလည်းမသိဘူးသာသနာရေးဝန်ကြီးကဟိုဝန်ကြီးလို့ပြောနေတယ်အစ္စလမ်ဘာသာဝင်တွေအကြောင်းလည်းမသိဘူးဟို
ခင်ရပါလေဘာသာကြောင်းလည်းမသိဘူးမသိလို့ရှိရင်သိအောင်လုပ်အပြေးရလေလေလာလေလာပြောချင်လူတိုင်းနားလည်းနိုင်တဲ့ဟာကိုတခါတည်းဘာမှမရှက်နဲ့အပွဲဖုံးကြီးအလုတ်ခဲလို့ဟာဘဲမော်လီဝီဆရာနော်ဘဲပလီဆရာအသူများမရနိုင်လို့အဲဘဲခရီးရန်ဘဲဖာသာကြီးဘဲပတ်စတာကနေတော့သူများမရနိုင်ခဲလို့အဲဒါတွေကိုအရှက်အယပေါ့နော်လူတွေကိုတိတ်ခါချဖို့တော့တသက်မဟုတ်ဘဲနဲ့ဥပဒေပေါ့အတွဲမှာတကယ်လုတ်တင်အဖုံးတော်ကြီးတွေကျွန်တော်တခုပြောဦးမယ်နော်ရှုကျွန်တော်မြန်မာနိုင်ငံရန်ကုန်ပြန်တဲ့အခါကျတော့ဗာတွေ့ရလဲဆိုတော့ကားကြီးဝင်းနေတယ်မှာရဟန်းငယ်လေးတွေကိုရင်ငယ်လေးတွေဟိုပတ်စံလူခံနေကြတာဟိုအောင်လည်းမတက်သေးဘူးအဲ့ဒါက2မျိုးရှိတယ်ဗျာနော်ကျွန်တော်ဟိုကျွန်တော်စိတ်နဲ့ပြန်တိုင်းကြည့်တဲ့အခါကျတော့တချို့တွေကတော့မိဘကဆင်းရဲတော့သင်ငန်းဝယ်ဖို့ပဲတွေ့သင်ငန်းယုံဖို့ပေါ့နော်သင်ငန်းဝယ်ဖို့လို့စာအုပ်စာပေဝယ်ဖို့တော့ကိုခက်ခဲနေတော့ဒီလိုနေရာကိုသွားရင်ရတယ်ဆိုတော့လက်ညှိုးညွန်နေတဲ့တို့ကြောင့်တို့ကလာကြတာတကယ်သွားကြည့်လို့ရှိရင်ဖုံးတော်ကြီးကြောင်တကြောင်ကြောင်မှာတို့တကယ်ကိုရင်လေးတွေဖြစ်နေမယ်ဟိုတန်ခါမပုံနေပါတော့ကိုရင်မပုံနေလို့ပါလို့ရှင့်ရှိလိမ့်မယ်အဲ့လိုရှိတဲ့ခါကျရင်ဘလောက်လောက်ထိလုတ်ပေးသင့်တယ်ဆိုတာကိုတိုင်လို့ရှိရင်တကယ်တိုင်တဲ့ခါကျလို့ရှိရင်ဒီကလေးတွေကိုဟိုသတိပေးလေးလို့ရှိရင်သူတို့မှရှက်လဲရှက်တတ်တယ်ကြောက်လဲကြောက်တတ်တယ်ဟိုရှက်တတ်ကြောက်တတ်တဲ့ကြောင့်ဥပေပေါက်တိုင်းလုတ်လိုက်လုတ်လို့လို့ရှိရင်သူတို့တို့အရှက်တစ်ခုနဲ့တော့နော်ဟိုဒီဘွားတစ်ခုကိုအဆုံးသတ်မှာမဟုတ်ရှက်တတ်တဲ့လူဆိုလို့ရှိရင်အဲ့လိုမဟုတ်ဘဲနဲ့တချို့ကြောက်တော့လဲငါတို့သင်ငန်းပတ်ထားလို့ရှိရင်ငါဖုံးယူကမယ်စော်ကားရဲသလားဆိုတဲ့ပုံစံမျိုးနဲ့လုတ်ဖို့တော့ကိုဖျားတွေမှာဇေယျတွေမှာတမင်ကထိုင်နေပြီးတော့မှထိုင်နေပြီးတော့ပေါ့ကစင်းတရားစာလာလို့ရှိရင်ဦးစင်းကဟိုနိုင်ဟိုကြွအောင်လို့ပါဒီကြွအောင်လို့ပါဟိုဒီလမ်းစီလေးတူပါဆိုတော့တမင်ကလှုပ်တဲ့လူရှိတယ်အဲ့လိုလှုပ်တဲ့လူကိုတွေးလို့ရှိရင်လည်းဘယ်မြို့မှာတွေးခဲ့တယ်ဘယ်ဖះမှာတွေးခဲ့တယ်ဘယ်ဈေးမှာတွေးခဲ့တယ်ဒါတွေကိုရေးတယ်တိုင်တယ်ဆိုရင်တိတိကျတိုင်တိတိကျလှုပ်အဲ့လိုဆိုလို့ရှိရင်ကိုတကယ်သာသနာကိုချစ်ရရောက်တယ်အစ္စလာမ်ဘာသာကိုတိတာဟာမာကျောမုဆိတ်ကြီးနဲ့ဖားရိုင်းနေမှာနော်အဒီကောင်သူများများဒီလိုလှုပ်နေတယ်အတိုင်ပလိကိုတွေးတဲ့နောက်တိုင်အနည်းဆက်ဆုံးကိုလှုပ်ပြီးတော့မှ line မော်တက်ပြီးတော့မှဟိုကိုဘာသာတူကြီးချင်းစော်ကားတာတို့ဘာသာမတူတာကိုဟိုဗုဒ္ဓဘာသာမလို့ဆော်ကားလိုက်တာတို့အစ္စလာမ်ဘာသာမလို့ဆော်ကားလိုက်တာတို့အခရိယာမလို့ဆော်ကားလိုက်တာတို့အဲ့လိုဆော်ကားလို့ရှိရင်အဲစေတနာမှာပါဝင်တဲ့ကိုယ်နိုင်ငံကိုပြည့်စည်တာကိုယ်စိတ်ကိုကိုယ်ပြန်မှစပြည့်စည်ရရောက်တယ်အဲအဲ့ဒါကြီးပေါ့နော်ကျွန်တော်ပြောချင်တာကျွန်တော်ယူဆက်ပြောလို့ရနော်ကျွန်တော်နားထောင်လေအဲခုနပြောတဲ့ဒီပြစ်မှုအပိုင်းနဲ့ပေါ့နော်ခုနဗုဒ္ဓဘာသာဆိုတဲ့ဥစ္စာမှာကျတော့သူဝီနီနဲ့ဆိုင်တဲ့ဥစ္စာတွေကိုဒီတန်ခမာနာကနေပြောဒါသူတို့ကထိန်းချုပ်ပါဥမာသူဝင်းနေနဲ့မလျော်ဘူးဆိုဥမာသင်္ကန်းချွတ်တာကလှုပ်ချင်လှုပ်မယ်ဒါပေမဲ့ပြစ်မှုပိုင်းဆိုင်ရာကြတော့ဒါအရက်ဘက်ကဆိုင်သွားပြီဒီဘုံကြီးအနေနဲ့ဟိုတော့သူတို့ကဟိုအရေးကြီးလို့မရအောင်အဲ့ခါကြတော့သူက20လောက်ရတာပေါ့နော်ခုနတန်ခါမာနာကနေပြီးတော့အာခုနလိုမျိုးဒါဘုံကြီးမဖြစ်တဲ့တော့တဲ့ဥစ္စာပေါ့နော်ဘုံကြီးမဖြစ်တဲ့ဥစ္စာဒါဟိုတနေ့ကညီလေးတယောက်လည်းရှင်းပြလိုက်တယ်အလေးမျိုးရှိတယ်အော်လူတွေလိုပဲ၅ဘတ်ကြီးရလိုပဲနည်းနည်းခက်ဆန်ဆန်လေးပဲအာခုနလိုမျိုးပေါ့နော်သူများအတက်ကိုမတက်အောင်သူများပစ္စည်းမခိုးအောင်အော်မေထုံမဲမပြူပါဘူးအနောက်တော့လိမ့်မပြောပါဘူးเนาะအဲ့ဒါလေးမျိုးကဒါသူတို့ဒီတန်ဃာကြီးဆိုလို့ရှိရင်ဒါတိမ်တက်တဲ့တိမ်ဆင်းတဲ့အချိန်မှာသူ့ရဲ့ဆရာပေါ့เนาะဥပဒေဆရာကနေစုံးမလိုက်တာအဲ့ဒါလေးမျိုးကိုကျူးလွန်ပြီးလို့ရှိရင်တော့အာတန်ဃာမဟုတ်တော့ဘူးပေါ့လူဖြစ်သွားပြီเนาะသူတို့ကတန်ဃာမာနာကဆိုတာဒီတန်ဃာတပါးကိုရေးယူတဲ့ခါမှာသူဟာတန်ဃာမဟုတ်တော့တဲ့အနေထားပေါ့เนาะခုနကလိုမျိုးပေါ့เนาะခုနမေထုံမဲပြူတာလားအလိမ်ပြီးတော့ပြောတာလားအာဒါမို့သူများအတက်ကိုတတ်တာလားသူများပစ္စည်းခိုးတာလားပေါ့နော်အဲ့လားတန်ဃာမဖြစ်တဲ့ဥစ္စာကိုသူကချိန်တာတန်ဃာမာနာကချိန်ပြီးတော့တန်ဃာမဖြစ်တော့ဆိုသူကလူချွတ်လိုက်မှာဒါပေမဲ့ခုနရိုးရိုးတန်းတန်းဒီဘုရားဘာသာမှာရှိတာတချို့ဥစ္စာကြီးကတော့အဲခုနလိုမျိုးပြန်ပြီးတော့ဖြေလို့ရတဲ့အပြစ်ကလေးရှိတယ်ပေါ့နော်အပင်လေးနှုတ်မိလိုက်တာတို့အာခုနလိုမျိုးပေါ့နော်အဲဟိုဘယ်လိုခေါ်မလဲအစားလေးစားလိုက်မိတာတို့ဟိုနေလွဲ့ညတာပေါ့နော်အဲ့လိုမျိုးစားမိလိုက်တာတို့အဂျင်းတုပ်စားတို့တချို့တွေကတော့အမတိကြောင်ဂျင်းတုတ်တွေဖက်တုတ်တွေသွားလူတာလူတော်ရှိတယ်။အော်နားမလဲလို့ပေါ့နော်။ပြန်ကြတော့စားလို့မရဘူးလားဆိုတော့စားခြင်းလည်းစားလို့ရတယ်။ဒါပေမဲ့အဲ့လားလေးတွေကပြန်ဖြေလို့ရတဲ့ဥစ္စာလေးတွေပေါ့။ရှင်းတော့နေလွဲ့ညတာမစားရဘူးဆိုတာကတော့ဒီဟိုတတ်မှတ်ချက်အနေနဲ့ကတော့ဟိုပို့ပြီးတော့ကြားမှိုင်လည်းပို့ကောင်းမယ်။ကြင်ကြင်အားထုတ်လို့ပို့ကောင်းတယ်။ဒီစားရတော့တဲ့ပေါ်တွေမှာဟိုဘာဟီရနဲအောင်လို့ဆိုပြီးတော့သွားတဲ့ပုံစံမျိုးပေါ့။အဲ့တော့အကျွေးလို့ရှင်စားရင်လည်းစားလို့ရတယ်။ဒါပေမဲ့လည်းဝီနေရတော့အပြန်နဲ့ဖြေလို့ရတယ်ပေါ့။အမကွနာပုံတယ်မျိုးပြစ်မှုဆိုင်ရာဥစ္စာတွေပေါ့ကွနာလိုမျိုးအာသူများမိမကြီးကြာကြီးရိုက်တာတို့ဘာလို့ကြာတော့သူကဟိုကလည်းမဖြစ်တော့ဘူးသူကကွနာဖုံးကြီးတန်ဃာမဖြစ်တော့တဲ့ထဲမှာလည်းပါပြီးသားအဲ့ပြင်ဟိုဒီအရက်ဘက်ပြစ်မှုနဲ့လည်းသူ့ဟိုကဖြစ်လို့ရတယ်အရေးကြီးလို့ရတယ်ဘာကြောင့်လဲဆိုတော့တန်ဃာနေဟိုတော့အရေးကြီးလို့မရဘူးတန်ဃာနေသူကအရင်ချွတ်ရမယ်အရင်ချွတ်မှဖြစ်တဲ့အတွက်သူကတန်ဃာမာနာကအဆုံးမနဲ့သူကချွတ်ရမယ်ချွတ်ပြီးတော့မှသူ့ကိုဒီဘက်အရက်ဘက်ကိုအရေးယူရမယ်ဒါကတန်ဃာနေပြီးတော့ပြစ်မှုဆိုင်ရာတွေကိုကျူးလွန်နေပြောတာဒါပေမဲ့ရိုးတာမန်ဥစ္စာလေးတွေကိုခုနလိုမျိုးအာဒီဘုန်းကြီးကတော့ကြက်ဥကြော်တွေစားနေတယ်လို့ဘာလို့ညာလို့ဒါကကိုမကြည်ညိုကျင်လဲရတယ်မလူကျင်လဲရဘာမှမဖြစ်ဘူးဒီຢာတွေကရိုးဟိုဟာလေးတွေပေါ့ဘယ်လိုခေါ်မလဲဆိုတော့အာဖတ်လေးတွေပေါ့အာဖတ်လေးဆိုတော့ပြန်ဖြေလို့ရတယ်
ကုနာလူပြန်ဖြေလို့မရတဲ့ကုနာလူမျိုးပေါ့နော်ဒီဒီတန်ခါမဖြစ်တော့တဲ့ဥစ္စာကိုကျူးလွန်ပြီးခဲ့လို့ရှင်တော့မရအောင်ပေါ့အဲနောက်ပြီးတော့တန်ခါတွေကအ ਨੇ သောအစရဒီဒီနိုင်ငံရဲ့ဥပဒေတွေကိုလည်းလေးစားလိုက်တာတဲ့ငါဟိုပွင့်လင်းပြောဘာကြောင့်သူတို့တဲမှာပိုတော့တင်းကျပ်ပါလေရှင်ပြောဥပဒေတွေကိုချမှတ်ထားတာကုနာပြောဆို229ပုဒ်တယ်ဆိုတာရိုးတမ်းမှန်ဥပဒေအဲ့လောက်အကျယ်ချဲ့ရင်ကိုကိုတွေကြော်တယ်နော်အဲ့လိုမျိုးသူတို့ကကြင်ညာနေရတယ်အဲ့မှာမှာကုနာလူမျိုးလူကြိုက်တာတွေပါမယ်မကြိုက်တာလည်းပါတယ်တချို့လူတွေရဲ့အကြိုက်ပေါ်တော့တန်ဃာတွေကလုံးမှာမဟုတ်တချို့လူတွေကကြောသူတို့အကြိုက်မတွေ့တာနဲ့အာတန်ဃာတွေကိုအပြစ်ပြောတာလည်းရှိတယ်ပါတယ်ဖြစ်ရကုနာလူမျိုးပေါ့ဟိုဘယ်လိုခေါ်မလဲရက်ွက်ထဲမှာအဆင်မပြေဘူးကြည့်ရတာအဆင်မပြေဘူးဒါဆိုတန်ဃာမာနာကကိုသွားပြစ်လို့ရတယ်မြန်မာနိုင်ငံမှာတန်ဃာမာနာကတွေကရက်ွက်ရနေဟိုနိုင်ငံတော်အဆင်တိရှိတယ်ဆိုတော့ဒါဗုဒ္ဓဘာသာအတွက်ကိုပြောရတာပေါ့နော်ကျန်တဲ့ဥစ္စာမှာမရှိဘူးမရှိတော့ကြံတဲ့ဥစ္စာကြီးကြတော့အရက်ကနဲ့ပဲအရေးယူလို့ရမယ်။ဘာကြောင့်လဲဆိုတော့တို့မှကျွန်တော်လေးကျွန်တော်ခဏလေးကျွန်တော်လေးကြံတဲ့ဘာသာတွေမှာရှိတယ်။ကြံတဲ့ဘာသာတွေမှာကျွန်တော်တို့ကတကယ်လို့မတည်ပဲနဲ့တိုးတဲ့ခါကြလို့ရှိရင်တို့ဘာသာဝင်မတော့ပါနဲ့လို့ပြောနေမှာ။တို့ဘာသာမှာလည်းရှိတယ်။အိန္ဒဝိနဲ့ပတ်သက်လို့ရှိရင်မိသားစုအရေးနဲ့ပတ်သက်လို့ရှိရင်တို့ကပို့ပြီးတော့ဟို sensitive ဖြစ်တယ်။အဲ့ဒါကြောင့်မလို့တချို့ຢာတွေကိုတို့ဘာသာနဲ့ဟာမင်းတို့ဟိုဗုဒ္ဓဘာသာတွေပေါ့နော်မင်းတို့ဥပဒေပေါ့နိုင်ငံတော်ဥပဒေပေါ့နော်နိုင်ငံတော်မှာရှိနေတဲ့လူတိုင်းပေးပါတော့မယ်ဖြစ်ဖြစ်လိုက်နာမယ်ဥပဒေပိုင်းတွေနဲ့တော့ငါတို့နတ်မခံဘူးငါတို့အစ္စလာမ်ဥပဒေနဲ့ရှရီယတ်လောနဲ့ပဲလုပ်မယ်တို့လူတက်ပြစ်လိုက်မယ်တို့လက်ဖြတ်ပြစ်လိုက်မယ်တို့ဟိုခြေဖြတ်ပြစ်လိုက်မယ်တို့ခွေနဲ့ထုတက်လိုက်မယ်တို့အဲ့လိုဟာတွေကိုဒီလုပ်ပါဆိုးတဲ့တို့ကြောင့်လူတွေလက်ခံတယ်လောက်တဲ့အခြေအနေမျိုးကိုလည်းရှိဖို့တက်ကိုအမြဲတမ်းတို့မှတွေးတင်တယ်ချီနေလုပ်တင်တယ်ပေါ့နော်ဘုံကြီးတွေလည်းဒီလိုပဲခုနဟိုဆွမ်းစားတာတို့ပါတို့ဒါတွေကအပြစ်ကြီးတွေမဟုတ်အပြစ်ကြီးတွေမဟုတ်တော့ဘာဖြစ်လဲဆိုတော့တန်ခါရှိလို့ရှိရင်ဒေသနာကြားတာတို့ပါတို့အဘက်ဖြစ်လို့ရှိရင်အဆင်ပြေသွားလိမ့်မယ်ဒါပေမဲ့ဟိုရက်ွက်ထဲမှာပေါ့ဒီနိုင်ငံမှာလို့ပေါ့နော်ဘုံကြီးတော်ဖြစ်နေပြီးတော့စင်ကာပူနိုင်ငံမှာပေါ့ဒါလမ်းဘေးမှာဂဲမပြရဆိုတဲ့ဟာဥပဒေမှာမပါဘူးဒီမှာဒီပုံတန်ခါဝင်နေတဲ့မှာမပါဘူးဒါပေမဲ့ तू ကဂဲပြစ်လိုက်မယ်ဒီဆက်လိုက်တို့တွေရှော့ပြစ်လိုက်မယ်ဆိုလို့ရင်ဥပဒေကို तू ကရင်ဆိုင်ရတော့မှာဟိုမျက်မချိုးရဆိုတာတော့ပါလိုက်နေတော့မျက်တွေပေါ်မှာသေးမပါရတဲ့ဒရွေးမထွေးရလို့ထွေးလိုက်တယ်ဆိုလို့ရှိရင် तू မှာဥပဒေကိုချိုးဖောက်လိုက်ပါပြီဟိုဝင်နေတစ်ခုချိုးဖောက်လိုက်ပါချိုးဖောက်တော့ तू မှာတန်ခါဝင်ဘယ်လိုပဲဖြစ်ပါဘယ်တော့တန်ခါရေးရှိမှာဟိုဒေသနာကြားလိုက်မယ်ဥပအဘက်ဖြစ်နေမှာ तू ပြေသွားပြီဒါပေမဲ့ဒံငွေဆောင်ရမယ်လို့ရေးထားရင်ဖုန်ကြီးပဲဖြစ်ဖြစ်တီလာချင်းပဲဖြစ်ဖြစ်ဟိုဘလိုလူပဲဖြစ်ဖြစ်ဆောင်ရတော့မှာပဲဒါတွေကိုသူတို့လိုက်လာသိတာပေါ့အခုကျွန်တော်ဦးလေးပြောလို့မျိုးတော့တန်ကဟိုနေပေါ်တယ်ပါသာသနာပိုင်းဝင်ကြီးပေါ့သာသနာရေးဝင်ကြီးမှားပါတော့သာသနာရေးဝင်ကြီးအနေနဲ့တခြားဘာသာတွေနဲ့ဆုံးဖြတ်မယ်လို့ရှိရင်လူတိုင်းလက်ခံနိုင်ရမယ်လူတိုင်းလက်ခံနိုင်မှာလက်ခံနိုင်အောင်လည်းလုပ်တင်တယ်လေ့လာတင်တယ်လေ့လာပြီးတော့မှအော်မသိသေးဘူးလို့ရှိရင်ဆုံးဖြတ်ချက်တွေကိုကိုချတယ်မှာကိုတယောက်တည်းချရမှာမဟုတ်ဒီနိုင်ငံမှာလို့ရှိရင်အငှားဥပဒေဆိုတာတမင်တကာကြီးကိုအဲ့အဲ့ဒီကိုနည်းနည်းကိုနန္ဒာကျော်လည်းရောက်ဖို့ရောက်လို့ပေါ့နော်တချို့ jet တွေမှာဆိုရင်အင်္ဂလိပ်စကားတော်တော်နားလည်လားဥပဒေပေါင်းထဲမှာဒီလူတယောက်ကိုကျွန်တော်တို့က suspect တဲ့ယောက်ကိုဆုံးဖြတ်ချက်ချလိုက်တော့မှာဘလို့ချမလဲမင်းဘက်ကဘလို့မဲပေးမလဲဆိုတော့အဲ့ဒါကိုက wipe ပေးလိုက်တယ်ပေးတဲ့အခါမှာတကယ်တဘာဝရီကဆုံးဖြတ်ချက်ချတာမဟုတ်ရှေ့နေတွေကနေပြီးတော့ကျွန်တော်တို့ကလည်းပြည်သူရှေ့နေပေါ့နော်ပြည်သူတွေကနေရှေ့နေဖြစ်နေတာတာမန်လူကရှေ့နေဖြစ်သွားတာရှေ့နေဖြစ်သွားတဲ့ကြောင့်ကျွန်တော်တို့ဆုံးဖြတ်ချက်ချလိုက်တယ်အဲ့တော့ကျွန်တော်တို့ဘာမှပြဿနာလာရှာလို့မရတော့သူတို့ကလည်းဆုံးဖြတ်ချက်ချဖို့တော့မှားသွားတာပေါ့နော်သူတို့ဒီမှားသွားနိုင်တဲ့အတွက်ကြောင့်လို့လားအဲ့တော့ဟိုဟုတ်ဟုတ်မဟုတ်ဟုတ်ဒီအချိုးချောဆင်ရင်ပြနိုင်တဲ့လူကတရားနိုင်သွားတာဒီပုံစံမျိုးနဲ့လုပ်သွားတာရှိတယ်အဲ့လိုမျိုးလဲကျွန်တော်တို့မြန်မာနိုင်ငံထဲမှာသာသနာရေးဘဝင်ကြီးထဲမှာပေါ့ပါပြီဆိုလို့ရှိရင်အဲ့ထဲမှာသူတွေပါတင်တယ်ဟောဘာသာကြားတွေပါတင်တယ်အဲ့ဒါတွေကနိုင်ငံရေးထဲမှာဟိုဝင်ပါဖို့ဆိုတာတက်ကိုယ့်ရဲ့ဥပဒေပိုင်းကိုတကယ် flexible ဖြစ်သွားဖို့အတွက်ကိုအပြော့ပြောင်းရမယ်လက်ခံနိုင်ရမယ်အဲ့လိုဆိုရင်ကောင်းတာပေါ့ကျွန်တော်မြင်တာနည်းနည်းနည်းနောက်ဆုံးမယ်ဒီစကားလမ်းကြောင်းကျွန်တော်လွှဲတော့မှာလွှဲတယ်ပေါ့ကျွန်တော်ပြီးရင်ဆင်းဖို့အတွက်ကျွန်တော်လွှဲတာအခုကျွန်တော်အန်တီဒိုရိုစီအောင်ရဲ့ကျွန်တော်ဓာတ်ပုံကိုတင်ထားတယ်။လောခဲ့တဲ့နှစ်တည်တုန်းကဒိုရိုစီအောင်က80နဲ့58ခုနှစ်မှာသူမွေးထားတာ1958ခုနှစ်ဒီဇင်ဘာလ9ရက်နေ့မှာသူမွေးခဲ့တယ်ဆိုတော့ဒါကျွန်တော်တချို့ဟာတွေနဲ့မှတ်ထားလို့နော်နည်းနည်းမှားရင်တော့မှားလိမ့်မယ်။သူ9ရက်နေ့မှာမွေးတာဒီဇင်ဘာ9ရက်နေ့ဒီဇင်ဘာ9ရက်နေ့တုန်းကသူအသက်ပြည့်သွားပြီ။လောခဲ့တဲ့နှစ်တုန်းကဒီဇင်ဘာ9ရက်နေ့မဟုတ်ပါနဲ့ဒီဇင်ဘာလ20နှစ်မှာသူဆုံးသွားတယ်လို့ပြောတယ်။1984ခုနှစ်တုန်းကသူရဲ့အသက်14နှစ်လောက်တော့ပဲသူက14နှစ်နဲ့ဟိုနေ့ထဲမှာရောက်နေတယ်။ထောင်ထဲမှာရောက်နေတယ်လို့ပြောတာနော်အသက်ငယ်ဆုံးမိန်းကလေးအကြောင်းသားတွေမှာ1984မျိုးဆက်ပေါ့အဲ့မှာဥထောင်းအောင်ကျော်တို့ပေါ့လဲပါတယ်အခုဒေါ်လူစီအောင်တည်ဆုံးတဲ့ကိစ္စမှာနိုင်ငံတကာမှာရောက်နေတဲ့မီဒီယာတွေကချပြတာမရှိအောင်ဒေါ်လူစီအောင်ဘုန်းတော်ကြီးကိုဆဲနေတဲ့အချိန်မှာဒေါ်လူစီအောင်နိုင်ငံတော်အကြီးအကဲတွေကိုဆဲနေတဲ့အချိန်မှာလက်ခုပ်တွေတီးတာနောက်ဝရတော်ကြီးကိုမိတောင်တော့ပဲတဖြောင်းဖြောင်းတားတားနဲ့လက်ခုပ်တီးကြတဲ့လူတွေဒီကနေ့တော့အတန်တွေပိတ်သွားကြဒီလိုပုံစံမျိုးတွေကိုဖြစ်နေတာတွေကိုကျွန်တော်တို့ကရင်ထဲမှာစိတ်ထဲမှာမကောင်းနိုင်ငံရေးသမားတွေအနေနဲ့မကောင်းမကောင်းတဲ့အတွက်ကြောင့်ဒေါ်လူစီအောင်ရဲ့အောင်းမေ့ဖွယ်ပေါ့နော်သူ့ဘက်သူဆဲတာတွေဆိုတာတဲ့ဒေါ်လူစီအောင်ရဲ့ဟိုမြန်မာတဲ့စိတ်ဓာတ်ကပါလဲဆိုရင်ဘယ်သူအိမ်မှာပဲထင်မဲ့သွားစားတာအဲ့စားတဲ့အိမ်ရဲ့လူရဲ့ကြီးသူတရားတွေကိုချက်ချင်းသူကချီးမွမ်းတတ်တယ်တုတ်ထားလို့ရှိရင်သူ့ဘက်မှာကောင်းနေတာပဲ
အတူတူထားတဲ့အတုပ်လေးကကောင်းတယ်သူ့ကိုခေါ်လို့ရှိရင်ကျေးဇူးတရားကိုတိတက်တာတော်လို့ကြောက်အဲ့ဒါလေးကိုကျွန်တော်ကဟိုအောက်မိတ်တတတဲ့အနေနဲ့သူ့ရဲ့တပ်ပုံကိုတင်ထားချက်ဖြစ်တယ်သူတို့ပြောပြောနေတယ်အိုကြီးကလူတွေပြောနေတယ်တပ်ပါတွေပေါ့နော်တပ်ပါတွေထဲမှာဒေါက်တာကျော်နိုင်တို့ဒီနေ့ဆိုလို့ရှိရင်ကျွန်တော်ရဲ့အလိုအရဆိုလို့ရှိရင်တော်တို့ဆီအောင်သူတို့အသုံးချခဲ့ကြတာပဲအိုကြီးကလူတွေအသုံးချတယ်နိုင်ငံသားတွေ88တောင်းလူတွေအသုံးချတာပဲ84တောင်းကလည်းတော်တို့ဆီအောင်အသုံးချခံရရောက်ပဲ2000တောင်းကလည်းသူအသုံးချခံပဲ2021မှာလည်းအသုံးချခံပဲအဲ့လိုအသုံးချခံရတဲ့ဘဝပေးရတဲ့အတော်ကြီးတယောက်ကိုမိမိပျောက်ပျောက်နဲ့နေတယ်ဆိုတာကတင့်တော်တဲ့ကိစ္စမဟုတ်တော့ပီရလေးတွေဆိုလို့ရှိရင်ဘဝနဲ့ရင်ထားတဲ့ကလေးပေသွားကြပြီအခုသူတို့မသိကြအောင်ဆောင်နေကြဒါကြောင့်ဒေါ်လူစီအောင်ရဲ့တပ်ပုံကိုကျွန်တော်တင်ထားခြင်းဖြစ်တယ်။နော်အမကြီးမအားရမအားရဆိုလို့ရှိရင်89ခုနဲ့မွေးတာကျွန်တော်ထက်တန်းနဲ့ကြီးတယ်လို့ပြောရ။နော်လာအဖြစ်ဆိုလို့ရှိရင်သူကကျွန်တော်ထက်နေနေပါလောက်ကြီးတယ်။နည်းနည်းကြမအားရလို့နော်ဒါကဒေါ်လူစီအောင်ကိုသတိရတယ်ဆိုလို့ရှိရင်အတီဒေါ်လူစီအောင်သတိရကြောင်လည်းပြောပြီး။ဘာကြောင့်ဆို2022ခုနှစ်တုန်းကဒေါ်လူစီအောင်ကနေပြီးတော့ပန်ဆယ်လိုနဲ့ဒီမဲမဲဇော်တို့ကိုတရားဆွဲဖို့တွေ့သွားတဲ့အချိန်မှာသူတည်သွားတာပေါ့နော်။ဘယ်နေရာမှာဘယ်လိုတည်လို့တည်မှမသိဘူး။ဖြေသွားခဲ့တာ။အဲ့တော့ဒေါ်လူစီအောင်ကိုအသုံးချခဲ့ကြတဲ့မီဒီယာတွေအသိအမှတ်မပြုဘဲနဲ့ကျွန်တော်အသိအမှတ်ပြုတယ်ကျေးဇူးတရားတွေဆိုတာလူတွေကသိတဲ့နဲ့အားကြောင့်လို့ဟိုမိုးလူပန်းတို့ဗာလဲဟိုမှာရှိနေတဲ့ကောင်တွေတချို့လူတွေပေါ့နော်ကြားတကြားဗာလဲရဲတင်ရန်တို့ဒေါ်လူချောင်ဟိုကိစ္စနဲ့ပတ်သက်တဲ့ပို့ရှိတင်ခဲ့ဘူးတဲ့လူတွေပြန်ပြီးတော့ရေးကြပါလို့ကျွန်တော်ပြောချင်တယ်နောက်တစ်ခုကအခုမြန်မာနိုင်ငံတွေကလူတွေပေါ့နော်ဗာမသိညာမသိနေတာမသိအမေတို့အောင်ဆန်းသူကြီးတည်သွားပြီသုံးနိုင်တဲ့ဗဏ္ဍာမင်းတွေလည်းတည်ပြီဆိုတော့စာတွေရေးကြတယ်အဲ့ဒါတွေကလုံးဝချပြဖို့မတင်ဘူးဗျအမေစုတကယ်လို့တည်သွားလို့ရှိရင်ဝမ်းတာမယ်ဆိုတဲ့လူတွေကအမေစုကိုအသုံးချတဲ့လူတွေပဲရွှေတောင်ကြီးလဲပြီလို့ပြောတဲ့လူတွေကရွှေတောင်ကောင်ပြီးသူ့တဲ့လူတွေကရွှေတောင်လဲမှာကိုကြောက်တာပေါ့ပင်လယ်ထဲမှာနေတဲ့ငါးတွေကပင်လယ်ကြီးဘုံပေါက်မှာအစိတ်တွေတင်မှာလို့ကြောက်တာပေါ့ဗျာကန်ထဲမှာနေတဲ့ငါးကကန်ထဲကိုအစိတ်ကြမှာကိုကြောက်တာပဲအခုအမေစုရဲ့နာမည်တွေကိုအသုံးပြုပြီးတော့မှအလှခံစားတောင်းစားနေတဲ့လူတွေကအမေစုမရှိတော့ဘူးဖွယ်သူတို့ကတအားကြောက်အမေစုများမရှိရင်ငါတို့ဘယ်လိုနာမည်မျိုးနဲ့အလှခံရမလဲဆိုကြောက်နေကြတယ်ဒါကြောင့်လို့သူတို့ကြောက်အောင်လို့မခြောက်ကြပါနဲ့တကယ်လို့များအမေတော်အောင်ဆန်းစုကြည်တည်ခဲ့လို့ရှိရင်ဘဝတစ်ပါးကိုပြောင်းသွားပြီဆိုရင်သူ့နဲ့အနီးဆက်ဆံရှိတဲ့သူ့ရဲ့သွေးသားရင်းဖြစ်တဲ့ဥအောင်ဆန်းတို့ကိုခေါ်ပြီးတော့မှသူတကယ်ကိုယ်ွယ်ခဲ့တဲ့ဘုန်းတော်ကြီးရှင်ဘုန်းတော်ကြီးတွေကိုပင့်ဖိတ်ပြီးတော့လျှို့လျို့ဝါးဝါးနဲ့နေပေးကြတာနော်သူ့ကိုကောင်းကောင်းမွန်မွန်တကြိုပြီးရင်တော်တော်အောင်ဆန်းစုကြည်တည်တယ်ဆိုတာကိုမပြောသင့်ဘူးပြောလို့ရှိရင်ရှေတောင်ကြီးလဲပြီဆိုတာကိုတွေးမှာမဟုတ်တော့ဘူးအမေစုမရှိရင်ငါတို့ထမင်းငှားရကြည်ရဲ့ဆိုတော့ရဲထုတ်ပြီးတော့မှရင်ခွင်းနာကြတည်မဲ့လူတွေရှိလို့ပါနော်အဲ့ကြောင့်ကျွန်တော်ကိုခွလို့ပါနော်ကျွန်တော်တချို့စကားတွေမှားပါလို့ရှိရင်ဘယ်ပါတော်မှာပဲဖြစ်ဖြစ်ကျွန်တော်ကိုခွလို့ကြပါနော်ကျွန်တော်ဆင်းပြင်မယ်ကျွန်တော်ကိုရေးဆက်ပြလို့ရနော် Okay okay အောက်ပါနေနားထောင်မယ်ကျေးဇူးပဲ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 အဲခုနကပြောသလိုပေါ့ကျွန်တော်တို့နိုင်ငံရဲ့ပုံစံဝအာဒီတာဝန်ထမ်းရေးဝန်ကြီးဆိုတာတကယ်တမ်းကျတော့ဘယ်နိုင်ငံမှာမရှိဘယ်နိုင်ငံမှာမရှိဒါကျွန်တော်တို့နိုင်ငံပဲအာကျွန်တော်တို့ဘုရားဘာသာအာဒီတန်ခါတော်တွေကိုပေါ့နော်ဒီရှင်းပြောလို့ရှိရင်ဘယ်အဆက်ဆက်မှာလဲအာလူတွေကနေပြီးတော့ဟိုပြောရဟိုဟာဖြစ်မှာဆိုလို့ပေါ့နော်တာသနာရေးတာသနာပိုင်းဆိုပြီးတော့ထားပြီးတော့ဒီဘယ်လိုခေါ်မလဲဆိုတော့တာသနာပိုင်းကနေပြီးတော့ဒီတန်ခါတွေကိုအာထိန်းသိမ်းွားတဲ့ပုံစံမျိုးပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်ကထေရဖြစ်တဲ့အတွက်ဒီထိကြီးတဲ့လူဟိုဟာတွေတန်ခါတွေကထိန်းငယ်တွေကိုပြန်ပြီးတော့အဲ့လိုမျိုးပေါ့နော်ထိန်းသိမ်းတဲ့ပုံစံမျိုးစောင့်ရှောက်တဲ့ပုံစံမျိုးပေါ့အဲ့လိုသွားတာပေါ့အဲ့တော့အခုဒီဘက်ခေတ်ကိုကြတော့တခြားဘာသာတွေပါဖြစ်လာတဲ့အခါကျတော့ကျွန်တော်တို့ကတာသနာရေးဝန်ကြီးဆိုတာကိုလည်းတက်တက်ထားလိုက်တယ်ဒါကျွန်တော်တို့ကသိဖို့လိုတာကျွန်တော်တို့နိုင်ငံအနေနဲ့ဗုဒ္ဓဘာသာအနေနဲ့ပဲဆိုလို့ရှိရင်တော့ဟိုအမင်္ဂလာပါတွတ်တွတ်နော်အကျွန်တော်တို့နိုင်ငံအနေနဲ့ပဲဆိုလို့ရှိရင်တော့ကျွန်တော်တို့မှာဗုဒ္ဓဘာသာအတွက်တန်ခါရေးအတွက်ဆိုလို့ရှိရင်ဟိုဘယ်လိုခေါ်မလဲတန်ခါမာနာကရှိတယ်တန်ခါတွေကိုအကြီးအမှုပေးပြီးတော့စောင့်ရှောက်နေတဲ့တန်ခါမာနာကရှိတယ်ဒါလုံလောက်ပြီတန်ခါရေးဝန်ကြီးဘာကြောင့်ထပ်ထားရလဲဆိုတော့တခြားဘာသာတွေပဲရှိရတဲ့ထားရတယ်နော်အရေးကြီးတာခုနကလိုမျိုးပေါ့အဲဒီအရေးကြီးတာသနာရေးဝန်ကြီးဆိုတာသူလုပ်ရမယ့်အလုပ်ကိုတော့သိဖို့လိုတာပေါ့နော်သူဘာလုပ်ရမယ့်ဆိုတာမသိတဲ့အခါကျတော့ကျွန်တော်တို့ဖြစ်တာသနာရေးဝန်ကြီးကဒီဗုဒ္ဓဘာသာရဲ့ဘက်မှာလာဝင်ရှုပ်ပြီးတော့ဒါ NLD တက်မှာဆိုတော်ကြရက်တစ်ယောက်ဖြစ်တာပေါ့နော်ပွင့်လေးပြောလို့ရှင်အာဒီဘုန်းကြီးကြောင့်လေလိုက်ဖြတ်တာတို့ဘာအဲ့လိုမျိုးတွေကရှင်းပြောလို့ရှင်သနာရေးဝန်ကြီးကတကယ်တမ်းကျတော့ဟိုဘယ်လိုခေါ်မလဲခုနကပြောသလိုဒီတခြားဘာသာတွေကိုထိန်းသိမ်းစောင့်ရှောက်ရမယ့်အခါအစားဘုရားဘာသာကိုပဲလာပြီးတော့သူပြဿနာလိုက်ရှာနေပေါ့နော် NLD လက်ထက်မှာဆိုပြီးသွားတွေ့ရတယ်ပေါ့။ဘာကြောင့်လဲဆိုတော့ဘုရားဘာသာအတွက်ကကြတော့ဒီတန်ဃာတွေအတွက်ကိုတန်ဃာမာနာကရှိပြီးသား။နော်ခုနလိုမျိုးပေါ့နော်။အာတန်ဃာတွေစောင့်ရှောက်တဲ့အပိုင်းအာတန်ဃာနဲ့ပတ်သက်တဲ့ဝီနည်းအပိုင်းတွေကိုတန်ဃာမာနာကထိန်းချုပ်ပြီးတော့ပြစ်မှုပိုင်းတွေကိုတော့ဒီအရက်ဘက်ကိုတွဲပေးမှာပေါ့နော်။အဲ့လိုမျိုးရှိတာပေါ့။နော်ကျွန်တော်နိုင်ငံနည်းနည်းလေးတော့အာတခြားနိုင်ငံတွေစာရှုပ်တယ်။တခြားနိုင်ငံတွေကကြောင့်အကုန်လုံးလုံးထုတ်လုပ်ထားတာ။ဒါမှမဟုတ်ရှင်ကျွန်တော်နိုင်ငံမှာကြတော့တီးတာကိုဖြစ်နေတာပေါ့နော်အဲ့လာကြောင့်ဟိုဖြစ်တာပေါ့နော်
ဒီအဲ့လားတပိုင်းပေါ့နော်တာနာမိုင်းကခုနတာနာမိုင်းပြန်ပြောတယ်ပြန်ပြောတာပေါ့တကယ်တမ်းကျတော့ကျွန်တော် service member တွေအကြောင်းပြောချင်ကျွန်တော်တို့နိုင်ငံမှာအော်ရတယ်ရတယ်ရတယ်တက်ပြောချင်ပြောရတယ်ပြောအလုတ်လေးရရှိလိုက်သေးတယ်အလုတ်လုံးမတင်နာတင်နာတယ်ပြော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 မင်္ဂလာပါပြောမင်္ဂလာပါဝေးအင်းပြောကျွန်တော်ဘယ်သွားမလဲဘာပါကျွန်တော်တို့နိုင်ငံဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့ဒါပေမဲ့ဆောနာပြောကျွန်တော်တို့နိုင်ငံမှာကိုယ်ဘာသာရဲ့အနှစ်သာရကိုသိလူငယ်တွေကသိမသိကြအောင်လူငယ်တွေမပေါ်လူကြီးတော်များပါလဲမသိကြအောင်ကျွန်တော်ဆိုတော်တော်မေးဘူးတဲ့တော့ကိုယ်ဗုဒ္ဓဘာသာဘယ်နှမျိုးရှိလဲလို့မေးတော့လဲမဖြေတဲ့ကြအောင်ကိုယ်နိုင်ငံရဲ့အဓိကဘလို့ပြိကဘယ်နှပုံရှိလဲဆိုတော့လဲမသိကြဘူးကျွန်တော်တို့နိုင်ငံအဲ့လိုမျိုးပေါ့ဟိုမိယိုဟလာဗုဒ္ဓဘာသာရှိတယ်အဲအဲ့လိုမျိုးသူတို့ကဟိုဘယ်လိုပြောမလဲနော်မိဘဘုရားဗုဒ္ဓဘာသာကိုယ်ကွယ်လို့သူတို့ကလည်းဗုဒ္ဓဘာသာမျိုးပဲအတိအမြင်ရှိကြတယ်အဲ့ဒါကြီးကအရင်တုန်းကဆိုလို့ရှိရင်ဒါအခုခေတ်လူငယ်တွေကပူဆိုးရတယ်တဏ္ဍာကုံတော့မသိဘူးအဲ့ဘယ်လိုလုပ်မလဲအဲ့လိုမျိုးပေါ့နော်ဟိုပါဇက်ကတော့ရွတ်တက်တယ်ပါဇက်ကရွတ်တက်တယ်ဗျရွတ်တက်တယ်သူတို့ဒါပေမဲ့ရွတ်တက်တယ်ဟိုတရဏကောင်၃ပါးရွတ်ကြည်စမ်းဆိုသူတို့မသိဘူးအဲ့လိုဟိုဘယ်လိုပြောမလဲဒီလိုမျိုးတော့ရွတ်သွားတက်တယ်သူတို့ကအဲ့လိုမျိုးအဲ့ဒါပါလဲမေးရင်သူတို့မသိကြဘူးအဲ့ဒီဖြစ်ပုံနဲ့ကျွန်တော်တို့ဆိုင်ခံပါလေအဲ့ဒါကြီးကအဓိကတော့ဆနာပြောလို့ပေါ့ဟိုမိဘရင်းလည်းသက်ဆိုင်ရလို့ထင်တယ်မိဘရင်းလည်းသက်ဆိုင်နေเนาะဟိုဆရာအမိုင်းလည်းသက်ဆိုင်နေလို့ထင်တာပေါ့အဲ့လိုမျိုးပေါ့အရင်တော့ဆိုကျွန်တော်တို့ဟောရတာပုံတန်ကယဟန်တန်ကတွေ့လို့ရှိလို့ရှိလို့ရှိရင်ဘာလဲလဲလမ်းမှာတွေ့ကလေးတွေ့ကြောင်းသွားတာတော့မဟုတ်ဘူးလမ်းမှာပဲတွေ့တွေ့တွေ့တဲ့နေရာအကုန်ချတာပဲเนาะတန်ဃာရဲ့အရေးကိုမနှင်းရဘူးဖရာရဲ့အရေးကိုမနှင်းရဘူးဆိုတာအခုခေတ်လူတွေကတော်တော်အခုခေတ်လူငယ်တွေကတော်တော်များများအဲ့လိုမျိုးတွေဟိုကပြုတ်သွားတယ်ဘာလို့တရားလဲသိမရှိကြတော့အဲ့ဒါတွေကဘာဖြစ်လို့လဲဆိုတော့ဒီဇော်ဆန်းစုကြည်လက်ခံမှာတော်တော်လေးကိုပြက်စီးသွားကြတယ်ဟိုဟိုဟာဖြစ်လို့ပြောတာမဟုတ်ပါဘူးဒါရေးကဘယ်လိုပဲကြည်ကြည်ဟိုကြည့်လို့ရှိလို့ရှိပြန်တော့ဖြစ်တာပဲဆွမ်းနာပြောလို့ကိုရင်ဆိုရင်လည်းကိုရင်ရဲ့ဟောရလားဆယ်ပါးတည်းကဒီလရှင်ဆိုလို့ရှိရင်ဒီလရှင်ရဲ့ဘုရားဒီလားဟောရလားဟိုတန်ခါဆိုရင်လည်းတန်ခါရဲ့ဒီလားပေါ့နော်ဒီဟာလည်းသူတို့ကရှိတာပေါ့ဒါပေမဲ့လူတွေကလူတွေမဟုတ်ပါဘူးကျွန်တော်တို့နိုင်ငံဟိုဗုဒ္ဓဘာသာနိုင်ငံဖြစ်ပြီးတော့ကိုယ်နိုင်ငံရဲ့ဘာသာရဲ့အနှစ်သာရကိုသိမသိကြဘူးကိုယ်ဆွမ်းနာရလို့ဘောဟိုကိုယ်နိုင်ငံဗုဒ္ဓဘာသာဘယ်နှမျိုးရှိလဲဆိုတော့ဗုဒ္ဓဘာသာပဲကွာတစ်မျိုးပဲရှိတာပဲမဟုတ်ဗုဒ္ဓဘာသာတစ်မျိုးပဲရှိတာမှန်တယ်ဗုဒ္ဓဘာသာတစ်မျိုးပဲရှိတာတော့သိကြတယ်ဒါပေမဲ့ဆွမ်းနာပြောလို့ဘောကိုယ်ွယ်တဲ့နေရာမှာမဟာယာနနဲ့ထေရဝါဒဗုဒ္ဓဘာသာနှစ်မျိုးရှိတယ်အဲအဲ့လိုမျိုးတွေကိုသူတို့တွေကမသိကြဘူးကျွန်တော်နိုင်ငံဆိုလို့ရှိရင်ထေရဝါဒသာသနာဘုရားဘာသာသာသနာကိုကိုးကွယ်တဲ့စိတ်အဓိကဖះဟောတဲ့စိတ်ပေါ့နော်အဲ့ဒါဟိုအဓိကဟိုဟာဖြစ်တာမဟာယာနဆိုတာကတော့သူတို့အခုဟိုဘယ်လိုပြောမလဲသူတို့စိတ်သူတို့လည်းစိတ်တော့ပါတာပါဒါပေမဲ့သူတို့ကတော့ဟိုဒီသူတို့ရဲ့ဟိုဟာကိုပဲသူတို့ကအဓိကထားလုပ်ကြတာလေကြားဘူးလားကိုကြီးဟိုကျွန်တော်တို့အချိန်မှာမြန်မာနိုင်ငံမှာအရင်တုန်းကဟိုတက်တော်တထောင်ကျော်ကြီးနေတဲ့ဟိုပါလေဥကောဝိဒဆရာတော်ဥကောဝိဒပေါ့နော်သူလည်းတန်ဃာပဲယဟန်တန်ဃာပဲဒါပေမဲ့ဆောနာပြောသလိုပေါ့သူတို့ရဲ့ဟိုဟာကြတော့သူတို့ကသူတို့ရဲ့အသက်ကို
တက်စီအောင်လို့သူတို့ကဟိုထုံကူးတာလေဟိုတက်ဆက်တာပေါ့နော်ဘုရားကဘာလာမှာတော့ကျွန်တော်တို့ဖះဆိုလို့ရှိရင်ပြိနေပန်ဆန်ရတာပဲဟုတ်လားလားသူ့ရဲ့အသက်ပိုင်းဆိုင်ရာသူ့သူ့ဟိုဟာဖြစ်စင်တဲ့အချိန်တက်လို့ဆိုရင်သူသေရတာပဲနားရတာပဲအိုရတာပဲဆိုတာရှိတယ်ဒါပေမဲ့ဆောနာပြောသူတို့မဟာယာနဘက်မှာကြာတဲ့အခါကျတော့ဟိုသူတို့ကိုးခဲ့တာသူတို့ဟိုဟာပြည့်ညံတာကိုးခဲ့တာတော့ဒီဘုရားဘာလာပါပဲဒါပေမဲ့ဆောနာပြည့်ညံတဲ့နေရာမှာပွဲလွဲသွားတာပေါ့အဲ့တော့ကျွန်တော်တို့ဗုဒ္ဓဘာသာကခေရဝါဒနဲ့မဟာယာနဆိုပြီးတော့နှစ်မျိုးကွဲတာအဲအဲ့လိုမျိုးပေါ့အဲ့ဒါတွေကိုလူငယ်တွေမျိုးပြောမှလည်းလူကြီးတွေတောင်သိမသိကြရတဲ့လူတွေရှိတယ်အဲ့ကြောင့်လို့ပြောအကိုကြီးပြောတာမှန်ပါတယ်ကျွန်တော်တို့အချိန်မှာဟိုမြို့ကလည်းဗုဒ္ဓဘာသာရှိတယ်အဲဟောဘာသာတွေကတော့အဲ့လိုဟိုပါပေါ့သူတိနာလိုက်မှုနဲ့လို့ပဲကွဲလဲသွားတာရှိတာပေါ့အဓိကတော့ကိုဘာသာရဲ့ဟိုဟာလူတွေကတိဖို့လိုတယ်အဲ့ဒါမှလည်းကျွန်တော်တို့ဘာသာကိုဘလို့တာနာနာတော့နေ့2500နဲ့9000အသက်တည်ရတော့ဆိုတာလဲအလကားပြောရတာမဟုတ်ဘူးပြုတ်ကိုထိမ့်သိမ့်တဲ့လူရှိမှလည်းဒီတာနာကအတွန့်ရှင်မှာရေရှိကြမှာပေါ့တရားကိုမထိမ့်သိမ့်လို့ဆိုလို့ရှိရင်2500လည်းမဟုတ်9000လည်းမဟုတ်ပြည့်စည်သွားမှာပဲအဓိကကတော့ကိုဘာသာကိုကိုထိမ့်သိမ့်ဖို့လိုရပေါ့လိုတာပေါ့နော်ကျွန်တော်တို့နိုင်ငံဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့အတွက်ကျွန်တော်တို့နိုင်ငံသားတွေကအဲ့ဒါတွေကိုသိဖို့လိုတယ်ကြည့်လိုက်ပါအရင်တော့ဆိုလို့အခုခေတ်လူငယ်တွေဆိုလို့ရှိလို့ရှိရင်အခုခေတ်လူအပြည့်ပြောတာမဟုတ်ပါဘူးအများစုကအဲ့လိုမျိုးတွေဖြစ်နေကြတာဘာသာမှမသိရန်နိုင်ငံမှမသိအခုဆိုလို့ရှိလို့ရှိရင်ဟိုဆဲဆိုတာလည်းမကတော့ဘူးတက်ပြတာတွေသူကဖြစ်လာကြဘုဒ္ဓဘာသာကံကံကြီးအကျိုးသူတို့တွေကမယုံကြည်တော့တဲ့ပုံစံမျိုးတွေဖြစ်ကုန်တာပေါ့အဲ့လိုမျိုးတွေပြောရရင်တော့ကျွန်တော်တို့ဘာသာတွေကတော့နှစ်ဆိုင်ပါတယ်ဒါပေမဲ့ဟိုအဓိကကတော့ကိုယ့်ရဲ့စိတ်ကိုကိုယ်စိတ်မှာအဓိကပဲပေါ့ဘုရားဟောတာကတော့စိတ်ကစိတ်ကိုသတိစကြာဟိုဟာဖြစ်တယ်လို့ဆိုလို့ရှိရင်အကုန်လုံးကဟိုဟာဖြစ်ပါတယ်အခုကတည်းကဟိုအခုခေတ်ကဘယ်လိုပြောအခုကဘယ်လိုဖြစ်လာလဲဆိုတော့စုတ်ခေဘုရားဟောတဲ့စုတ်ခေရောက်လာလို့ဖြစ်လာတယ်ဟိုဒီလိုချင်းမကြည့်ကျင်တော့တဲ့ပုံစံမျိုးတွေတော့နောက်ကျရင်ဖြစ်လာတာအခုလည်းအဲ့လိုပုံစံမျိုးတွေဖြစ်နေကြတာပေါ့နော်သူတို့ကဟိုငါနဲ့မတူငါရန်သူเออโหลูกเดียวเนี่ยอัตตะโกผัดยั่วเลยตบทาပြီးတော့အဲအဲ့လိုမျိုးတွေတတ်ဖြတ်နေကြတာတွေကြတော့တယောက်နဲ့တယောက်မကောင်းဘူးဗျာကိုရင်းစာစိတ်လေးချစ်ကြဖို့တော့လိုတာပေါ့အဲ့ဒါတွေကတဖြည်းဖြည်းနဲ့ဟိုစိတ်တွေလူတွေရဲ့စိတ်တွေဒေါသဘောဓမောဟတွေအဲ့လိုခုံးလန်းလာတယ်လို့ပဲပြောရမှာပေါ့ကိုကြီးကကိုယ်နဲ့ကိုယ်စိတ်နဲ့မတူအကုန်လုံးကကိုယ့်ရန်သူလို့သဘောထားပြီးတော့လိုက်လို့လှုပ်ကြနေလှုပ်နေကြတာအဲ့လိုလှုပ်တာကလည်းဆောနာပြောသလိုပေါ့မိဘတွေရဲ့တုံ့ပြန်ဆုံးမဘူးတွေလို့ရယ်ဆရာသမားတွေရဲ့တုံ့ပြန်ဆုံးမဘူးတွေလို့ရယ်အခုသို့ဆောနာပြောသလိုပေါ့သူတို့တွေကပြောဆိုမဲ့လူတွေကစာဒီဖြာတွေကိုအနှစ်သာရတွေကိုမသိကြတဲ့အခါကျတော့ဆောနာပြောသလိုလူငယ်ဆိုတာကလည်းပြန်မိတတ်တယ်ဟုတ်လားလားဘာလို့လဲပြန်မိရဲ့သူတို့ကအဲ့လိုကြတော့လည်းပြန်မပြေတတ်ကြဘူးအဲ့လိုပေါ့ဘာသာတရားနဲ့ပြောရလို့ချေလို့ရှိတော့ဟိုဘယ်လိုရောငန်းတော့အတိကတော့ကိုယ်ရင်းဒီမှာအဲ့လိုအားနေသွားပုံလေးမြင်ရတာပေါ့အေးပါအရေးကြီးတာကတော့ဘာသာတရားတော့ခုနကလိုမျိုးပေါ့နော်ကိုယ်နိုင်ငံရဲ့အနေထားတော့လက်ရှိအနေထားရှင်းပြောရင်အာစုတ်ခစ်လည်းဖြစ်တယ်ခုနကလိုမျိုးပေါ့နော်ဟိုမီယိုဖလာဗုဒ္ဓဘာသာတွေအမေရိကန်ဗုဒ္ဓဘာသာတွေကြောင့်အာဒီဘာသာတော့ပြည့်စည်မှာပဲကျင်းတည်တယ်ပြည့်စည်မှာဘာကြောင့်ဆိုတော့အဲ့မီယိုဖလာဗုဒ္ဓဘာသာနဲ့အမေရိကန်ဗုဒ္ဓဘာသာအများစုဖြစ်လာတယ်မြန်မာပြည်မှာ
တော့ဆိုတော့ခုနကနော်ပရမဒါအများအားပြောပါတယ်လက်ဦးဆရာပေါ့လက်ဦးဆရာဆိုတာအဖေနဲ့အမေကိုပြောတာဒီလက်ဦးဆရာကြီးကိုယ်တိုင်ကရောင်ဝါးဝါးပဲဖြစ်နေဒီဘိုးတော်ဘာသာပသက်တာအရေးကြီးကသူတို့ကိုယ်တိုင်ဘိုးတော်ဘာသာအစ်စ်ဖြစ်မှသာအာကိုယ့်ရဲ့ဒီဘိုးတော်ဘာသာအမွေကိုကိုယ်သားမျိုးကိုပေးနိုင်မှာပေါ့သူတို့ကိုယ်တိုင်ရောင်ဝါးဝါးဖြစ်တယ်အခုဖြစ်တာမိဘဒီတော်ရင်မဟုတ်တော့ပဲနဲ့ဒီဆရာကြီးကလည်းရောင်ဝါးဝါးဖြစ်လာကျောင်းဆရာကြီးကိုယ်တိုင်ကအဲ့ခါကျတော့သူတို့ဟိုမိဘတွေကလည်းမပေးနိုင်ဒီကျောင်းနေမှာကျွန်တော်ငယ်တော့ဆိုရင်ဟုတ်တယ်မလားငါမတီလာဖျားရှခိုးရတယ်ဟိုရောက်တာနဲ့ကျောင်းကိုရောက်တာနဲ့အဲ့လိုရှခိုးရတယ်ဆိုအခုကအဲ့လိုဥစ္စာကြီးလည်းမရှိတော့ဘူးဖြစ်မှာဆိုဘယ်လိုခေါ်မလဲဆိုတော့မိဘကလည်းဟိုမီယိုဖလာဟိုဘုဒ္ဓဘာသာဖြစ်တယ်ဟိုအမေရိကန်ဘုဒ္ဓဘာသာဖြစ်တော့သူတို့လက်ဦးစရာပုံစံမျိုးမပေးနိုင်ဘူးဘုဒ္ဓဘာသာအမွေရောအဲ့ကျောင်းနေမှာလည်းအဲ့လိုမပေးနိုင်ဘူးနောက်ဖြစ်ချင်တော့ဘယ်လိုဖြစ်လဲဆိုတော့ကျောင်းနေမှာဟိုဘယ်လိုခေါ်မလဲဒီဘာသာကဆရာမတွေပေါ့နော်အဲ့လိုကြီးကလည်းဒါတကယ်ကြတော့ကျွန်တော်နိုင်ငံတွေစီစစ်တက်နေမှာဘုရဘာသာနိုင်ငံတွေနဲ့ဟိုဘယ်လိုခေါ်မလဲဘာသာကဆရာကြီးဆရာမတွေကိုဟိုခန့်ပြီးတော့ဟိုလောက်တာလည်းနည်းနည်းတော့လွဲနည်းနည်းလွဲလာတယ်ပေါ့လွဲလာတယ်အာနိုင်ငံသားအခွင့်အရေးဟိုဟာဖြစ်တဲ့ပင်မဲ့လို့ဘာသာကဆရာကြီးဆရာမတွေကြောင့်ဟိုចောင်းသားကြီးလည်းကြိုးရောင်ဖြစ်လာတာပေါ့နော်အဲ့လိုကြီးလည်းဖြစ်နိုင်တော့အခုတို့ပြောပါနည်းနည်းစုံနေတော့ပါတာရင်းနဲ့ဆိုတော့ကျွန်တော်လေးနဲ့ထားပြီးတော့နေပြောပေးမယ်နော်လေးနဲ့ထားပြီးတော့အခုနောက်ကျွန်တော်ပြောသွားခဲ့တယ်မှာပါတာကြားဆရာဆရာမတွေပေါ့နော်ဘာသာမတူလို့ရှိရင်ဘာသာမတူလို့ရှိရင်ကြောင်းတော့ပဲလားတက်ခွင့်မရှိဘူးမလေးရှားမှာ UITM ဆိုတဲ့ဟော college ဒီဟိုပါနော် UITM ကလုံးဝတက်ခွင့်မရှိဘူးအဲ့ဒါလေးကိုသိရအောင်ကျွန်တော်ဒီကိုရေအတန်းနဲ့စုနေတယ်နောက်ကကားတန်တာဆိုင်ငယ်တာလားမသိဘူးအဲ့မှာလူတွေကိုကျွန်တော်ပြောချင်တာကဒါတခြားနိုင်ငံတွေဆိုလို့ရှိရင်တခြားနိုင်ငံတွေဆိုလို့ရှိရင်အဲ့ဒီဘာသာခြားရတာမှာမလေးရှားနိုင်ငံဆိုမရတာပေါ့နော်ဒါကိုကျွန်တော်ကသူ့အတွက်ပြောတာမဟုတ်ကိုနေတော့ကျွန်တော်နဲ့တအားရင်းနေတဲ့လူတယောက်ပဲเนาะလူကြီးတယောက်ပေါ့ကျွန်တော်ရဲ့အမေရွယ်လောက်ရှိတယ်ကျွန်တော်အကိုကြီးအမကြီးတွေရွယ်လောက်ရှိတဲ့လူတယောက်ကိုကျွန်တော်ပို့လိုက်တယ်ဗီဒီယိုပိုင်းလေးတစ်ခုပါတွေ့ရတယ်ဆိုတော့ဒီဗီဒီယိုအတိုလေးတစ်ခုပေါ့မိနစ်ပိုင်းလေးပဲကြာတယ်ဟိုဒလိုင်းလာမလို့ခေါ်တဲ့ဖုန်းတော်ကြီးတွေဘာကနေပြီးတော့အင်္ဂလိပ်လိုကောင်းကောင်းမွန်သူပြောနေတာသူ့ရဲ့အောက်မှာ light တွေ share တွေပေးထားတာကတိတ်နဲ့တန်နဲ့ချီရှိနေသူပြောသွားတဲ့ဗမာလေးပဲကပါလဲဆိုရင်ကျွန်တော်ကဗုဒ္ဓဘာသာဖုန်းတော်ကြီးတယောက်ဖြစ်တယ်ဖုန်းယုတ်တစ်ပါးဖြစ်တယ်ဗနော်ဗမာလေးကဖုန်းတော်ကြီးတစ်ပါးဖြစ်တယ်ဒါပေမဲ့ကျွန်တော်နိုင်ငံတကာကိုပတ်နေတဲ့အချိန်မှာဗုဒ္ဓဘာသာကိုကျွန်တော်ဟိုကြော်ညာမဝင်ဘူး promote မလုပ်ဘူးလို့ပြောတာတယ်။တကယ်တမ်းတော့လူတွေကနိုင်ငံတကာမှာရှိနေတဲ့လူတွေဟာဘာသာတိုင်းဟာမေတ္တာတရားကိုခေါ်ထားတာဖြစ်တယ်။မေတ္တာရှိဖို့ကအဓိကဒါကြောင့်ကျွန်တော်ဗုဒ္ဓဘာသာကို promote မလုပ်ဘူးလို့ပြောသွားလိုက်တယ်ဗျ။အဲ့ဒီဗီဒီယိုဖိုင်လေးကိုကျွန်တော်တွေ့နေတော့ဒီဖုန်းကြီးကဗုဒ္ဓဘာသာမဟုတ်ဘူးလို့ပဲကျွန်တော်သတ်မှတ်တယ်။ကျွန်တော်တကားတစ်ခါပြန်ပြောပြမယ်။ဒလိုင်းလာမားဆိုတဲ့ဒလိုင်းလာမားပေါ့နော်ဖုန်းကြီးတော့ယူပါနေတော့အင်္ဂလိပ်လိုကောင်းကောင်းမလို့ပြောတာဒါ light တွေ share လဲအများကြီးတယ်လူတွေအသေးပြရကြီးတယ်ကျွန်တော်ကဗုဒ္ဓဘာသာဖုန်းကြီးတစ်ပါးဖြစ်တယ်ကျွန်တော်ဒါပေမဲ့ဗုဒ္ဓရဲ့ကောင်းကြောင်းကောင်းကြောင်းဗုဒ္ဓဘာသာရဲ့ကောင်းကြောင်းတွေကိုကျွန်တော် promote မလုပ်ဘူးနိုင်ငံတိုင်းမှာရှိနေတဲ့ဘာသာတိုင်းဟာမေတ္တာတရားကိုဟောထားတာဖြစ်တယ်ဒါမေတ္တာတရားကအဓိကကြဆိုစကားကိုပြောလိုက်တာဒါကိုလူတွေကသဘောကျပါတယ်သဘောကျပါအဲ့ဒါနဲ့ကျွန်တော်လူတယောက်ကပြောတာဘလို့မြင်လဲဆိုတာဘလို့မှမမြင်ဘူးဒါကောင်းတယ်လေကွာအေးအဲ့ဒါကျွန်တော်တို့ရဲ့ပြည်နာတစ်ခုပဲမြန်မာလူမျိုးတွေရဲ့ပြည်နာတစ်ခုနိုင်ငံတိုင်းမှာရှိတဲ့ဘာသာတိုင်းရဲ့ပြည်နာကအဲ့ဒီမှာစဖျားတိုင်းကကောင်းတာကိုခေါ်တယ်ဆိုတဲ့စကားကိုအဲ့ဒီမှာစတာဒါသူတို့ရဲ့ရောပြီးခြားကြတဲ့စကားပေါ့နော်ဗုဒ္ဓဘာသာရဲ့အဓိကအကြောင်းအရာကပါလဲဆိုရင်ဟောဝိမု ക്തി ဆိုတဲ့လမ်းညင်ထွက်လို့ရလမ်းညင်ပေါ့နော်ဒီပရိစ္ဆာသမုတ်ပြတ်ပြတ်ကြောင်းတရားလဲပတ်ကြောင်းတရားမဟုတ်ဘာသာတိုင်းကမြတ်တာတရားကိုခေါ်တယ်လို့ဆိုတယ်ဒီလိုမျိုးပဲလူတွေကပြောကြတယ်ဘာပြောလဲဆိုရင်လိုင်းမော်မှာလည်းပြောတယ်အခုဝေဥတော်လိုင်းရေးတန်ခါကွန်ရက်ဆိုတဲ့ဘုန်းတော်ကြီးတွေလည်းပြောတယ်အဲ့ဒီမှာရှိတဲ့ဘာသာခြားတွေလည်းဆရာတွေလည်းပြောကြတယ်ခရစ်ယာန်ပဲဖြစ်ဖြစ်အစ္စလာမ်ပဲပြောကြတယ်ဘာသာတိုင်းကကောင်းတာဟောတယ်လူတွေမှာအကောင်းတာလည်းရှိတယ်လူတိုင်းကဘာဆိုးတဲ့လူလည်းရှိတယ်ကောင်းတဲ့လူလည်းရှိတယ်ဟုတ်ဘာသာတွေကကောင်းတာကိုဟောထားတာဖြစ်တယ်မိတ္တရားတော်ဒါဆိုရင်အစ္စလာမ်ဘာသာဝင်တယောက်ကဗုဒ္ဓဘာသာနဲ့လက်ထက်တဲ့အခါကျရင်ဗုဒ္ဓဘာသာထဲမှာမင်းကောင်းကောင်းနေသူလည်းကောင်းတာဟောထားတာပဲလက်ခံလို့ရတာအခရိယန်တယောက်ကရောဒီလိုမျိုးဗုဒ္ဓဘာသာပြင်လက်ခံလို့ရတာအဲဗုဒ္ဓဘာသာရောမင်းအစ္စလာမ်သွားနေလို့ရှိရင်မင်းတို့လည်းကိုယ့်ဘက်ကိုကိုယ်ဝင်လို့ရတာပဲလေဘာသာတိုင်းကကောင်းတာကိုဟောထားတာပဲကောင်းတာပြောထားတာပဲဘုရားရှင်ဘောတင်ထားတာဘာဖြစ်လို့မရဘူးလားရတာကောင်းတာပဲဟောထားဆိုပါတကယ်တော့အဲ့ဒီစကားကိုပြောတဲ့ဘာသာရေးခေါင်းဆောင်တွေကိုယ်တိုင်ကသူလက်မခံနိုင်တာဒါဆိုရင်မင်းတို့ပလီတဲမှာလည်းငါသွားကျင်နေသွားမယ်ဗုဒ္ဓဘာသာတဲတမမင်းကိုဝင်ကျင်နိုင်ဝင်ငါတို့လည်းယူကျင်နိုင်ယူမယ်ကွာအဲကောင်းတာကြီးပဲဟောထားတာပဲမင်းပြောသားပဲလေလူတွေကမကောင်းတာငါလူတွေငါကောင်းနေမယ်လူတွေမှာဆိုးတဲ့လူရှိတယ်ငါအရင်တော့ဆိုးတယ်အခုကောင်းအောင်နေမယ်မင်းဘာသာငါဝင်ကျင်မဝင်မယ်မင်းဘာသာငါဝင်ကျင်မမယ်ငါဘာသာတဲမှာငါနေမယ်လေငါဆိုးတယ်ဆိုလူတိုင်းကအဆိုးကောင်းရှိတယ်လေဘာသာတဲကကောင်းတာဟောတာဆိုဒါဆိုရင်ဘာဖြစ်လို့ဒီဘာသာရေးနဲ့ပတ်သက်တဲ့လက်ထက်ထင်မြင်ချင်းဆိုင်ရာဥပဒေတွေကိုကဲတက်ထားတာဒီလိုမင်းသူတို့မဖြစ်နိုင်တော့ဘူးဒီဖုန်းကြီးကဘာပြောပါလဲဆိုတော့ဒီဗုဒ္ဓဘာသာဖြစ်တဲ့နိုင်ငံတကာကိုပတ်နေတဲ့အင်္ဂလိပ်လိုကောင်းကောင်းမပြောနိုင်တဲ့ဖုန်းတော်ကြီးတစ်ပါးကနေကျွန်တော်ကယဟန်တစ်ပါးဖြစ်တယ်ဗုဒ္ဓရဲ့ယဟန်တစ်ပါးဖြစ်တယ်
ဗုဒ္ဓဘာသာကိုကျွန်တော် promote မလုပ်ဘူးဘာသာတိုင်းကမေတ္တာတရားကိုခေါ်တာမေတ္တာတရားဆိုတာကဟောကဘာအသင်ချေသင်္ချာတဲ့ကောမေတ္တာတရားကအရေးကြီးတယ်ဆိုဟောခဲ့ပြီဒါဗြမဝိဟာရတရားဗြမစုတရားထဲမှာပါထားပြီးသားဖြစ်နေဗြမတို့ရဲ့ကျင့်ကြံပါထားပြီးသားမေတ္တာကရုဏာမုဒိတာဥပေက္ခာပါထားပြီးပြီဒါဆိုရင်ဗုဒ္ဓရဲ့ဟိုတခြားဘာသာနဲ့မတူတဲ့ထွက်လွှတ်ရအကြောင်းသူလိုချင်လို့မဟုတ်ဘူးဒါဆိုရင်အရှင်ဘုရားအနေနဲ့ဘုန်းတော်ကြီးအနေနဲ့ဟိုမေတ္တာတရားနဲ့ကျင့်ဆောင်ပြီးတော့မှအစ္စလမ်ဘာသာတွေထဲမှာပဲဖြစ်ဖြစ်အာရတော်သွားဖတ်နေတာဖြစ်ဖြစ်တမန်ကျမ်းသာသွားဆုံးနေတာဖြစ်ဖြစ်ဒါဆိုရင်ဟိုဒီအေးစေးဖြစ်နေပြီဘုန်းတော်ကြီးတို့ပဲဆောင်မှာဒီလိုမင်းတို့မဖြစ်နဲ့တော့ဒါကြောင့်မလို့ကျွန်တော်ပြောတာဒီဝိမု ക്തി ဒုက္ခဆိုတဲ့လွတ်မြောက်ရာအကြောင်းတရားဆိုတဲ့ဟာကို promote မလုပ်ခွင့်နဲ့ဗုဒ္ဓဘာသာလို့ပြောတဲ့မေတ္တာတရားကအဓိကကြတယ်ဆိုတော့ကျွန်တော်ဘာသာမရှိဘူးတိရစ္ဆာန်တွေမှာတချို့တိရစ္ဆာန်တွေကလူမြင်လိုက်ပြီးကုညီခြင်းတဲ့တိရစ္ဆာန်တွေရှိတယ်ကြည့်လူတွေကတော့ကိုယ့်ကိုလာနန်းနဲ့ကိုယ့်ရှိမှာအစာလာတောင်းတဲ့ဝက်ကလေးတစ်ကောင်စိတ်ကလေးတစ်ကောင်ဟိုကိုယ့်ရဲ့ထမယ်လေးကိုလာနန်းတဲ့ပစိုးလေးကိုလာနန်းတဲ့ဘောင်းမီလေးလာနန်းအစာလာတောင်းတာလူတွေအစာတောင်းတာကသူတို့ရဲ့အသက်ကိုတောင်းတာသူတို့ရဲ့သွေးကိုတောင်းတာသွေးမစားတဲ့ဘာသာတော့ရှိတယ်ဗောနော်အစ္စလာမ်ဘာသာဖြစ်ဖြစ်ပါကျို့တွေကသူတွေကိုဖောက်ထုတ်လိုက်တယ်မစားဘူးပေါ့ဟိုခေါ်ချာနာမနဲ့လောက်တာပြီခေါ်ချာလောက်တာပြီမစားကြဘူးတချို့လည်းစားကြတာအဲ့တော့လူတွေကတောင်းတာကအသက်ကိုတောင်းနေတာဒီဖုန်းကြီးနေတဲ့ကလူတိုင်းလူတိုင်းမှာလူတွေမှာအဆိုးတဲ့အကောင်းနဲ့ရှိတယ်ဘာသာတိုင်းကကောင်းတာဟောတယ်ဆိုရင်ဘာဆိုရင်ဘာဖြစ်လို့ဘာသာရေးဆရာတွေကသူတို့ဘာသာတွေကနေတခြားဘာသာကိုကြောင်းမှကြောက်တော့ဘုန်းတော်ကြီးကဖြစ်ဖြစ်ခရစ်ယာန်ဘုန်းတော်ကြီးကအစ္စလာမ်ဘာသာဟိုဆရာတော်နည်းတွေကတော့ဆရာတွေကနေတော့ဒီသာသနာပိုင်းတွေကနေပြီးတော့ဘာဖြစ်လို့ကြောက်တော့ဒါဆိုသူတို့ကရောတခြားဘာသာမှာနေလို့မရဘူးလားနေလေလေတခြားဘာသာနဲ့ဘာသာကိုကိုယ်တိုင်ပြောင်းလိုက်မြင့်လေလေအနည်းရှိတယ်ပြောင်းကြည့်ပါလားအဲ့ဒီရင်ထဲမှာရှိနေတာကငါဘာသာမဲ့ကောင်းတယ်ဆိုတဲ့အယူဆရှိနေအဲ့ဒီဘာသာကိုသူက promote လုပ်ရမှာဗုဒ္ဓဘာသာရှိလို့ရှိရင်ငါတို့ရဲ့မဲ့ကောင်းတယ်ဆိုတဲ့အနှစ်သာရကိုချပြတော့မှာမင်္ဂလာတုတ်ထဲမှာရှိနေပြီးသားအရာတွေကိုဘာဖြစ်လို့မလိုက်နိုင်ကြတော့အခုဒီကနေ့ဘာဖြစ်လို့ RD ဝိရတိပါပါမကောင်းမှုကိုရှောင်ကြည့်ရမှာပဲဆိုတော့မရှောင်မဲနဲ့ဟိုလမ်းတွေတရားတွေကိုဖြန့်ဝန်းတာနေကြတော့ဒါတွေကမင်္ဂလာတရားတော့ပျက်စီးတာပဲဒါကပြဿနာတရားတွေကမှအဲ့ဒီမှာစတာအဲ့ဒါလေးကိုကျွန်တော်ပြောချင်တာပါနော်လူတွေကျွန်တော်စီမှာလာရတော့မှစကားပေါ့ပေါ့လေးနေနေပြောရင်ကျွန်တော်တို့မကြိုက်ဘူးလူတိုင်းကလူတိုင်းလူတိုင်းကဆိုးတာတဲ့ရှိတယ်ကောင်းတာရှိတယ်လူတွေမှာတော့မှပဲကောင်းတဲ့အချိန်ရှိတယ်ဆိုးတဲ့အချိန်ရှိတယ်ဘာသာတိုင်းကကောင်းတယ်ဟုတ်တယ်ဒါဆိုလို့ရှိရင်ဘာသာရေးဆရာတွေဘာလို့ကျန်းသာတယ်မှာကျန်းသာတယ်မှာငါ့ကိုပဲကိုယ်ကိုရမယ်ဆိုတဲ့စကားကိုထည့်တာတော့တခြားဘာသာကိုလည်းဘာလို့မထည့်နိုင်တော့ဗုဒ္ဓဘာသာတွေရောဘာလို့ခွင့်မပြုတ်နိုင်တော့တခြားလူကဘာကြောင့်လို့ကြောက်တာကိုယ်မှကောင်းတယ်ဆိုတဲ့အရာတွေပဲ့သွားမှကြောက်တယ်ဗုဒ္ဓဘာသာအစ္စလာမ်မှာလည်းပဲငါတို့ရဲ့ကောင်းတယ်ဆိုတဲ့အရာတွေကိုပဲ့သွားမှကြောက်တယ်အဲကြောက်တဲ့အတွက်ကြောင့်မလို့ဒီလိုမှဆိုးရင်လည်းဟာရှိတယ်ကျွန်တော်ချင်းချင်းလေးနဲ့ပြောခဲ့ပြီဗုဒ္ဓရဲ့ဟောထားတဲ့တရားတော်တွေပဲဖြစ်ဖြစ်ဇက်တော်တွေကျွန်တော်အရှိကြီးပြောပြရင်ခတ်နေလိမ့်မယ်တခါတုန်းကမြတ်စွာဘုရားကိုဗုဒ္ဓမြတ်စွာဘုရားကိုမေးခဲ့တယ်လူတစ်ယောက်နဲ့တစ်ပါးမေးခဲ့တယ်အရှင်ဘုရားသူတို့တော်တော်လေးပဲဟောလူတစ်ယောက်နဲ့တစ်ယောက်တစ်ဖွဲ့နဲ့တစ်ဖွဲ့တစ်စုနဲ့တစ်စုတစ်ယောက်နဲ့တစ်ယောက်တစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံဘာသာတစ်ခုနဲ့တစ်ခုဘာဖြစ်လို့စစ်တိုက်နေတာလဲချင်းချင်းလေးပဲပြောဆိုတော့ဘုရားကလူတွေကိုနားလည်အောင်ချင်းချင်းလေးပြောတာမောဟကြောင့်လို့မပြောဘဲနဲ့ဧတံမစ္စရိယဒီနှစ်ပါးကြောင့်ဖြစ်တယ်လို့ဆိုတဲ့စကားကိုပြောခဲ့တာကိုထက်ตาရဲ့မနာလိုတဲ့စိတ်တက်အကိုလိုမျိုးကောင်းတာရှိနေမယ်ဆိုတဲ့စိတ်တက်ကိုမနာလိုကြတာကျွန်တော်ဒီကနေ့စတိပကံနဲ့စားနေတော်ထဲမှာကျွန်တော်ဟိုဖတ်ရွက်နဲ့စားလဲထမဲမယ်လူပေါင်းများစွာနဲ့နေတဲ့အခါကျတော့ရွှေလင်မန်းနဲ့အချင်းစေးတဲ့မင်းမွေးတဲ့သားတို့အင်တုံကြီးနဲ့စေးတာကိုသူကမမြင်စေချင်တာမကြားစေချင်တာဒီမာနတွေကြောင့်မလို့ငါကသူများထက်နည်းနည်းလေးตาတယ်ဆိုတာလိုချင်တာမင်းနဲ့ငါကားမျိုးစားနဲ့တူတယ်အကြောင်းခွာတယ်ဆိုတာကိုလိုချင်တာသူများထက်ပိုလှတယ်ဆိုတာလိုချင်တာဒီလိုမြေဣတ္တရရမစ္စရိယတရားကြောင့်တယောက်နဲ့တယောက်ချနေကြတာအခုနိုင်ငံတနိုင်ငံနဲ့တနိုင်ငံဆစ်တိုက်နေတယ်ငါတို့နိုင်ရင်ပြီးရောဟီရိုရှိမားနဲ့နာဂါဆီကီကိုဘုံမကျဲခင်မှာမက္ဆီကိုကိုဘုံကျဲပြီးသွားပြီအဲ့လိုမျိုးအမှုမျိုးပုံကြီးဒါတွေကိုလူတွေကမိမ့်မိပြောက်ပြောက်နေနေကြတာလူပေါင်းများနေကြေသွားကြကျွန်တော်တို့စာအုပ်တွေဖတ်တယ်ဒီစာအုပ်တွေကိုလှန်ပြီးတော့ဖတ်ပြီးပြန်ပြောပြလို့ရှိရင်တမိုင်းအနာအပုပ်ဆိုးတွေကိုမလှန်ကျင်တဲ့အတွက်ကြောင့်လူတွေကိုကောင်းရကောင်းရအခုနဗုဒ္ဓဘာသာချစ်တယ်မလားဖုန်းတော်ကြီးတွေကိုမြင်အပြစ်ကိုတွားပြီးတော့တင်မနေနဲ့အပြစ်ရှိတဲ့အရာကိုချက်ချင်းဆေးပြစ်ပြောရတဲ့စိတ်ရဲ့ရှိအောင်မွေးရဟန်းငယ်လေးတွေကြောက်တတ်တယ်ရှက်တတ်တယ်။ဟောညာဘက်ကရဟန်းတွေကနေမှဒီအဝေးပြေကိတ်တွေမှာသွားတောင်းနေတာအရှင်ဘုရားပဲကြောက်အောင်တော့တကယ်လို့ရနေတာဘလောက်လို့ရနေတာ။ကိုယ်လူနိုင်လူပလိတ်အမြင်မတော်လို့ရှိရင်အရှင်ဘုရားကသူ့ရဲ့မနေ့ကိုလောဘတွေကိုတားဆီးပလိတ်။ကျွန်တော်တွေ့သားပဲမြန်မာနိုင်ငံအထက်ပိုင်းသွားတဲ့အချိန်မှာတွေ့တယ်အောက်ပိုင်းသွားတဲ့ခါမှာတွေ့တယ်။ဟိုဒီမှာနေတိုင်းအိတ်ပြီးတော့ဘယ်ချိန်မှဘလို့အိတ်ဒီမှာမသိဘူး။ဟိုခီးတယ်တရားဘုရားကိုတရားလာပြီလို့ရှိရင်ဘယ်ကြွားလာတာပါ။ဘယ်ကြွားသွားလို့ပါလမ်းစီလေးပေးပါဆိုလာလူကနေ။ဒီလိုလူလိနေလို့ရှိရင်လိန်နေဆိုချင်းဘယ်နေတော့တွေ့တယ်ဘယ်နေရာမှာတွေ့ခဲ့တယ်ဘလို့အသွင်မျိုးဆောင်တယ်အရက်မောင်းကဘလို့ရှိတယ်အသားရောင်ကဘလို့ရှိတယ်မျက်မှောက်အသွင်ပြင်ကဘလို့ကဒီလိုပြောလိုက်တာနဲ့ပကြီးစရာနားထဲမှာကြားလိုက်တာနဲ့ဆွဲလို့ရတယ်ပုံခွေးထောက်လမ်းနဲ့လို့ဒီလိုတွေ့ရတယ်လှုပ်လို့ရတယ်အဲ့လိုပုံစံမျိုးနဲ့ဟိုတတ်မိုးထားမှာပဲဗျာကိုကအသိစိတ်နဲ့ရှိရမှာဒါကြောင့်ကျွန်တော်ဒီစကားကိုဆုံးသတ်တော့မယ်ဘယ်ဘာသာပဲဖြစ်ဖြစ်ကောင်းတာကိုခွာထားတယ်ဆိုတဲ့စကားလုံးတစ်ခုတည်းနဲ့မပြောနဲ့เนาะအဲ့ဒီစကားလုံးကကိုပြန်ရောချကြတာဒီကျွန်တော်ရဲ့ပေးတဲ့တွေကိုပြောတာဗျာကျွန်တော်အကူအမတွေအားလုံးကိုပြောပြတာလူတိုင်းကတော့လူတွေမှာအဆိုးကောင်းရှိတယ်အဆိုးကောင်းရှိတယ်
အဲဘာသာတိုင်းကတော့အကောင်းကိုပဲဟောရတာဖြစ်တယ်ဒါကြောင့်လို့ငါတို့ကဘာသာကြီးမခွဲကြအောင်မခွဲကြရင်ဘာဖြစ်လို့ဒီဘာသာကြီးခေါင်းဆောင်ကြီးတွေကသူတို့ဘာသာကိုသူများတွေကွဲသွားမှာကြောက်တာဒါဆိုသူတို့ကိုယ်တိုင်နေကြည့်ပါရှင်ထဲမှာရှိနေတယ်သူတို့ထဲမှာငါတို့ကပိုကောင်းတယ်ငါတို့ကပိုတက်တယ်ဆိုတာသူများဘာသာကိုသူကနှိမ့်နေတဲ့သဘောရှိတယ်နော်အိတ်တာမစ္စရိယနှစ်ပါးကြောင့်ပဲစစ်တွေဖြစ်နေကြတာတယောက်နဲ့တယောက်တစ်ဖွဲ့နဲ့တစ်ဖွဲ့တစ်စုနဲ့တစ်စုဖြစ်နေတယ်အဲ့နေရာမှာငြင်းချင်းရဲ့ဆိုတဲ့တရားတစ်ခုအိတ်တာမစ္စရိယကိုဖယ်ရှားနိုင်ပြီဆိုတော့ဖယ်ရှားတဲ့သူကစပြီးငြင်းချမ်းပြီပဲအသက်ခံရတာကိုကျွန်တော်ကမငင်းကြောက်လို့ပြောတာမဟုတ်အဲ့စိတ်ဓာတ်တွေငင်းကြောက်တော့အဲ့စိတ်ဓာတ်တွေနဲ့ကိုကသွားတကယ်တမ်းအပြစ်တွေကိုမြင်လို့ရှိရင်ဘုံတော်ကြီးပဲတွေ့တွေ့ခရီးရမယ်တွေ့တွေ့အစ္စလာမ်တွေ့တွေ့တွေ့လို့ရှိရင်နေတဲ့ဟာကိုကနေတဲ့နာမှာကိုဖြစ်နိုင်အောင်လို့ကိုလောက်နိုင်လို့မလောက်နိုင်လို့ရှိရင်တွေ့တွေကိုစနစ်ကြအတိပေးအကြံပေးအဲ့ဒါအကောင်းဆုံးပဲဟုတ်ကဲ့ဗျာဟုတ်ကဲ့နော်အားလုံးပဲအေဂျင့်ကိုရှင်းကြပါလေကျွန်တော်ကိုယ်နဲ့စကားတွေမှာမှားလို့ရှိရင်ဘုံတော်ကြီးတွေပဲဖြစ်ဖြစ်အကိုကြီးတွေပဲဖြစ်ဖြစ်နော်အမကြီးတွေပဲဖြစ်ဖြစ်ထားပေးရတော့ရတယ်ပိုကောင်းတဲ့ဟာပါနော်သူတို့ဆောပြောသားတဲ့နာမှာဒီနာမှာလိုအပ်မှုရှိတယ်ဖြစ်ပြီနော်မှားသွားလို့ရှိရင်ပြန်ပြင်ပေးကျွန်တော်နားထောင်မယ်ပြေချက်တော့ရှင်းကြပါသေးတယ်ကိုကျွန်တော်နားထောင်မယ်နော်โอเคโอเคโอเคကျေးဇူးပဲကျေးဇူးပဲအဲဒါမဲ့ခုနကကိုသူတို့ပြောသွားတဲ့ဥစ္စာကတော့ဟိုဘယ်လိုခေါ်မလဲဒီမဟာယာနပေါ့နော်မဟာယာနနဲ့ထေရကိုကျွန်တော်ခဏခဏရှင်းပြဘူးလားအော်ထေရနဲ့မဟာယာနကွာတယ်ကွာတယ်ဆိုတော့ဖျားကိုကိုးကွယ်တာချင်းတူဝင်မဲ့လို့ဒီဖျားဆုံးမတွေကိုလိုက်လုတဲ့အခါမှာကွာသွားတယ်အာထေရဝါဒဆိုတာကတော့ခုနလိုမျိုးဖျားရဲ့ဒီဆုံးမခဲ့တဲ့အဆုံးမတိုင်းဣတိမရွေအာဟိုလိုလိုက်နာကျင့်သုံးတာပေါ့နော်ဒီဟာကိုထေရလို့ခေါ်တာပေါ့ဒီမဟာယာနကကြတော့သူတို့နဲ့လျော်ညီတဲ့ပေါ့နော်အလျော်ညီရဲ့တင့်တော်တဲ့ဒီဝီနည်းတွေကိုပြင်ဆင်ပြီးတော့သွားတာပေါ့နော်အဲခုနကကိုသူတို့ပြောတဲ့ဒီခုနတိဘက်ဘုံကြီးဆိုတာမဟာယာနဘုံကြီးပေါ့နော်မဟာယာနတွေကကြတော့အာသူတို့ကတချို့အချင်းကြံတွေကကြတော့လောကီဆန်တဲ့အချင်းကြံတွေပေါ့နော်အဲ့လိုမျိုးအများအပြည့်အချင်းကြံကြတယ်ပေါ့ဒါကျွန်တော်တို့ဘုဒ္ဓကရဖျားသွားပူးတဲ့အချိန်မှာလည်းဒါတွေတွေ့ခဲ့တယ်ပေါ့နော်အဲသူတို့ဖျားရှိခိုးတာအစအားကစားနဲ့အားကစားမှလှုပ်ပြီးသားဖြစ်အောင်လို့သူတိုက်ထိုးတာပေါ့တိုက်ထိုးပြီးရှိခိုးတာတနေကုန်ရှိခိုးနေတာသူအားရနဲ့အဲ့လိုမျိုးရှိခိုးတာတိုက်ထိုးတာရိုးရိုးတိုက်ထိုးတော့မဟုတ်သူထိုင်ဖို့နေရာမှာရှိတဲ့ဒီပြင်များပေါ့နော်ပြင်များကြီးကကျန်းတိုက်တယ်လို့မျိုးလုပ်ပြီးတိုက်ထိုးတာသူကအဲ့ပြင်များကပြောင်းသွားတယ်ပေါ့ဗျာပြောင်းသွားတယ်တခါတည်းနဲ့အလုပ်တွေပြီးတယ်နောက်ပြီးတော့သူလည်းဟိုကျမ်းမာရေးရဟိုဘယ်လိုခေါ်မလဲအားသားလေးချင်မိသားလည်းဖြစ်သွားတယ်ပေါ့နော်သူတို့ကအဲ့လိုမျိုးပုံစံသွားတာဘယ်လိုခေါ်မလဲသူတို့စီမှာကတော့ဒီတိဘက်ဆိုတော့ဒီတောင်တန်းနေရှိမယ်ဒီအင်းချမ်းတဲ့ຢာဒီဥရှိတဲ့ခါကျတော့ဟိုဘယ်လိုခေါ်မလဲဒီရှခိုးတာဆိုပုံစံတွေပြောင်းကုန်တယ်အာအနှွေးဟိုအေးတောင်ခံနိုင်အောင်လို့အနှွေးတွေကိုဘယ်လိုပွတ်တာဆိုပုံစံတွေပြောင်းကုန်တယ်ပေါ့နော်ဒီတင်ကဝါရဖုန်းကြီးတွေကကျတော့တန်ဃာတွေကကျတော့ဒီဖျားဟောတဲ့ဝင်းနေနေနဲ့အညီပဲလောက်တယ်ပေါ့အဲဒါကြောင့်ထေရနဲ့မဟာယာနကွာတယ်အဲ့လိုမျိုးပဲကျွန်တော်တို့ဂျပန်ဇင်ဘုံကြီးတွေပိုင်းနဲ့လည်းကွာတယ်เนาะအခုမှဗီယက်နမ်ဘုံကြီးတွေနဲ့လည်းကွာတယ်အကိုရီးယားဝေါကီကော်ကီဆိုတဲ့ဥစ္စာတွေနဲ့လည်းကွာတယ်ဆိုတော့အဲ့ဒါဘာကိုပြောချင်တာလဲဆိုတော့ဗုဒ္ဓဘာသာတကယ်ဖျားရဲ့အဆုံးအမအတိုင်းကိုတကယ်လိုက်နာချေသုံးတာကျွန်တော်တို့ထေရဝါဒ၅နိုင်ငံပေါ့เนาะဒါတော့မှတချို့၅နိုင်ငံနဲ့မပါတချို့နိုင်ငံတွေကအစ်စ်မဟုတ်တော့ဘူးနည်းနည်းလေးပြောင်းလဲကုန်တယ်ပေါ့เนาะအဲ့ဒါကိုတော့ကျွန်တော်တို့သဘောပေါက်ဖို့လိုတယ်ပေါ့တကယ်တမ်းကျတော့ထေရဝါဒတကယ်သွားနေတဲ့အစ်စ်အနေနဲ့သွားနေတာကျွန်တော်တို့ဗုဒ္ဓဘာသာအနေနဲ့ဆိုလို့ရှိရင်တော့မြန်မာနိုင်ငံတနိုင်ငံကတော့အစ်စ်ဆုံးလို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီနောက်ဆုံးတန်ဃာမာနကဟို၅ချိန်နဲ့6ချိန်ပေါ့နော်။တန်ဃာမာဟောကိုတင်တာပေါ့။မဟာယာနတင်တာပေါ့။အဲဒီဘယ်လိုခေါ်မလဲ၅ချိန်ရဲ့ပစ္စမချိန်ရဲ့ဟို6ချိန်မြောက်ကိုတန်ဃာယာနတင်တာမြန်မာပြည်မှာ1ချိန်လုံးတင်ခဲ့ပြီးသွားပြီပေါ့။ဆိုတော့နောက်ဆုံးက4ချိန်မြောက်ကတည်နေတာပေါ့။အဲ့တော့ကျွန်တော်တို့ကနောက်ဆုံးအစ်စ်ဆုံးလို့ပြောလို့ရတယ်ပေါ့နော်။ဒါကတက္ကပါလုံးမှာရှိတဲ့ဗုဒ္ဓဘာသာတကယ်ဟိုကယဟန်တွေပေါ့နော်။ပြင့်ပြီးတော့မှဒီဖျားဟောခဲ့တဲ့ဥစ္စာတွေကိုပြန်ပြီးတော့တက်မှတ်တာပေါ့နော်။တချို့လွဲချော်နေတဲ့နေရာရှိတယ်။အာခုနကလိုမျိုးဝင်းကြီးမှလွဲချော်နေတာရှိသလား။အကုန်လုံးပြန်စီစစ်တာပေါ့နော်။ပြန်စီစစ်ပြီးတော့အကုန်လုံးကတခဲနဲ့ဒီဥစ္စာတွေဖျားဟောဖြစ်ပါတယ်ဆိုတာကိုအကုန်လုံးထောက်ခံပြီးတော့မှကျွန်တော်တို့ပြုပြင်တာကျွန်တော်တို့မြန်မာနိုင်ငံမှာ၅ချိန်မြောက်နဲ့6ချိန်မြောက်ပေါ့နော်။တန်ခါယန္တာတင်တာပေါ့။ဆိုတော့ဒါကြောင့်ကျွန်တော်တို့နိုင်ငံကထေရနဲ့ပြောလို့ရှင်တော့အစ်စ်ဆုံးလို့ပြောလို့ရတယ်။အခုနကအခုသူတို့ပြောသွားတဲ့ဥစ္စာဒီမဟာယာနဘုန်းကြီးပေါ့။မဟာယာနဘုန်းကြီးကတော့အခုနကသူက flexible ပေါ့။သူကဒီလောကရဲ့လူတိုင်းနဲ့အဆင်ပြေအောင်သွားတဲ့ဘာသာဖြစ်တယ်ပေါ့နော်။မဟာယာနကကျတော့အဲ့ခါကျတော့အခုနကပြောသလိုပဲပေါ့နော်။တခြားဘာသာတွေနဲ့လည်းသူတို့ကဒါမဟာယာနဘုန်းကြီးတွေလည်းပြောပါလို့ဒီလိုပဲပြောကြတယ်။အကုန်လုံးအတူတူပဲလို့ပြောတာပေါ့နော်။ဘာသာတိုင်းကောင်းတယ်အဲ့လိုမျိုးပြောတာ။လုံးတော့လို့တာပဲပေါ့တကယ်တမ်းကျတော့ကျွန်တော်တို့ထေရမှာကျတော့အဲ့လိုမရှိဘူး။ဖះဟောရတဲ့ဒါပဲဖြစ်တယ်ဒါဒီဖះအလုံးစုံသိမြင်တော်မူတယ်လို့ကျွန်တော်တို့ကခံယူရတဲ့အတွက်ဘယ်လိုခေါ်မလဲ
ဘုရားပြောတဲ့ဥစ္စာဒီကျွန်တော်တာနာအကုန်လုံးအဆုံးထိအတွက်ကိုပါတွက်ထားပြီးသားဖြစ်တယ်ပေါ့နော်လူကောင်းကျိုးအတွက်ကောခုနကလိုမျိုးအာဘယ်လိုခေါ်မလဲတန်တရားကောင်းကျိုးအတွက်ကောဟိုပါဟိုပါဖြစ်ထားတာပေါ့နော်အဲ့ဒီမျိုးပေါ့အပြတ်တင်ထားတဲ့ကိုလို့နော်အဲ့တော့အခုနကကိုတို့ပြောသွားတာဒီမဟာယာနဘုန်းကြီးပေါ့နော်မဟာယာနဘုန်းကြီးကြတော့သူတို့ကဒီဘုရားရဲ့ဒီအဆုံးအမတန်းကိုလိုက်လောက်တာမဟုတ်ဘောနော်သူတို့ဝိနည်းကိုသူတို့အစဉ်ပြေသူတို့ပြောင်းတယ်အာဘုရားအဆုံးအမတချို့သူတို့ပြင်တာပေါ့နော်သူတို့မှာလာမားတွေရှိတယ်လာမားတွေရှိတယ်ဒီလာမားတွေကပြင်ခွင့်ရှိတယ်သူတို့ဥပမာကျွန်တော်တို့အခုခေတ်ဆိုလို့ရှင်တလိုင်းလာမားပေါ့တလိုင်းလာမားကသူတို့ကသူ့ရဲ့ဥပဒေကိုပြင်လို့ရတယ်ကျွန်တော်တို့စီမှာကြောင့်အဲ့လိုပြင်ခွင့်မရှိဘူးကျွန်တော်တို့ကပြိကက်သုံးပုံအတိပြုတာပြီးတော့အဲ့ပြိကက်သုံးပုံမှာပါတဲ့ဝိနည်းတန်းကိုတသွေးမသိမ်းလိုက်လို့ရတယ်မလုံနိုင်တဲ့ပြတ်တဲ့ဥစ္စာဒီအာဘတ်တဲ့နဲ့အလုံးဝလူဖြစ်တယ်အသူတို့တိဘက်ဒီမှာကြတော့မဟာယာနမှာကြတော့အဲ့လိုလူဖြစ်တဲ့ဥစ္စာတော့ရှိချင်မှရှိမှာဒီကျွန်တော်ဥစ္စာကြပါစီကကြတာပေါ့နော်လူဖြစ်တဲ့ဥစ္စာရှိတယ်အသူတို့မှာကြတော့မရှိဘူးအသူတို့ကျွန်တော်ဆိုရင်ကြ share ပေးလိုက်ပါတယ်လာမားတွေကအမျိုးစုံအတောင်မျိုးစုံမှာထွက်ပြီးတော့လိုက်သွားတာပေါ့နော်အဲ့လားတော့ရှင်းပြောလို့ရှိရင်မဟာယာနရဲ့ကျင့်စဉ်တွေပေါ့နော်ကျွန်တော်နဲ့ထေရနဲ့တော့ကွာတာပေါ့ထေရမဟာယာနကတော့ကွာတာပေါ့နော်โอเคပြောပါပြောကိုစစ်နိုင်မပြောအောင်ได้အားမပြောတာကျွန်တော်တို့နိုင်ငံမှာဆောနာပြောသလိုပေါ့ဟိုဘုရားဘာသာအခုဘုရားဘာသာပထမမျိုးရှိလဲဆိုလို့ရှိလို့ရှင်ဘုရားဘာသာကတော့တမျိုးပဲရှိတာပေါ့နော်ဒါပေမဲ့ဟိုမတူကွဲပြားတာဒီကိုယ်ွယ်တဲ့ဟိုကျင့်ကြံတဲ့ဟာပေါ့နော်ကိုယ်ွယ်တာကတော့ဘုရားဘာသာပဲကိုယ်ွယ်ကြတာဒါပေမဲ့ကျင့်ကြံတဲ့နေရာမှာကွဲပြားတယ်ဟိုကျွန်တော်တို့ဆိုလို့ရှိလို့ရှင်ကျွန်တော်တို့ကထေရဝါဒဘုရားဘာသာပေါ့နော်ဟိုတချို့ဆိုလို့ရှိရင်မဟာယာနအဲ့လိုပုံစံမျိုးနဲ့လိုက်လို့ဟိုအရေးရှိတာပေါ့တော့အခုတန်ခါတွေဆိုလို့ရှိလို့ရှင်ဟိုဟိုပါပေါ့အများဆုံးကတော့ဆနာပြောသလိုတရုတ်ဆိုလို့ရှိလို့ရှင်သူကမဟာယာနအများဆုံးရှိတာပေါ့နော်ဒါပေမဲ့သူတို့ဗုဒ္ဓဘာသာအများဆုံးရှိတဲ့နိုင်ငံပြပါဆိုလို့ရှိလို့ရှင်တော့သူတို့ကလူကြီးအများဆုံးဖြစ်တဲ့နိုင်ငံဖြစ်တဲ့အတွက်သူတို့ကတော့ဟိုတရုတ်နိုင်ငံလိုပဲပြောကြတာပေါ့နော်ဒါပေမဲ့တရုတ်နိုင်ငံမှာကျတော့မဟာယာနကိုအများဆုံးသူတို့ကဟိုအဖြစ်ကြတာအဲဆောနာအကိုကြီးပြောသလိုပေါ့ဒီဟိုသူတို့ချက်ပေါ်တာအစားသူတို့ရဲ့ဟိုလေ့ကျင့်မှုပိုင်းပါညာအစားပြောသလိုပေါ့ဟိုဘယ်လိုပြောလဲချောင်းလင်းတို့ပါတို့အဲ့လိုမျိုးပုံစံမျိုးပေါ့အဲအဲ့လိုမျိုးတွေဖြစ်သွားတော့သူတို့ကြတော့မဟာယာနဖြစ်သွားတာလေနော်ကျွန်တော်တို့ကကြတော့ထေရဝါဒဆိုတာစိတ်ကိုပဲဟိုစိတ်ရဲ့အဓိကပေါ့နော်စိတ်ကအဓိကစိတ်ကိုကျွန်တော်တို့ကထိနေရမှာစိတ်ကိုစိတ်နဲ့ပဲဟိုပါဖြစ်တာပေါ့ဘလို့ပဲဖြစ်ဖြစ်လေလှူဒါန်တာစာပေါ့နော်ကိုယ်စိတ်ပုံမှာပဲမူတည်ပြီးတော့မှဟိုအလှူဒါနပြုကြရတာအဲအဓိကကတော့ကျွန်တော်တို့ဖရားဟောတာတော့စိတ်ပေါ့နော်ထေရဝါဒကအဲ့လိုမျိုးပဲကျွန်တော်တို့ကဖြစ်ကြရတာပေါ့အဲကျွန်တော်တို့နိုင်ငံမှာအခုကြားတဲ့အခါကျတော့ပြောဆုံးတာပြောလို့ဟိုအခုထေရဝါဒဆိုတာကမိအခုအကိုကြီးပြောသလိုပေါ့မိဟောလာဗုဒ္ဓဘာသာဆိုပြီးတော့ဗုဒ္ဓဘာသာကိုယ်ကိုယ်လည်းရှိအမြင်ကန်လည်းရှိတယ်အဲအဲ့လိုမျိုးပေါ့အဲ့လိုမျိုးတွေကွဲပြားတာပေါ့နော်အခုခေတ်လူငယ်တွေကပူဆိုးတယ်ဆိုတာကဘာဖြစ်လို့လဲဆိုတော့အခုခေတ်လူငယ်တွေကအဲ့လိုမျိုးတွေလည်းဟိုလေးလာမှုအားလဲနေတဲ့အခါကျတော့ဒီကတည်းကအဲ့လိုမျိုးတွေဟိုကမရှိကြတော့ဘူးကျွန်တော်တို့ကဆိုလို့ရှိလို့ရှင်ဟုတ်တယ်လားဟိုကျွန်တော်တို့ဟိုဖြစ်ပြီးဆိုဖုန်းကြောင်းပို့တယ်ကြောင်းနေပြီးဖုန်းကြောင်းမှာကျွန်တော်တို့နေတယ်နေရဆက်စင်ကြောင်းတက်ရတယ်အဲ့လိုမျိုးပေါ့အဲ့ကျတော့ဖုန်းကြောင်းမှာတင်တယ်ဆိုတာကဆက်မှပြောလို့ချစ်ခိုးရတော်မှာပဲချစ်ချင်းငါးပါးနဲ့ချစ်ခိုးရတာအခုခေတ်ကလေးတွေမေးကြည့်ပါဦးဖခင်ချစ်ခိုးတာဘလို့ချစ်ခိုးရလဲသူတို့ကတော့ဒီတိုင်းပဲချစ်ခိုးလိုက်တာပဲအဲဘလို့မျိုးချစ်ခိုးရလဲသူတို့မသိဘူးအဲအဲ့လိုမျိုးလေးတွေပေါ့ကျွန်တော်တို့နိုင်ငံမှာအဲ့ဒါတွေဟိုလို့အခုအချိန်မှာအဲ့လိုမျိုးတွေအတိတ်တရားတွေနဲဝါတယ်လုံနေကြတာအဲ့လိုမျိုးလေးတွေပြောချင်တာပါကျွန်တော်ကဟိုကတော့ပြတာမဟုတ်ပါပြောပါကိုပြောကိုတော်ပြောပါဟိုနောက်ကလာတဲ့လူသိပြောလို့ရတယ်လူသိပြောလို့ရတယ်ကျွန်တော်ပြီးမှပြောမယ်နော်လူသိတဲ့လားကျွန်တော်လည်းခဏလေးပါပဲနည်းနည်းလေးပဲပြောပြီးရောဆင်းတော့ပါပါဟုတ်ကဲ့အများအမှန်တော့အများကြီးတက်เสียတိเสียမလို့ဘူးပြလူတွေကလူတွေလှုပ်ပြီးလူကျင့်ဝတ်တွေပေါ့ဗျာစောင့်ထိန်ပြီးတော့အဲ့လိုမဟုတ်ဗျာလူချင်းပေါ့ဗျာချစ်ခင်တက်ဖို့စီလုံးတက်ဖို့ပေါ့တရားတရားတော့ညာတာတက်ဖို့တနာတက်ဖို့ဒါမျိုးတွေကိုပို့ပြီးတော့နောက်အဲ့လိုစီးပွားရေးပေါ့ဗျာပဲဖြစ်ဖြစ်ဝန်ဝိုင်းပဲဖြစ်ဖြစ်ပေါ့နော်ဒ
ဒီထိုင်ရပတ်ဝန်းကျင်မှာဖြတ်စည်းတဲ့လူတွေဖြစ်ဖို့လောက်ပဲတင်ပေးရမယ်နဲ့ထင်တယ်။အများကြီးနေရာကလိုက်တင်လို့ဟိုးရှေတော့လူတွေလူလည်းမဟုတ်တော့ဘောဗျာဒီစစ်ကတည့်ရမလား။အဲ့လိုစုပ်ကပ်လို့ပြောလို့ရမလားဗျာ။အဲ့လောက်ကြီးအချိန်နေမရကြတာအာယုံမစားကြတာပါတယ်ပေါ့နော်။အဓိကလူတွေနားလည်မဲ့အတိတရားဟိုလောက်ဟောနိုင်ကွယ်တော်ဘူးအဆင်ပြေနေပြီပေါ့ဗျာ။ဟိုလိုင်းပေါ်မှာကျွန်တော်တို့ဟိုဖြတ်ညက်ကပ်ကလေးတွေဗျာဟိုရှင်ဟိုဒီပါကျုပ်ဆရာတော်ကြီးရဲ့အလိုလေးတွေပဲဒီအဲ့ဒါတော်တော်ထီရောက်တယ်ဒါတွေကအမှသူအစိမ့်နေရောနေရောအကုန်လုံးရှိတယ်လက်ခံနိုင်တယ်ပေါ့ဗျာဒါအဲ့ဒီကိုတော်ကလူတွေအားလုံးနားလေဒီကျွန်တော်တချို့ဘာသာခြားနေတောင်ပါအဲ့ဒီကိုတော်ရဲ့စကားတရားတွေကနားလည်နိုင်တယ်ပေါ့ဗျာအဲ့တော်ကပေါင်းတယ်လို့ပြောလို့ရတယ်ပေါ့ဗျာအများကြီးနေရာတကာပေါ့အဲ့လိုအတိအကျကြီးလိုက်လုံသေးကြတော့ကျွန်တော်တော့မလွယ်ဘူးလို့ထင်တာပေါ့ဗျာပေါင်းတော့ပေါင်းတယ်ပေါ့လုံနိုင်တဲ့လူတွေတော့လုံပေါ့ဗျာအကုန်လုံးလုံးရမယ်လို့ကတော့ဟိုအဲ့ကျွန်တော်ကတော့အဲ့လိုမျိုးပေါ့ဗျာကျူးသားမယ်ထင်တာပေါ့ဗျာအဲ့လောက်ကြီးရတော့ဟုတ်တော့အဲ့လိုကိုတော်မျိုးတွေကိုလည်းအများကြီးတောက်စားဖို့ဘယ်သေးဘူးပေါ့နော်အများကြီးပေါ့နော်ဟိုဟာဖြစ်ဖို့လိုတယ်ပေါ်ထွက်ဖို့လိုတယ်ပေါင်းမယ်ထင်တယ်ပေါ့နော်ဒီလိုမျိုးခေတ္တညာတတ်ပဲဖြစ်ဖြစ်ဟိုရာရာဘူးပေါ့ဗျာဘူဒ္ဓတာပဲဖြစ်ဖြစ်ပညာပဲဖြစ်ဖြစ်လွမ်းခြုံနိုင်တဲ့အတ္တိပညာပေါ့ဗျာဟိုအဲ့လိုမျိုးပြန်ဖြည့်ရှင်းနိုင်တယ်ပေါ့အခြားဘလူဘာရာဝင်နေပဲဖြစ်ဖြစ်ဘာရာကြားတွေပဲဖြစ်ဖြစ်ပြန်ပြောရှင်းလင်းနိုင်တဲ့ဘုဟုတ္တအခြေအနေမျိုးရှိရပေါ့ဗျာကိုရကကျွန်တော်တို့ဟိုမှာဗမာပုံကြီးတစ်ပါးဟိုမှာခရိယံဆရာတော်ကဒီခရိယံဆရာတယောက်ကဒီပြောတရားပြန်ချနေရလားမသိဘူးကျွန်တော်တို့အဲ့ဒါကြောင့်ကျွန်တော်တို့ဒီပေါ့အခြားဘာရာတွေရဲ့ဟိုဘောတော့အတောင်းတရားဟိုတော့ဘုဟုတ္တအလွန်နေတယ်လို့ပြောလို့ရမှာပေါ့ဗျာအဲ့ကြောင့်ဟုတ်တယ်လို့ဘလူဘာလူလူဖြစ်နေရပေါ့ဗျာကျွန်တော်ထင်တာကတော့အဲ့ဒါကိုကျွန်တော်အစောလေးပိုင်းကမန်းတကူမှာဖောင်းပွားတယ်လို့ကျွန်တော်ကဟိုတက်မှတ်လိုက်တာပါ ਨੇ ဟိုမိုင်းလဲခွလပါကျွန်တော်ကအဲ့လိုမျိုးပေါ့ဗျာထပ်တက်မြတ်မြတ်ပေါ့နော်အတိညာဘူးတူတာအဲ့လိုမျိုးပေါ့ဗျာတော်တော်ဟိုနှက်ဆက်တဲ့ဟိုပူတော်မျိုးတွေတန်ခါမျိုးတွေပေါ့နော်အဲ့လိုမျိုးတွေကိုကျွန်တော်တို့ကများများလေးပို့ပြီးတော့မွေးထုတ်စေချင်တာရှိစေချင်တာပေါ့ဗျာသူတို့ဟောလိုက်ပြောလိုက်လို့ရှိရင်တိတ်အများကြီးလိုက်တင်ကြမလို့ဘူးပေါ့ဗျာအဲ့ဒီဘောမျိုးတွေပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါခင်ဗျာကျွန်တော်လည်းဟုတ်တယ်ဟုတ်တယ်ဟိုဘယ်လိုခေါ်မလဲဒီပါကျုပ်ဆရာတော်ဆိုတာအယူပုဂ္ဂိုလ်တော်မဟုတ်မြန်မာနိုင်ငံရဲ့ပါဠိတက္ကသိုလ်ရဲ့ပါကျုပ်ဒါကြောင့်ဒီမေသမမေကွန်းတွေအကုန်လုံးကိုဖြေနိုင်တယ်ဆိုတာအဲ့ဒါကြောင့်ဖြေနိုင်တာเนาะဘာကြောင့်လဲဆိုတော့အာဒီမြန်မာနိုင်ငံရဲ့ဒီပါဠိတက္ကသိုလ်ရဲ့ပါကျုပ်ပေါ့เนาะရှင်ပြောမြန်မာနိုင်ငံလုံးဆိုင်ရာပေါ့เนาะအဲ့ဒါကြောင့်အာရှင်ပြောတချို့ဥစ္စာလေးတွေကိုအာနားလည်လွယ်အောင်ပေါ့เนาะအတူကျုပ်လေးတွေအာအချင်းကျုပ်လေးတွေဟောနိုင်တယ်ပြောနိုင်တယ်ပေါ့အဲကောင်းတော့ကောင်းတယ်ဒါပေမဲ့အဲအတူချုပ်အချင်းချုပ်တွေနဲ့ယူရဲအလုတ်ဖြစ်လားဆိုတော့အဲ့ဒါကအလုတ်တော့မဖြစ်ဘူး။ဟိုဒါကတော့ဘယ်လိုခေါ်မလဲဆိုတော့တင်တဲ့လူက तू ဆိုလိုချင်တဲ့ဥစ္စာလေးကိုပဲဟိုကဖြစ်လိုက်တာပေါ့နော်တကယ်တမ်းကျတော့အကျယ်တွေကိုလည်းသိတင်တာပေါ့နော်တကယ်စိတ်ဝင်စားတဲ့လူတွေကဘယ်လိုခေါ်မလဲဆိုတော့တရားကိုဘာကြောင့်ကြည်ရွယ်ပြီးတော့ပြောတာလဲလို့မလို့ပေါ့နော်ဒါတွေပေါ့အဲအတူချုပ်လေးလည်းကောင်းပါတယ်မကောင်းဘူးကောင်းတယ်ကိုလိုလည်းကြိုက်တယ်အဲဒါကြောင့်အများကြီးရှယ်ပေးတယ်ဘာကြောင့်လဲဆိုတော့တချို့ကလည်းအချိန်မရတာလို့ဘာကြောင့်လို့ပေါ့နော်ဒီမျိုးပေါ့ကိုရဲ့ဒီဘယ်လိုခေါ်မလဲဘဝရည်မှန်းချက်ပန်းတိုင်ပေါ့နော်အဲကိုရဲ့လှုပ်ရှားနေထိုင်မှုပေါ်မူတည်ပြီးတော့အာဘယ်လိုခေါ်မလဲစီးပွားရေးခက်ခဲတဲ့ပုံမူတည်ပြီးတော့လူတွေကအဲ့ဘက်ကိုအားမပါတော့ဘူးစားဖို့နေဖို့ကအဓိကကြနေတဲ့ခါကျတော့ဒီဘက်ဘာသာရေးတို့ပေါ်မှာဖြစ်ဘူးပေါ့နော်တကယ်တမ်းကျတော့အားလုံးကဆက်နွယ်မှုရှိတယ်ပေါ့နော်အာခုနကလိုမျိုးအာဘယ်လိုခေါ်38ပြည်မင်္ဂလာတိုင်းမှာဆိုရင်လောကီလောကုတ္တရာပေါ့နော်တန်မြာအတွက်ကောလက်ရှိနေထိုင်ရေးအတွက်ပါအသင်ထားတဲ့ဥစ္စာလေးရှိတယ်ပေါ့တကယ်တမ်းကျတော့ဒီ38ပြမင်္ဂလာအတိတ်ပဲဖွင့်ထားတဲ့ငင်္ဂါလေးလည်းရှိတယ်အဲဒါဆိုလို့ရှိရင်ကိုကအဲ့လိုအတိတ်ပဲလေးနားလည်သွားလို့ရှိရင်တော့မှတော်တော်အလုပ်ဖြစ်တယ်ပေါ့နော်အာ38ပြထဲမှာဆိုရင်တန်တရာအတွက်လည်းလုပ်ရမယ်အာဒီသိပ္ပံတွေကိုလည်းပညာတင်ကြားရမယ်ရှာဖွေစားတော့ရမယ်ရွှေမျိုးတွေလည်းထောက်ပံ့အများကြီးသုံးမှတာတယ်တကယ်ကြတော့အတိတ်အတိတ်ပဲမသိတဲ့ခါကျတော့ရိုးတမှန်ပဲ38ပြကိုစုံနေကြတာပေါ့နော်အဲ့လိုဖြစ်တယ်ပေါ့နော်အကိုကိုတို့ပြောပါကျွန်တော်ညီကိုရဲ့အစိုးရနဲ့ပြန်စားမယ်ဗျာနော်နဲ့ဘလူးသွားလာအောင်လည်းကြာဆက်တယ်လို့ပေါ့အဆုံးကနေပြန်ပြီးတော့ကာယံကြီးပြန်ဆိုင်38ပြားထဲမှာရှိနေတဲ့အတက်ပညာတွေတင်နေတယ်နော်တက်ကောင်းတက်ရဟုသမားကိုကြားမြင်သုဒ္ဓရှိပါသည်ဆိုတဲ့စကားကနေစတာနော်ဘာဟုသေစသသိပ်ပင်းစဝင်ရောစသုတ္တခိတော့အဲ့ကပဲအဲ့ကာတာနေစတာပေါ့ကောင်းဆုံးဆိုတာတက်တဲ့အတက်ပညာတာမင်းသားရှိတယ်နော်တက်တဲ့အတက်ပညာမှာရှိတဲ့ဒီဥပဒေတွေကိုလူတွေရဲ့ဓလေ့ထုံးတမ်းတွေကိုကောင်းမွန်စွာလိုက်နာခြင်းနဲ့မင်္ဂလာရှိတယ်ဖက်တင်နေပြန်စတော့ကျွန်တော်ညီကိုပြောထားတဲ့ဇာတ်ရည်ထဲမှာအားလုံးကပြည့်စုံတော့ရှိပြည့်စုံတော့ရှိတယ်ဒီမှာတချို့ຢာလေးကိုကျွန်တော်ဖြည့်ပြောချင်တာကစာတကြမ်းတွေ့နီးမပြည့်မပြည့်ညံမဆုပ်ဆိုတဲ့အတိုင်းပဲစာကြမ်းတကြမ်းတွေနဲ့သွားပြောလို့ရှိရင်ဘာဖြစ်တယ်လဲဆိုတော့ခုနကဘုန်းတော်ကြီးတပါးပေါ့နော်တခြားဘာသာရေးဆရာတွေရဲ့
ဆုံးမခြင်းနဲ့သူများတွေရဲ့တုံ့ပြန်ခြင်းကိုခံသွားရတယ်ဒါဘာကြောင့်လဲဆိုရင်ကိုယ့်ရဲ့စာကလည်းသူများစာပေမှာကိုကမနှမ်းစားဘူးဆိုတော့တွေ့တာပေါ့တော့စာပေတွေကိုကျွန်တော်တို့ကမသိသင့်ဘူးလားဆိုတော့နည်းနည်းလေးချင်းသိထားလို့ရှိရင်ကောင်းတယ်ဗျဘေးရင်ကိုလူတွေလေးတာတဲ့ခါကြလို့ရှိရင်သူကဘေးရင်သုံးပုံတော့ပါဘူးကျွန်တော်ပြောချင်တော့နည်းတချို့အရာတွေမှာလက်ရိုးကျက်နဲ့လက်ဆန်းကျက်ဆိုတာရှိတယ်သင်ထားတဲ့နှစ်ပုတ်လောက်ကိုတွက်ပြီးလို့ရှိရင်လူတွေကိုဟောနေတာဗျာဟောကန်းလေးက၈ခုတော့ပဲရှိရင်ရှိလိမ့်မယ်အဲ၈ခုလုံးနဲ့ဟောနေတဲ့ဟာလေးတခုအလွတ်ကျက်တာပြီးတော့ကတွက်တဲ့လူတွေကိုအဲ့ဒါလက်ဆန်းကျန်းကိုတွက်တယ်လို့ခေါ်တယ်ဥမာအပြင်မဟာဗုဒ္ဓတက်ရောက်တော့အခုသုံးနှစ်ပေါ့နေဆိုတာအဲ့ဒါလက်ဆန်းလို့ခေါ်တယ်လက်ရိုးကျက်ဆိုတာကဒီမွေးတဲ့ကိုကဇာတာဆန်းလက်တွေကိုအလုံးတွက်ဖို့တွက်ဖော်ဝါးဂတိတီမင်းတွေကိုအရေးတွေကအစအလုံးကိုနာယီတွေကိုဒီတန်ဋိဌအရာောက်ကျန်တဲ့သူကတွက်ကြတာဗျအဲ့လိုတွက်တဲ့ဟာကြတော့လက်ရိုးကျန်းလို့ခေါ်ဒါကြီးကြတော့နှစ်နဲ့ချီပြီးတော့တင်ကြရတယ်နှစ်နဲ့ချီကြအောင်တင်ရတယ်ဟိုတဆန်းကြီးရောဆန်းကြီးမြင်းတွေကအကုန်လုံးတွက်ကြတာပေါ့နော်ဘာနဲ့လုံးကြီးငငယ်ကကျွန်တော်တင်ခဲ့လို့မျက်စွင်းမျက်စိတမိုက်တလေးရဆယ်လေးရခဏတခဏဆယ်ခဏတပြေခဏခဏအဲ့လိုပုံစံမျိုးတင်ကြအဲ့ဒါကိုလက်ရိုးလို့ခေါ်တယ်ဖုံးတော်ကြီးတွေမှာလည်းအဲ့ဒါဘာပြဿနာရှိတယ်ဆိုရှင်ဖုံးတော်ကြီးရဲ့ပြဿနာပြောတာမဟုတ်နော်အခုနကျွန်တော်အကိုတွေကဒီတန်ခါနင်းပေါ့နော်ဘာကိုနေတန်ခါကျနာတင်တာပေါ့တန်ခါကျနာလာခုနပြောနော်နည်းဟုတ်တယ်ဆက်ကတင်ကြီးတီးတန်ခါကျနာတင်တာအဲ့တန်ခါကျနာတင်တဲ့ဟာနဲ့ပတ်သက်ပြီးတော့မန္တလေးတောင်မြို့ကမဟာကနော်ဆရာတော်ကြီးရဲ့တပွားတန်တာထဲမှာကျွန်တော်နှစုံတပြားဖတ်လိုက်ရတာပေါ့နော်ကျွန်တော်ဖတ်လိုက်ရတယ်ပြောတော့သူ့မှာဝန်နေသွားတဲ့အခြေအနေရှိတယ်အဲ့ဒီတော့ပေါ့နော်ဒီမဟာစီဆရာတော်တို့ဘာလုပ်ခဲ့ကြတော့တန်တာတော်နဲ့ပတ်သက်ပြီးတော့ပိဋကတ်သုံးပုံကိုဒီစစ်စီနိုင်ခဲ့တယ်ဒါပေမဲ့မစစ်စီနိုင်တာကဘာလဲဆိုတော့အဲ့ဒီအဲ့ဒီခါကကွန်မြူနတီတွေနဲ့အလံဖြူတွေအလံနေတွေရဲ့တော်တော်ကြီးတောင်းကျမ်းနေတဲ့အတွက်ကြောင့်လူတော်တော်များများလည်းတည်ကြတယ်ဗျတည်ကြကြည်ကြတည်ကြကြည်ကြတော့အပြင်မှာရှိနေတဲ့ဝီဒီယိုဆရာတော်တွေနဲ့အတူတူလူပုဂ္ဂိုလ်တွေကိုတော့တာနာကိုတန်ရှင်းမလုပ်နိုင်ကြောင်းတာနာဘလို့တန်ရှင်းလုပ်နိုင်တာလဲဆိုတော့ကျန်းစာတွေကိုတန်ရှင်းလုံးဝလုပ်နိုင်ခဲ့ပြီးတော့တိဖြတ်နိုင်ပြီးတော့လူတွေကိုမတိဖြတ်နိုင်ဘူးအဲ့ဒီခေတုန်းကနောက်ပြီးတော့1963ခုနှစ်မှာကျွန်တော်တို့ငငယ်တုန်းကတင်ရတဲ့စာလေးတွေပေါ့နော်10000တွဲတို့15000တွဲတို့5000တွဲတို့က1963ခုနှစ်မှာပြန်လုပ်တာဗျအဲ့တုန်းကဘာဖြစ်လို့လုပ်ရတာလဲဆိုရင်အဲ့တုန်းကတည်းကကအခုစီရီယံလုပ်တယ်လို့ပုံစံမျိုးပဲကျောင်းဆရာဆရာမတွေတတ်ခံတယ်ပြေးကြတယ်လှွားကြတယ်ကျောင်းမနေတော့ဘူးကျောင်းမတင်တော့မတင်တော့ဆရာမတွေရှားပါသွားတယ်ရှားပါသွားတော့အခုခေတ်မှာလိုပဲဒီဝန်ထမ်းတွေက9တန်း10တန်းနဲ့ဟိုကျောင်းဆရာတွေဖြစ်လာတယ်ဆရာမတွေဖြစ်တယ်ဒီလိုမျိုးပညာရေးမပြည့်ဝတဲ့သူတွေတို့ဒီမို့ဒီစေတနာလေးတစ်ခုနဲ့ပဲတောက်သုံးကြရတယ်ပညာရေးကမပြည့်ဝတော့ဖုံးတော်ကြီးတွေကနေရာဝင်ယူပေးရတယ်အဲကြောင့်မြန်မာနိုင်ငံရဲ့မြမသမိုင်းမှာဘုံတော်ကြီးတွေရဲ့ကျေးဇူးတရားကအမတန်ကြီးတယ်လို့ပြောကြတာပေါ့နော်ကျေးဇူးတရားကြီးဘာသာနဲ့ပတ်သက်ပြီးကျွန်တော်တို့ဘာလေးလာတယ်လဲကျွန်တော်တို့ကြောက်ကွင်းအရေးတော်ပုံတို့နော်ဝတ်ထီးကန်လာပါအဲ့မှာရှိတဲ့ဆရာတော်တွေနဲ့ဖြစ်ခဲ့တဲ့ဟာတို့ဥဩကာသတို့ဥဝန်နဲ့ဟုတ်တယ်ဗျာနော်ဥတီလောကတို့အရေးထားတဲ့အစာအုပ်တွေပြီးတော့ကျွန်တော်ဟိုအိန္ဒိယနိုင်ငံဘုံဘေမောင်အပ်ရဲ့ဗုဒ္ဓဘာသာနှစ်ပေါင်း2500ခရီးတို့အဲကျွန်တော်ဒါဗုဒ္ဓဘာသာနဲ့ပတ်သက်ဖတ်တာပါအဲပြီးတော့အရှင်အာရိသဝန္တရဲ့ယတနာ၃ပါးကိုယုံကြည်တတ်ဝင်ကိုးကွယ်လာသူတယောက်ရဲ့အကြောင်းဖီလိုဆိုဖီကာကြီးခါဝေဒါကဗုဒ္ဓဘာသာရဲ့တည်နာတွေကိုကျွန်တော်လေ့လာအစ္စလာမ်ဘာသာဝင်ခရစ်ယာန်ဘာသာနဲ့ပါရှိလဲဆိုချင်းအလောက်ရှင်မြတ်နဲ့တော်များနောက်ပြီးလို့ရှိရင်ခရစ်ယာန်တွေပါလဲလို့ပဲဟိုထာဝရဘုရားနဲ့သူ위သက်တွေတော်များဒီလိုစာအုပ်တွေကိုဖတ်တော့မှာအကျမ်းသာတွေစုံလာမယ်စုံလာတဲ့ခါကျရင်ငါ့ကိုဘသူကဗာမေးခွန်းကိုမေးတော့မှာပဲဒီမေးခွန်းနဲ့ငါတို့ခြိတော့မှာပဲဆိုတာကိုကျွန်တော်တို့ကပြေးပေါက်တွေရှာထားရမလို့သူ့ရဲ့ကြိုးကိုကျွန်တော်တို့ကသူ့ချီမှာပဲပြန်ပတ်သွားအောင်လို့ဘလို့တွေးနေမယ်ဒါကဝါဒတွေခုပေါ့နော်စာအုပ်စာပြီးရဲ့တိလာနဲ့ဘာသာရေးယူဝါဒတိထားမတိထားရင်ဘယ်လိုလုပ်အကျွန်တော်နဲ့စကားလာပြောတဲ့လူတွေကပါလိမ့်တာမိလိန်နာပညာခန်းအဲ့စာအုပ်လောက်ကိုပဲဖတ်ပြီးတော့မှလာတွေးနေရအဲ့စာအုပ်တစ်ခုလောက်ပဲသူကဖတ်ပြီးတော့မှမင်းတော်ကဒီလိုမေးခဲ့တယ်တော့နော်ဥဩကရာရဲ့ကြောက်လွင်ရေးတော်ပေါ့အဲ့လိုပုံစံမျိုးဒါရှင်းလာအောင်ဆရာတော်ဟိုခုနကပါလေခေတာနဲ့ဝါတော့ခေတာဝါတော့ခုနကအဲ့လိုမျိုးလေးထောက်ပြခဲ့တဲ့ဆရာတော်ပေါ့အဲ့လိုခေတာနဲ့ဝါတော့ခေတာဝါတော့ဒါပါဠိလိုဆရာတော်ရေးတာဒါလွယ်လို့ကျွန်တော်မှတ်မိနေပါခုနကဒီလိုစာအုပ်တွေကိုဖတ်ပြီးတော့ဗုဒ္ဓဘာသာပြီးကျွန်တော်ဖတ်ပြီးတော့ပြီးသွားမလားပြီးလို့ရှိရင်မိလိန်နာပညာတစ်ခုတော့လည်းကျွန်တော်ဖတ်ပြီးတော့အငင်းပွားလို့ပြီးသွားမလားပါတခြားမှာအလာရှင်မြတ်နဲ့တက်တည်တော်များတချို့အရာတွေကိုကျွန်တော်တို့မေးခွန်းနေပြီးပါအဲ့မေးခွန်းတွေကကျွန်တော်ခြိဖို့အတွက်မေးလာတာဖြစ်တယ်ဒီဘုန်းတော်ကြီးတွေကဘာဖြစ်လို့ဒီမိကုန်းတွေမှာဖြေနိုင်တယ်လို့ဆိုတော့စင်ဖမ်းမယ်ဆိုတဲ့ကြိုးနဲ့ကြွက်သွားဖမ်းလို့ဖြစ်တယ်ကျွန်တော်ဘာသာရေးစီဂျင်းထိုးပွဲတို့ဘာသာပေါင်းဆုံးဒီစီဂျင်းထိုးပွဲဆိုတဲ့ဂရုတွေမှာကျွန်တော်2013 2012တည်းကကျွန်တော်ဝင်နေတာဝင်နေပြီးတော့ကျွန်တော်တော်တော်များဖတ်တယ်အဲ့တည်းမှာဘာတွေတွေ့ရလဲဆိုတော့ဖုံးကြီးလူတွေဟိုပတ်စတာတွေအဖုံးကြီးလူတွေအမော်လီမင်းတွေဆရာကြီးတွေနဲ့တွေ့တယ်အဲ့ဆုံးမှာတွေ့တော့မှကျွန်တော်ဘာတွေတွေ့တော့အော်ဒီဖုံးကြီးတွေကဒီနေရာနေထွက်ပြီးတော့ဒီဘက်ထဲမှာဝင်နေတယ်သူတို့မှဘာသာတွေစုံနေပြီဒီလိုလူတွေနဲ့တွေ့တဲ့ခါကျကျွန်တော်တို့ကဘယ်လိုတွေတိုက်ရမလဲဘယ်လိုတွေပြည်တော့ညံစားဝဲတဲ့မေးတွေပဲဆိုသူတို့ဒီမှာရွာလေသွားအောင်ကျွန်တော်တွေ့ရတယ်။ဒါကြောင့်ဆင်ဖမ်းမဲ့ကြိုးနဲ့တချို့ဆရာတော်ကြီးတွေရှိတယ်ဗျာတက်တက်ပြောလို့ချင်း
ဝေဘင်းပါဠိတော်ကြီးတွေတို့နဲ့ပါဠိနည်းဒီပဋ္ဌာန်းကျမ်းတော်ကြီးတွေဒါမှမဟုတ်အဲ့ဒါကြီးတွေနဲ့တက်တာပြပြောတာဟိုကဘာမှမဟုတ်တဖြည်းဖြည်းလင်းတောက်ကြတယ်သူတို့ကကြွက်ဖမ်းမှာကိုဖမ်းမှာကကြွက်ကိုကန်သွားတဲ့ကြိုးကဆင်ဖမ်းတဲ့ကြိုးခြေလေးချောင်းတော့တူတယ်ဘလို့လို့ခြေလို့ရအဲ့ဒါကိုညံရင်ညံသွေးဆိုတာကစာတကြမ်းတွေ့နည်းမပြည့်ညံမဆုံးတွေးလို့မရဘူးဆိုတော့ကျွန်တော်ပြောနေတာလူတွေကိုဖတ်တဲ့ခါကျဘုန်းတော်ကြီးတွေပဲပြပြအပြည့်ပြပြကဖတ်တယ်ကိုနေတော့ကဆရာတော်တပါအဲ့ဒီဗန်မော့ဆရာတော်လားပဲစလုံးဆရာတော်လားမသိနော်လက်သုံးချောင်းထောင်ပြတယ်ဆိုတော့မာရဝိဇယကျော်ပါတော်မြတ်ကြီးတို့ကအဲ့ဆရာတော်ပြောသွားတဲ့စကားထဲမှာနည်းနည်းလေးလိုအပ်ချက်ရှိသွားတယ်ဘာလိုအပ်ချက်တယ်မပြည့်စုံတာပေါ့နော်အခုနကကိုနန္ဒကျော်ဖြစ်လေးတဲ့ဖြစ် item ပါတယ်လူတွေမှာတဲ့ဒီမှာကြောက်စာကြီးတွေရေးထားထားတယ်တဲ့အဲ့ဒီဒီမှာရှိတယ်ပိဋကတ်သုံးဆောင်ဓမ္မခန္ဓာပေါင်းဓမ္မဆန္ဒပေါင်း8400ရှိတယ်ရှိတယ်စစ်တရားလက်သုံးချောင်းထောင်တော့မကောင်းမှုဆောင်ကောင်းမှုမကောင်းမှုရှောက်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားပါဘူးမကောင်းမှုဆိုတာကိုဘာမှမသိရင်ကျွန်တော်ရဲ့နောက်မှာဆေးသေးတယ်နိုင်ထားတယ်ဆေးရောပဋိစီအစိတ်ရရှိတယ်အဲ့ဒီမှာဆေးကိုယူတော့အစိတ်ကိုရှောင်လို့ပြောမယ်ဆေးပလင်းဆိုတာကိုရေးမထားရင်ဆေးဆိုတာဘလူဆေးဆိုတာမသိထားရင်သွေးနဲ့ပတ်သက်တဲ့ဆေးတော်ဆေးပဲဘာမှလို့ပြောရင်သွေးပြည့်တဲ့ဆေးလားသွေးကျဲတဲ့ဆေးလားအဲ့ဒါကိုရေးမထားဘူးဆိုရင်သွေးပေါင်ကျတဲ့လူတွေလားသွေးပေါင်တက်တဲ့လူတွေရေးမထားဘူးဆိုရင်ဘလူလို့ပြီးတော့ဒီလူကတိမယ်အဲ့ဒါကြောင့်လူတွေကိုတိရအောင်လို့ဗုဒ္ဓကပဲပြတရားကိုတရားဟောထားတာကြောက်မဲဆရာတော်တော့ဟုတ်တယ်နော်ရှမ်းပြည်မြောက်ပိုင်းကျွန်တော်မေ့ပါကြောက်မဲဆရာတော်ဟောတာဒီလိုအကြောင်းဘလို့အမှန်အမှားကိုသိဖို့တော့ကိုတစ်ခုပြီးတစ်ခုတဆင်မိတ်ဆင်ဟောရတာဖြစ်တယ်။ဒါတွေကိုသိအောင်မလေ့လာပါနဲ့ဟိုဘုန်းကြီးကတုံချောင်းပဲမကောင်းမှုကမကောင်းမှုရှောင်းအဲ့ဒီစကားကိုပြောတဲ့လူက NLD ကိုထောက်ခံတဲ့လူ AE ထောက်ခံတယ်လို့ဖြစ်နေ။မင်းတို့လမ်းတွေတရားကိုခွဲနေတဲ့ကောင်တွေကဒါကိုကောင်းတယ်လို့ထင်နေတာလေ။ဒါကမကောင်းမှုသူများရဲ့အကျိုးမရမယ်ကြောင့်မလုပ်ရဘူး။ကျွန်တော်စာအုပ်တွေကိုအများကြီးဖတ်တာမဟုတ်ဘုန်းတော်ကြီးတွေဟောရင်နားထောင်တယ်ခရီးဆရာတွေနားဟောရင်နားထောင်တယ်သစ္စနာပါတော်ဆရာတွေကျွန်တော်ကိုဆုံးမရင်ကျွန်တော်နားထောင်တယ်။နားထောင်ပြီးတော့မှအဲ့ဒါကိုကျွန်တော်ရဲ့အုံနောက်ထဲမှာပဲကျွန်တော်ကတွေးတာဘယ်ဟာတွေဖြစ်တဲ့နဲ့ဘယ်ဟာတွေမဖြစ်တဲ့ကိုဆရာတွေရဲ့တွေးခေါ်ကိုသူတို့ကပြန်ဆန်ပြီးတော့ဂလန်ကဆန်လောက်ဖို့မဟုတ်ခွာအတိုင်းဖို့မဟုတ်ဆရာအတိုင်းဖို့မဟုတ်ဗုဒ္ဓဘာသာဘုန်းတော်ကြီးခုနပြောတဲ့ဒေါက်တာအနန္ဒမလာပြီးဝင်တာဘလို့ဟောဆိုဘာသာတိုင်းမှာပဲဖြစ်ဖြစ်လူတွေကပထမအဆုံးတွေးရမှာကအတ္တပနာကြီးကကိုနဲ့အမျှတွေးပြီးတော့လူတွေဘုံမှာကိုကျဲစာသေးကနေစပြီးတော့တရားတစ်ခုတွေးနောက်ထွက်လျက်ရရတော့ဒါတွေးမှာမဟုတ်ဒါကြောင့်ကျွန်တော်ကကိုအမလေးလူတွေတည်တည်နဲ့အစ္စလာမ်ဘာသာမှာယုံကြည်ခြင်း9ပါးဆိုတာရှိတယ်။အဲယုံကြည်ခြင်း9ပါးကိုငငယ်တဲ့ဥပါသင်ထားတယ်။စကားပြောထက်တဲ့ဥပါနားလေတဲ့ဥပါသင်ရတာ။ဟိုဒီချို့ရတယ်နော်ကျွန်တော်ပြောရင်မှားရင်မှားပါလိမ့်မယ်နော်။ဟိုဘယ်နဲ့ဘယ်နဲ့နဲ့မှတရားလဲကျွန်တော်မပြောချင်။အဲ့လိမ့်မယ်လို့ပါတာ။ဗုဒ္ဓဘာသာမှာတရဏဂုံ3ပါးလို့ပြောတယ်။ဘာမှန်းသူမှမသိတာ။သင်္ကန်းကိုတိုင်းကိုးကွယ်တာတော့ကိုးကွယ်လို့မရဘူး။ကိုးကွယ်လို့တော့ရတာပေါ့။ကိုးကွယ်လို့ရအရှင်ဒီဝရကကိုးကွယ်တော့ပါဖြစ်သွားတယ်။တကယ်တရဏဂုံအစ်စ်ကပါလေကိုးကိုတိုင်းရလဲလက်တာမှာလေးကျင့်ရမယ်။ဟိုအမှန်မှားလဲသိရမယ်။တကယ်ပရမတ်ထတန်ဃာတော်တွေကိုကိုယ်ကမှဒေတရန်တော်ဆီတာအဲ့ဒါကိုကိုယ်ကတော့အဲ့ဒါကိုမှန်မှန်ကန်ကန်လဲကိုယ်ဝယ်အောင်မှမှန်မှန်ကန်ကန်လဲကိုယ်ကစောက်တည်ရုံမှာမင်းတော်လို့ပေါ့နော်ဒေါက်တာနန္ဒမာလာဟုတ်လို့ဆေးပလင်းတော်တွေ့တယ်ဒီဆေးကိုတောက်တော့ပြစ်ချမ်းမာရိုက်ဆိုဆေးမတောက်ဘူးလေဝယ်တော့ဝယ်တော့ရှိတော့ရှိနေတယ်ကြည်တော့ကြည်တယ်မြင်တော့မြင်တယ်မသိနိုင်ဘူးအဲ့လိုမရအောင်ဒါကြောင့်ကျွန်တော်တို့တွေဖုံးတော်ကြီးတွေပဲဖြည်းဖြည်းခရီးရံပဲဖြည်းဖြည်းသူများကိုစော်ကားဖို့ထက်ကိုယ်ကိုယ်တိုင်သိရအောင်လို့ဟိုများများလေးလေ့လာအစ္စလာမ်ဘာသာဝင်တော်ဒီဘက်ကလာရှင်မင်းနဲ့တက်တည်တော်များဒီမိကုန်းလေးကိုဒီဆောက်လေးတွေကိုဖတ်ပြီးတဲ့ချိုးပါသားရေးဆရာတွေကကျောင်းဆရာမနဲ့ညားသွားတယ်။နော်မျက်နှာကြီးပြင်းတဲ့လူရဖြစ်လိမ့်မယ်မျက်မှန်ကြောင်တဲ့ကလာလေးလည်းဖြစ်ဖြစ်လိမ့်မယ်။ဟိုဘုရားကျောင်းတဲ့နဲ့ညားသွားလိမ့်မယ်အစ္စလာမ်ဘာသာဘုရားကျောင်းတဲ့နဲ့မဟုတ်တဲ့ရှေ့နေလည်းဖြစ်ဖြစ်လိမ့်မယ်။ဘာဖြစ်လို့သူတို့နောက်ကိုလိုက်သွားတာလဲ။ကိုယ့်ရဲ့ဦးနောက်ထဲမှာရှိနေတဲ့ဘာသာရေးဆိုတဲ့အတွေးခေါ်နဲ့အယူဆကကိုကအဲ့ကောင်မလေးနဲ့ရှင်လို့ရှိရင်အဲ့ဒီကောင်လေးနဲ့ရှင်ကိုကနောက်မှချင်နောက်မှချင်တော့သူကိုကောင်ပေါ်မှာထိုင်ပြီးတော့ညှို့ရကိုကိုလိုက်သွားတော့တာ။အဲ့ဒါလူတွေသဘောပေါက်အုံတော့မရှိတဲ့အခါကျတော့သူများခိုင်းတာလို့ဟောတာကျွန်တော်ကားတော့ပိုင်နေတယ်တော့ရှိနေတယ်အဲ့တော့ကိုသူများပြေးတယ်ကိုမမောင်းတတ်တော့မောင်းတတ်တဲ့ကောင်ရဲ့နောက်မှာအဲ့ကားကြီးကလိုက်ရတာမြင်းတကောင်လိုလိုက်ရတာကိုကျွန်တော်ဟိုပါပြကဲဆက်ရှိလို့ဟိုသွားသွားစရာလေးရှိလို့တခုကျွန်တော်ဟိုပါလေးပြောပြအောင်မယ်ကျွန်တော်ရဲ့အတွေ့အကြုံလေးပေါ့ကျွန်တော်တိုင်းဖို့အတွက်မှာခြေတုံးကပေါ့ကျွန်တော်တို့ရဲ့အရင်မှုကခရိယံပါလာဝင်ပေါ့နော်သူကခရိယံပါလာဝင်တယောက်ပေါ့အဲ့ဒီမှာကျွန်တော်တို့နယ်မှာအဲ့ဒီဟိုမှာကျွန်တော်တို့တက်နယ်မြေဟိုဖြစ်တဲ့အခါတော့အချိန်တက်နယ်မြေဆက်ထွန်းတဲ့အချိန်မှာပေါ့နော်ဆရာတော်ကြီးတပါအဲ့မှာတော့ရဆောက်တည်ပြီးတော့သူကတရားကျင့်ကြံနေတာပေါ့နော်အဲ့ဒီအချိန်မှာဒီတက်နယ်မြေဆက်ထွန်းတဲ့အခါကျတော့ကျွန်တော်ရဲ့တရားမှုကဒီနေရာကိုသူကဟိုဖြစ်ရမှာဆိုတော့ဒါမဲ့ဆရာတော်ကြီးကအဲသူကဆုတ်ပေးတယ်သူနေရာဆုတ်ပေးတယ်အဲ့ဒီမှာသူကခရိယံဘာသာဝင်ဖြစ်တဲ့ခါကျတော့ဟိုဘယ်လိုပြောမလဲနော်
သူကကျွန်တော်တို့ရဲ့ဘာသာတရားကိုဘာသာတရားကိုသူကတိတ်ပြီးတော့သူတို့ဟိုသူတို့ရဲ့ဟာကိုသူတို့ယုံကြည်မှုတိတ်မရှိဘူးဆိုတဲ့အခါကျတော့သူကဆရာတော်ကြီးကတော့သူ့အစီအစဉ်အမြတ်တာနဲ့သူကလို့ပဲဆုတ်ပေးတာပဲနောက်ပဲဆုံးသူဆုတ်လို့မရတဲ့အခါကျတော့သူကတကားသူထပ်ပြီးဟိုဖြစ်လို့မရတော့ဘူးသူပြောပြတာကောင်းတော့မှုပေါ့အဲ့လိုမျိုးပြောပြတဲ့ဟာကိုသူကဟိုမပြောအမှန်အဲ့လိုပေါ့ကျွန်တော်တို့တော်အဲ့လိုဆုံချင်းတဲ့ဟိုအချိန်ကျရင်ကမသူ့သူ့လာတဲ့အချိန်မှာမွေးကြိုက်လိုက်တယ်သူ့ကိုသူ့သူ့မွေးကြိုက်လိုက်တယ်မွေးကြိုက်လိုက်တဲ့အခါကျတော့ဆက်ရှင်ပေါ်တော့သူ့ကိုဒီတက်စီကံပို့တယ်ဗာနဲ့ဟိုဟာဖြစ်တယ်အဲ့မွေးစိတ်ဗာညာအကုန်လုံးကဒါလည်းသူမရဘူးသူ့ကိုဘယ်လိုမှဟိုဟာမဖြစ်ဘူးအဲ့နဲ့နောက်ပဲဆိုဟိုဟာဖြစ်တဲ့အခါကျတော့မှကျွန်တော်တို့ဟိုဟာစိတ်မှုကမဟုတ်ဘူးပါလေအပါပါเนาะဒီကျွန်တော်တို့ဒီဒီဟိုဟာဖြစ်လို့ရှိရင်ဒီမှာတွားပြီးတော့ပြန်ပြီးတော့ဆရာတော်ကြီးကိုဟိုပြောပြပြီးတော့ဟိုဟာဖြစ်လိုက်ပါပေါ့เนาะတော့မဟုတ်ဘူးမင်းဒါမူကြိုက်တာဟိုကငွေလဲရတယ်အဲ့ဒါကိုမင်းတို့ဟိုဟိုဟာဖြစ်ရမယ်သူကအဲ့လိုမျိုးသူကအဲ့လိုမျိုးပေါ့ဟိုဟာဖြစ်တဲ့ခါကျတော့ဒါမဲ့စေမူကပြောတာဒီဥသာဘလုံးမဟောဖြစ်လို့မရဘူးဖြစ်လို့မရဘူးဆိုတော့မွေရလဲမွေကတည်းကဒါပေမဲ့အစိတ်ကပေါ်မှာဖြစ်မရှိဘူးဒါပေမဲ့သူ့သူ့ဘလုံးဟိုဟာဖြစ်လို့တော့မသိဘူးတော့เนาะအဲ့လိုမျိုးပြောသူကလက်မကဘူးဒါပေမဲ့နောက်ပဲဆိုသူကကဲအဲ့ဒါဆိုလို့ရှိရင်သူမျက်လုံးတွေလည်းပြားလာပြီသူဘာမှဟောမှာဖြစ်တော့ဘူးအဲ့ကကြတော့မှသူကဆရာတော်ကြီးရှိကိုအာငါ့ကိုပို့ဆိုပြီးတော့မှအဲ့ဒါကျွန်တော်တို့ထမ်းစင်နဲ့ထမ်းခေါ်သွားတာအဲ့ခေါ်သွားတဲ့ချိန်ကျတော့မှဆရာတော်ကြီးကလေမင်းကိုမင်းကိုငါတို့ကဟိုဟာမဖြစ်ဘူးမင်းဟိုဘောနော်မြစ်တာတဲ့ဟိုဟာဖြစ်တယ်ဆိုပြီးတော့သူ့ဒီလိုလေးပဲလက်လေးနဲ့ပဲတတ်ချပေးလိုက်တယ်လုံးဝအဲ့လိုပြန်ကောင်းသွားတာအဲ့ရှင်ကြကမှ तू ကဆရာတော်ကြီးကိုအဲ့လိုဥရိပါးကုန်းချပြီးတော့မှ तू ဗုဒ္ဓဘာသာဖြစ်ခံယူပါမယ်ဆိုပြီးတော့မှအဲကျွန်တော်တို့တည်ရင်မှုပေါ့ဗျာနာမည်တော့နာမည်ကအဲ့တော့လပြတော့လို့ခေါ်တယ်ဗျသူကခရစ်ယာန်ဘာသာဝင်ပေါ့နော်အဲ့လိုမျိုး तू အဲ့လိုကျွန်တော်တို့ဘာသာကိုကူးပြောင်းခဲ့တယ်ကျွန်တော်တို့တရားမှုကအရင်တုန်းကအဲ့ကြောင့်လို့ပဲကျွန်တော်တို့ဘာသာကဟိုဘယ်လိုပြောမလဲတော့ဟိုသူများဘာသာလေးလူတော့ကျွန်တော်တို့ကဟိုဟိုကမဖြစ်ပါဘူးအဲ့လားပါကျွန်တော်အဲ့လိုမျိုးပေါ့ကျွန်တော်တွေ့ကြုံခဲ့တဲ့ဟာလေးဒါပြောပြပေးတာပါကျွန်တော်လည်းသိတာလေးရှိသေးလို့နော်နော်ကိုလိုက်ပါโอเคโอเคကျေးဇူးပါကျေးဇူးပါဟုတ်ကဲ့ဆက်နေမှာโอเคအားပါကြားကြပါကိုအားလုံးလေးစားပါโอเคโอเคအဲ့လိုမျိုးလေးလည်းရှိတာပေါ့ရှိတာပေါ့တကယ်တမ်းကျတော့ခုနကလိုမျိုးပေါ့နော်ဒီဘယ်လိုခေါ်မလဲဖျားတော့ဒါမျိုးတွေတော့တိတ်မကြိုက်ဘူးပေါ့နော်ခုနကလိုမျိုးဘုန်းကြီးတွေအဲ့ဟိုဟာဖြစ်တာတော့ဟိုနတ်တွေဓာတ်တွေပေါ့နော်အဲ့ဒါကြီးကတော့မရှိဘူးမဟုတ်ရှိတယ်ဒါပေမဲ့ဖျားဒီဥစားရတကယ်ဟိုဘယ်လိုခေါ်မလဲငါတို့ရဲ့ဟိုလမ်းမဟုတ်ဘူးပေါ့နော်အဲ့တော့ဖျားကတော့အာမပေးဘူးပေါ့ဒါနဲ့ဒါတွေကလည်းလောကီပညာရဲ့ရှိမှာပေါ့နော်အာခုနကလိုမျိုးအစေဖုံးကြီးတို့နတ်ဖုံးကြီးတို့ဓာတ်ဖုံးကြီးတို့ကြာဟိုပြီးခဲ့ပါပြောဘူးလေအဲ့လားတွေကတကယ်တမ်းကျတော့အာဖျားနေပြီးတော့အားပေးရတဲ့ဥစားလည်းမဟုတ်ဘုရားဘာသာမှာလည်းအဲ့ဒါတရားဝင်မရှိဘူးဘုရားဘာသာမှာလို့ရှိရင်အာတကယ်တမ်းကျတော့လူတိုင်းကကျွန်တော်ဒါပြီးခဲ့ဟိုတုန်းကပြောပြပါတယ်ဟိုဘယ်လိုခေါ်မလဲအာဒီပိရိကသုံးပုံကိုဟိုတုန်းကတော့ဟိုလွန်ခဲ့တဲ့နှစ်ပေါင်းဟိုကျွန်တော်တို့ငငယ်တုန်းကတော့ရှင်းပြောလို့ရှင်ဟိုပါဠိလိုတတ်တဲ့ဆရာတော်ကြီးတွေကဖတ်ပြီးတော့ပြန်ဟောတဲ့ဥစ္စာကိုပဲကျွန်တော်တို့ကနားထောင်လို့ရတယ်နားခဲ့ရတယ်ပေါ့ဗျာနားထောင်တဲ့ဆရာနားခဲ့ရတယ်ပေါ့ဒါပေမဲ့အခုကျွန်တော်တို့ဒီစေဆိုးကဒီနောက်ပိုင်းမှာပေါ့နော်ဒါဒီပိရိကသုံးပုံကျွန်တော်မြန်မာလိုပြန်လိုက်တဲ့ခါကျတော့ပိရိကသုံးပုံတွေမှာပါတဲ့အာဘလူးကောမနီဒီကျွန်တော်တို့ဇတ်တော်တွေပြောပြောပါတယ်ပြောပြောတုတ်တံပေါ့နော်အဓိကပေါ့နော်တုတ်တံရောဝီဒီရောနော်အဘိဓမ္မာရောပေါ့နော်အကုန်လုံးကမြန်မာလိုပြန်နာပြီးဖြစ်တယ်ဆိုတော့ကျွန်တော်တို့တကယ်စိတ်ဝင်စားလေ့လာလို့ရတယ်ပေါ့နော်တကယ်တမ်းကျတော့ဒါဘာပြောပြောကျွန်တော်ကတော့ကျေးဇူးတင်တယ်ဘာကြောင့်လဲဆိုတော့ဒီပိရိကတ်သုံးပုံဘာသာပြန်တဲ့ဥစ္စာကျွန်တော်ဥနုလက်ထက်ကနေစခဲ့တာမပြီးဘူးဒီကျွန်တော်တို့ဒီစေဆိုးရလက်ထက်ကြမှာဒီခင်ကျွန်တို့လက်ထက်ကြမှာပေါ့နော်ဒါသူတို့အရင်ဖိပြီးတော့ကျွန်တော်မရရောက်အပြန်လှုပ်ခိုင်းတဲ့ပုံစံမျိုးပေါ့အဲ့မှာထွက်လာတဲ့ခါကျတော့ကျွန်တော်တို့ရိုးတမန်လူတွေပါမြန်မာစာဖတ်တတ်တဲ့လူတွေပါလေ့လာလို့ရတယ်ပြိကတ်သုံးပုံဖြစ်သွားတယ်ပေါ့နော်ဒါကျွန်တော်ကကျေးဇူးတင်တယ်ဆိုတော့အဲ့လောက်ပြောတာ
ဘာလို့ကျွန်တော်တို့ဘာသာရေးနဲ့ဘာသာနဲ့ပတ်သက်ပြီးတော့အာကို့ဘာသာမှာမရှိနေဘူးဘာသာမရှိနေတဲ့တခြားဘာသာအနေနဲ့ရှိနေတာပေါ့နော်ပါဠိလိုမတက်လို့ရှိရင်ကျွန်တော်တို့ကမဖတ်တတ်ဘူးပြိကတ်သုံးဖို့ငကိုတုံးကဒါပေမဲ့ကျွန်တော်တို့စစ်ဆိုးရလက်ထက်မှာအဲ့လောက်လုတ်ပေးကြတဲ့အတွက်ကျွန်တော်တို့ဘာသာရေးအတွက်ဘာကျွန်တော်တို့ဘာသာအတွက်တမျိုးကောင်းသွားတာပေါ့နော်ကို့ဘာသာနဲ့ကိုဖတ်လို့ရတဲ့အဆင်ဖြစ်သွားတာပေါ့ဆိုတော့အဲ့မှာအာနားလည်မှုတွေလွယ်နိုင်တယ်အများကြီးရှိနိုင်တယ်အာတချို့အစားကြီးကြတော့ကျွန်တော်တို့ဗုဒ္ဓဘာသာယူရတူပေါ်မူတည်ပြီးတော့အပြောင်းလဲဖြစ်တာပေါ့နော်ခံယူရလူပေါ်ပေါ့နော်အဲ့လိုမျိုးဖြစ်တာတွေပါတာပေါ့ဆိုတော့အဘာပဲပြောပြောလူတိုင်းလေးလာလို့ရတဲ့အနေအထားရှိတယ်ဒါကကျွန်တော်တို့ကဘာကြောင့်ဒါကိုကျွန်တော်တို့ဗုဒ္ဓဘာသာနဲ့ဆိုင်တဲ့ဥစ္စာကိုပြောနေရလဲဆိုတော့အတချို့လူငယ်တွေကဒီကျွန်တော်တို့ဘာသာပေါ်ယူဆတဲ့အယူဆတွေလွဲလာတယ်အာခုနကလူမျိုးပေါ်ကျွန်တော်မနေ့ကလည်းကျွန်တော်လူငယ်လေးတယောက်ကျွန်တော်အဲ့လာကိုပြောပြလိုက်ပါတယ်အာသူကဖျားပဲကိုးကွယ်တယ်ကျန်တာမကိုးကွယ်ဘူးကျွန်တော်တို့ကိုးကွယ်တာရဟနာ၃ပါးဆိုတာရှိတယ်ပေါ့နော်တကယ်တမ်းကျတော့ဒီအရှိဖျားရောတရားရောကဒီတန်ဃာတွေသာမတည်ဆောင်လာလို့ရှင်ဖျားရောတရားရောသိကြမှာမဟုတ်ဘူးเนาะဒါကြောင့်ကျွန်တော်တို့ကဒီအခြေအမြစ်ဖြစ်တဲ့တန်ဃာတွေကိုအခုကျွန်တော်တို့ဒီ2021နဲ့ပတ်သက်တဲ့ရေးခင်းမှာဒီတန်ဃာတွေဖြုံနေတာဒါကျွန်တော်တို့ကသွားတွေ့တာပေါ့နော်သွားတွေ့တာဒါအရှင်းပြောရင်တကယ်တည်ဆောင်မဲ့ပုံကိုယ်တွေကိုဖြိုတဲ့အခါကျတော့ကျွန်တော်တို့တန်တာကိုအောက်ချီကနေစဖြိုလို့ကျွန်တော်ကခံစားရတယ်ပေါ့။နောက်ပြီးလူငယ်တွေကလည်းဒီကျွန်တော်ရဲ့ဒီဗုဒ္ဓဘာသာမှာယူဆတဲ့အယူဆကလွဲလာတာပေါ့နော်။အာဖုန်းကြီးတွေကွာလမ်းမှာဟိုကဖြစ်နေချဲရောက်တဲ့ဖုန်းကြီးတွေရောသိရမလား။ဟိုဗာလဲခုနလိုမျိုးဆေးကူးတဲ့ဖုန်းကြီးရောရှောက်နေတာပေါ့နော်။တကယ်တော့ရှောက်နေတာရှောက်နေတာ။အဲ့လားတွေလို့ကျွန်တော်တို့ကဟိုစီစစ်တဲ့နေပေါ့နော်။ဒါတန်ကမာနာကဖဲဝဲပြောကျွန်တော်တို့တာနာရဲ့ဝူကြီးရပဲပြောစီစစ်တဲ့အဲ့လိုမျိုးပဲကျွန်တော်တို့နိုင်ငံထဲမှာရှိရတာနာအားလုံးကိုစီစစ်တဲ့เนาะခုနကလိုမျိုးပေါ့တခြားဘာသာတွေလည်းရှိမယ်အဲဒီအောက်မှာမဲမဲဆိုတဲ့အကောင့်ပါရှင်ကျွန်တော်နဲ့စကားပြောလို့ရှိရင်တက်ပြီးပြောလို့ရတယ်ကျွန်တော်2000နဲ့73 74လောက်တော့ကအပူယူလေးတစ်ခုတင်လေးတွေ့လေးရတယ်เนาะဟိုဆရာတော်ဥဝိသူဆိုတဲ့ဟိုနေဝိရသူပေါ့เนาะဒီဖုန်းတော်ကြီးသူ့ရဲ့ဟိုနေဥဝိစိတ်တလာမလို့သူ့ဘွယ်ကဖုန်းကြီးကိုစိတ်ခေါ်ထားတဲ့မော်လီပြအဆက်တယောက်နဲ့တူတဲ့ဖိတ်ခေါ်ထားတာပေါ့နော်မင်းနဲ့ခင်ဗျားနဲ့ကျွန်တော်နဲ့ဆူတောင်းပွဲတစ်ခုလည်းလာနဲ့လုပ်မယ်ပေါ့နော်တကယ်လို့ရှုပ်သွားတဲ့လူကိုခေါင်းပေါက်ကိုမိုးချိုးကြစီပေါ့အဲ့လိုပြောတဲ့လူတယောက်ကိုကျွန်တော်ဟိုစိတ်ထဲမှာတွေးထားတာပေါ့ဒီလူတကယ်ပြောမယ်ဆိုလို့ရှိရင်သူ့ရဲ့ဟိုလိပ်စာနဲ့ဘယ်နေ့မှပြောကျင်တာလဲပေါ့သူ့ရဲ့ကိုစားပြောပေးမယ်လို့ရှိရင်လည်းကျွန်တော်ပြောဖို့အတွက်စိတ်ကူးရှိခဲ့တာအဲ့ဒါလေးကိုကျွန်တော်ခဏခဏ2019တုန်းကလည်းကျွန်တော်ပြောခဲ့တယ်2018တုန်းကလည်းကျွန်တော်ပြောခဲ့တယ်ပေါ့နော်အခုလည်း2021 2022မှာဒီဥဝီရသူကိုဖိတ်ခေါ်ပြီးတော့မှဘာသာရေးဆွေးနွေးမယ်ဆိုတဲ့လူပေါ့နော်သူ့ရဲ့နာမည်လည်းကျွန်တော်မသိရဘူးသူကကြော်ညာတဲ့အခါမှာလူတွေကအဲ့ဒီဗီဒီယိုဖိုင်လေးတစ်ခုပဲတက်တာ YouTube ပေါ်မှာလည်းသူရှိတယ်ဒီ Facebook ပေါ်မှာလည်းတချို့ဒေါင်းလာတဲ့တာရှိတယ်နော်အဝိဒတုံနဲ့စကားပြောမယ်ဘာသာရေးဆွေးနွေးမယ်ပေါ့နော်သူကအဲ့ဒါကိုဒီကျင်တာတစ်ခုကြောက်ရွံ့ကြီးပေါ့အဲ့လိုအခုကျွန်တော်ကိုမင်းမင်းပေါ့နော်မင်းမင်းကိုကိုထပ်ပြီးခေါ်ပါမယ်နော်မင်းမင်းကအသက်ပဲရွယ်တယ်မရှိဘူးကြော်ကြတယ်မကြလားမသိစကားပြောကျွန်တော်တက်ပြောကျင်လို့ရှိရင်သူနဲ့ကျွန်တော်နဲ့စကားပြောမှဖြစ်တဲ့အတွက်ကြောင့်ဘာသာရေးနဲ့ပတ်သက်လို့ကျွန်တော်နဲ့စကားပြောမယ်ဆိုရင်အမြန်တဲ့ချင်းတာဆွေးနွေးရအောင်မင်းနဲ့တင်တာဆွေးနေမဆွေးနေရဘူးဆိုလို့ရှင်လေအခုဟိုမျက်နှာကိုပိတ်ထားပြီးတော့ကျွန်တော်နဲ့အချင်းချက်တစ်ခုလောက်ချင်းချက်တစ်ခုလောက်ပြီးတော့ပြောလို့ရတယ်ကျွန်တော်အဲ့ဒါကိုသူ့ကိုဟိုဖိတ်ခေါ်ပါတယ်နော်ကိုမဲမဲဆိုတဲ့လူတင်ပေးလို့ကြာတင်ပေးလိုက်ပါအဲကျွန်တော်ကိုစကားပြောချင်တယ်ဆိုရင်ဟုတ်ကဲ့တခုကျွန်တော်ထပ်ပြောမယ်ဘာသာရေးနဲ့ပတ်သက်ရင်ကျွန်တော်ကတယောက်တည်းတည်တဲ့ကျွန်တော်ဘာကြောင့်မလို့ဘာသာကြားလို့ဘယ်နဲ့ဘာသာကြားမလို့နော်ဘာသာမဲ့လို့လူတိုင်းနားလဲအောင်ကျွန်တော်ပြောတာလဲဆိုတာကိုကျွန်တော်ကတည်တည်ချာချာကျွန်တော်ရှင်းပြနိုင်တဲ့အခြေအနေမျိုးရှိတယ်အဲ့ဒါကြောင့်လို့ကျွန်တော်အခုပြောတယ်အခုကျွန်တော်စကားပြောနေတာဟိုကျန်းစာလေးကိုကျွန်တော်ရွတ်ပြပေးနေတာမဟုတ်ဘာပဲပြီးခဲ့တော့မှဘလောက်လာလဲကျွန်တော်အဲ့ဒါတွေကိုမှတ်ထားတာမဟုတ်ကျွန်တော်ကဘာသာရေးနဲ့ပတ်သက်တဲ့အတွေးအခေါ်တွေကိုပဲကျွန်တော်မှတ်ထားလိုက်တာဆရာတွေပြောထားတဲ့အားတွေကိုကျွန်တော်မှတ်ထားတယ်ကျွန်တော်မှဆရာတွေရှိတယ်လေပြောခဲ့ပြီးဒီမှာကျွန်တော်ဒီခါလေးကကျွန်တော်ကိုယ်တိတယ်မလားကျွန်တော်ချက်ချင်းဖုန်းကောက်ခေါ်ပြီးတော့မှကျွန်တော်အစ္စလမ်ဆရာတွေပဲဖြစ်ဖြစ်ခရစ်ယာန်ဆရာတွေပဲဖြစ်ကျွန်တော်သိချင်လို့ရှိရင်ကောက်ပြီးတော့ဖုန်းဆက်ပြီးမေးလိုက်တာလူကိုယ်တိုင်သွားတွေ့လဲတွေ့လို့ရတယ်အဲ့ဒီအနေမှာထားမှရှိတယ်အဲ့ဒီအနေထားမှရှိတယ်ဖုန်းကြီးเจ้าတွေကတော့အများကြီးပဲဆိုတော့ပြောကြပါစို့နော်ကိုနာမင်းဆိုတာနာမည် 2ဖြစ်နေလို့လားနာမည် 2 နေရတာအဲ့လူပဲလားအခုနာမင်းဆိုတာဒီအောက်မှာပဲသူ comment လာမှတ်တယ်ဒီမင်းတူဒီ QR profile ပုံကနည်းဖြူလိုလေးခန့်ကျင်ကျိုလေးပုံနေတယ်သူအခု comment မဖြတ်ပြေးပါဘူးနော်ထပ်ပြီးတော့ပြောလို့ရတယ်ကျွန်တော်လည်းစကားပြောချင်အဲကျွန်တော်ကြည့်လိုက်မှာသူကဘာမှတော့ဟိုမရေးပါဘူးဘောသူရေးထားတာရှိတယ်ခုနကကျွန်တော်ညံနဲ့ပညာနဲ့ညံပညာဆိုတာပါလဲဆိုတဲ့မေးခွန်းတစ်ခုကိုမေးထားပြီးတော့မှပါတာမရှိတဲ့လူတယောက်ကပါတာရိတ်ကိုဆွေးနေမှလားလားပါတာမရှိတဲ့လူဆိုတာကအယူဆတစ်ခုရှိနေလို့ပါတာမရှိလို့ပြောတာပေါ့အဲ့ဒါလေးကိုဘယ်လိုလဲဆိုတာကိုကျွန်တော်ကဒါပါတာအဆန်းမို့တော့ပြောလို့ရတယ်ပါတာရိတ်စာအုပ်ဖတ်တာတဲ့ဘယ်နှလုံးသွင်းမှန်ပါမလဲတဲ့သူရေးတာကအင်း
ဘာသာမဲ့တယောက်ကဘာသာရေးဆွေးနွေးရာဟိုဘာသာရေးစာဘာသာရေးစာဥဖတ်တာတဲ့ဘယ်နှလုံးသွင်းမှန်ပါမလဲတဲ့ဒီနှလုံးသွင်းမှန်တာမမှန်တာကို तू ကပြောတာအဲဘလို့ခေါ့မလဲအတူလဲဘောရဘာသာနဲ့ဆိုရင်တော့မစိုးပါဘူးနှလုံးသွင်းမှန်တာမမှန်တာကတော့အဓိကကြတာပေါ့တကယ်ကြတော့ဘယ်ဘာသာကိုပဲလေ့လာလေ့လာနှလုံးသွင်းမှန်တဲ့မမှန်တဲ့ပုံမှာမူတည်ပြီးတော့အမှန်မှန်ဖြစ်သွားတာပဲလေဆိုတော့အတူယူဆလည်းမစိုးပါဘူးခုနဒီကိုမင်းမင်းဆိုတဲ့လူကတက်ချင်လို့လားမသိမတက်ပါဘူးตัวไอ้ตัวคู่ก็ยีไล่ล่ะตะคู่บ่ตรุจ๊ะเจ้าก็ว่าหลูนี่อ้ายเนี่ยไม่ตุยปุ๊ดตรุเนี่ยสิทธิ์แท้โกตรุเนี่ยสิทธิ์นอกมาชื่อนี่เฉยนี่โจเราตีหลุบอกด่าสกาพ้อจริงเนี่ยตะคู่ก็พ้อจริงเราเนี่ยโหแคมเราเลี้ยงโกปิดท่าไปแล้วบอกโลยาเลยเนาะตูตัดล่ะแล้วชื่อดีบาตานี่เนี่ยปัดตะไปซื้อนี่ไปสอเมญเนจิตันชุนุยามาแล้วตะชุยาเลี้ยงโกเฉยๆตะคู่ไปแล้วชื่อตรุแม่นน่ะปะจะไม่รู้นะถ้าตู้เราไปได้แชนซ์ป่ะเนาะดีตะชุว่าสิทธิ์ขอได้แล้วเทนนี่มาตรุสกาพ้อพูดตัดโกเราเฟคขอด่าบาตะเกพ้อจริงโลชื่อป่ะเนาะเออแต่แม้อะกูกูกูตรุပြောတာလဲ तू จ้าပါတယ်ဘာကြောင့်ဆို तू ไลฟ์ပဲကြည့်နေတာ तू อ่ะဟိုอ่ะမဖြစ်ဘူးခုနပါလဲအဲ့တကြောင်မရေးတာပြန်မရေးတော့ဆိုလိုချင်တဲ့သဘောတရားအဲ့ခုနကိုตรุပဲပြောတာဖြစ်မှာပါ तू ရေးတဲ့စာရဲ့အဓိပ္ပာယ်อ่ะအဲ့လိုပဲဖြစ်လိမ့်မယ် तू တာအဲကိုအောင်လို့ပါကိုအောင်တက်လာပြီးပြောချက်ပြောမိတ်ဆက်ပါအောင်မင်္ဂလာပါဘူးယူမင်္ဂလာပါဘုရားဘာသာဘုရားဘာသာနဲ့ပတ်သက်လို့ကတော့တချို့လူကဘာသာလို့အမိခံပြီးတော့အမိရဲခံထားတဲ့လောက်ရတရားဘုရားဘာသာနဲ့စံတရားဟောနေစံကျင်နေတာဒီခဏလေးပြောပြမယ်ခဏလေးဟုတ်ရဲ့ဒီဒေါက်တာဇာကိနိုင်ဆိုတာကကျွန်တော်အရင်တော့မသိဘူးကျွန်တော်မလေးရှားမှာနေတုန်းကကျွန်တော်ရဲ့ဆရာကြီးအစ္စလာမ်ဘာသာဆရာကြီးအများကြီးနဲ့စကားပြောခဲ့တာနော်ဒီဘုရင်မော်ဘင်္ဂလားဒေ့ကဆရာကြီးရှိတယ်ဒီပါကစ္စတန်ဆရာကြီးရှိတယ်အိန္ဒိယနိုင်ငံဆရာကြီးရှိတယ်အဲ့ဒီဆရာကြီးအများကြီးနဲ့ပြောတော့မှမင်းဒေါက်တာဇာကိနိုက်ကိုပဲမင်းနားထောင်တော့မင်းနဲ့ငါတို့နဲ့မိခိုးနေမိဖို့တော့ကိုအခက်ခဲရှိနေတာပေါ့နော်အခက်ခဲရှိနေတဲ့ကြောင့် तू ကကျွန်တော်ကိုဒီဒေါက်တာဇာကိနိုက်ကနေတော့မိခိုးတွေကိုဒါဒီဘိတ်ပဲတွေပြီးတော့မှအမေရိကန်မှာရှိတဲ့ဒီဘိတ်တွေအင်္ဂလန်ဒီဘိတ်တွေပေါ့နော်ဘာသာပေါင်းဒီဘိတ်တွေကိုကျွန်တော်နားထောင်တတ်တယ်လို့ပုံစံကျွန်တော်နားထောင်တယ်အဲ့ဒါကျွန်တော်နားမထောင်လို့သူတို့ပြောမှလို့သူတို့ဒါအစ္စလာမ်ဘာသာထဲမှာဒါထင်ရှားတဲ့ဆရာကြီးတစ်ပါးပေါ့နော်ဆရာတစ်ပါးပေါ့အလဲပညာရှင်တစ်ပါးအဲ့ဒီပညာရှင်တစ်ယောက်နဲ့ကျွန်တော်သူရဲ့ဗီဒီယိုတွေကိုကျွန်တော်အမြင်နှားထောင်တာဒါအခုကျွန်တော် YouTube မှာချက်ချင်းပြန်ရှာနေတာဒါဒေါက်တာဇာကိနာဆိုတာကျွန်တော်ရဲ့ဆရာကြီးကျွန်တော်ကိုညွှန်ထားတဲ့ဟာပေါ့ကျွန်တော်ဘာသာရေးနဲ့ပတ်သက်ရင်လေ့လာဖို့အတွက်နဲ့အယူအဆတွေကိုလေ့လာဖို့ကျွန်တော်နှားထောင်တယ်အဲ့ဒါသူတို့ကပြောလို့ရှိရင်ကျွန်တော်သူတို့ရဲ့စိတ်ကိုကျွန်တော်သိလို့ပြောတာအခုပဲကျွန်တော်သိနေတယ်အလောင်းရှင်မြတ်နဲ့တက်တည်တော်များထာဝရဘုရားနဲ့တက်တည်တော်များသူရဲ့တက်တော်များပေါ့နော်ဒီဗုဒ္ဓဘာသာတွေရဲ့အမိလင်တပညာကျွန်တော်ဒီစာအုပ်တွေရဲ့စာမျက်နှာတွေကိုမှတ်ထားတာမဟုတ်ဘူးဒီအယူအဆတွေနဲ့စကားဆပြောလို့ရှိရင်သူတို့ဘာကိုပြောချင်တာဖြစ်တယ်ဟောဘယ်လိုယူဆဖို့ဖြစ်တယ်ဖြစ်တယ်ဟုတ်စိတ်နေစီတာစိတ်နှလုံးသားကဘလို့ဖြစ်တယ်ဆိုတော့ကျွန်တော်ကခံမှန်းထားတာခံမှန်းနိုင်တာပေါ့နော်တချို့ကတွေကိုခံမှန်းနိုင်တယ်ဘာလို့ဆရာတွေရဲ့ကျေးဇူးတရားပေါ့ဟုတ်ကဲ့ကျွန်တော်ညီကိုပြောဟုတ်လားကိုအောင်ကျွန်တော်နောက်ချက်ပြီလို့ဖြစ်နေတယ်နော်အခွင့်လို့ပါကျွန်တော်တခြားဒါနံပါတ်ကြီးတဲ့သူကိုယ်တိုင်ကျွန်တော်ချုပ်ပါလေလေ့လာခြင်းလို့ရှိရင်ဒေါက်တာဇာကိနိုက်ချင်မှာဘာသာပေါင်းစုံကမေးလာတဲ့လူတွေဘာသာပြောင်းတဲ့လူတွေရှိတယ်သူချင်မှာဘာသာပြောင်းတဲ့လူတွေပေါ့အဲ့ဒါတွေကိုလေ့လာလို့ရှိရင်ပိုပြီးသိရမှာပေါ့နော်ပြောလို့ရပြောလို့ရပြောဘာသာတရားရဲ့အဆုံးအမအောက်မှာလက်တွေ့ကျင့်သုံးတဲ့လူကနှလုံးသွင်းမှန်တယ်မမှန်ဘူးဆိုတာကိုယ့်ရဲ့လှုပ်ဆောင်ချက်ပုံမှာပဲမူတည်ပါဥပမာတကူသူတို့ဟိုအစ္စလာမ်ဘာသာမှာဆိုရင်လည်းဝတ်သားဘာကြောင့်မစားရလဲမစားရတဲ့ရည်ရွယ်ချက်သူတို့မှာရှိပြီးတာဗုဒ္ဓဘာသာမှာလည်းပြည့်ညတ်တော်တွေရှိတယ်စီရင်လေးပါတေလေးပါဒါမျိုးတွေရှိပြီးတာအဲ့လိုရှိတဲ့ဟာကိုယ်ကတိကာကနာနာတိထားမယ်ဟိဆိုဆောင်းရံဆောင်းရံနေအကုန်တည်ပြီးသားဖြစ်တဲ့အတွက်လိုက်နာဆောင်းရံနိုင်ကောင်းတော့ကိုယ်ကိုယ်တိုင်၅ပါးတီလာလည်းမလုံဘူးဘုရားဘာသာလို့အမိခံတာလေရက်တော့ဖဲရိုက်အကုန်ဖျားမကြိုက်တဲ့အလုပ်တွေလုပ်တယ်အမိပဲခံတာပြီဘုရားဘာသာဘုရားဘာသာနဲ့ပြောနေတဲ့လူတွေအချို့တဲ့စာရင်လက်တွေကျင့်ဆောင်နေတဲ့၅ပါးတီလာလုံနေတဲ့လူတွေဟာလည်းဒါကုလို့ရနေလည်းပြောဘုရားဘာသာမဟုတ်ဘဲနဲ့နိုင်ငံတကာမှာလည်းအဲ့လိုတီလာလုံနေတဲ့လူတွေလည်းအများကြီးရှိပါတယ်အဲ့ဒီလိုပါအဲ့ဒါလေးကိုထည့်သွင်းပြီးတော့ကျွန်တော်တို့တင်ပြခြင်းပါလေဘုရားကဘုရားဘာသာမဟုတ်ဘူးနဲ့သီလလုံနေတာတော့မဖြစ်နိုင်ဘူးဘုရားဘာသာကဒီသီလလုံခြင်းမလုံခြင်းဆိုတာဟိုဥမာကဗျာဟိုဘယ်လိုခေါ်မလဲသူများတက်ကိုမတက်နဲ့သူများတက်ကိုမတက်နဲ့ဆိုတာမတက်အောင်နဲ့သီလလုံသွားတာမဟုတ်ဘူးဗျာတက်လို့ရတဲ့အခွင့်အရေးရရတဲ့အဲမတက်တဲ့မတက်ပဲနဲ့စောင့်ထိန်တာမျိုးကိုပြောတာတော့သူကသူဥမာဗျာဝတ်သားမစားဘူးမွတ်စလင်ကသူကသူတို့ကသူတို့ဘာသာရမစားတာဝတ်သားမစားအောင်နဲ့ဟိုဟာမဖြစ်တာမဟုတ်ဘူး။ तू ငတ်လာပြက်လာတဲ့အချိန်မှာမအဲဝတ်သားဆိုလည်းမစားဘူးဆိုတဲ့ဥစ္စာမှာ तू ကတီလာဆိုတဲ့အဆင့်ကိုပြောင်းသွားမှာ
နော်ခုနအဲ့လိုမျိုးမဆောင်ထိမ့်မနဲ့တူအောင်သူမလောက်တာအာဘယ်လိုခေါ်မလဲတူအောင်သူအဲဘယ်လိုခေါ်မလဲခိုးရမလို့လို့မခိုးဘူးဗျာခိုးဖို့အခွင့်အရေးမကြုံလို့မခိုးဘူးဗျာဒါပေမဲ့ခိုးဖို့အခွင့်အရေးလဲကြုံတယ်ခိုးရင်လဲခိုးလို့ရတယ်ဒါပေမဲ့မခိုးတာမှသီလအဆင့်ကိုရောက်သွားတာမခိုးတဲ့သီလตัวอันนี้มันส่องแท้งน่ะมาบ่ครับมันส่องแท้งไปเนี่ยตัวนูยูระน่ะไม่หลุดอ่ะโหตะชู่เนี่ยบอกว่าง่ารู้อยากจ๋าเลยไม่ရှိกูง่ารู้ว่าง่าว่าทีเนี่ยหล่มพี่ตาง่ารู้ว่าไอ้กามะนี่แหละบ่มันไม่หลุดอ่ะน่ะไม่ရှိโลไม่หลุดอ่ะชื่อหล่มมาอ่ะน่ะမျိုးจ้ะတော့ตีละโลပြောโลไม่อยากเนาะคุณน่ะโลอัตตี้จี้วะโลไอ้กิเลสตาไส้ดิไม่กုံโลไอ้ไม่สัดสรรน่ะกิเลสตาไม่หลุดตาโอตีละโลပြောโลไม่อยากตู้เนี่ยโยคะอเฉินเนี่ยไม่หลุดဒါနဲ့တီလာဆိုတဲ့ဥစ္စာကိုခံယူတဲ့အချိန်မှာပြီးတဲ့စောက်တီတာကိုပြောတာမလုပ်ဘူးလုံးလို့ရတဲ့ခွင့်အရေးရှိနေမလုပ်ဘူးအခုနကလိုမျိုးပေါ့ဟိုမှာကြားဘူးတယ်မလားကြားကြားဥပုသ်စောင့်တယ်သူကသူအချောက်ထောင်တုန်းကမိပြီးတော့ဘာမှမစားလို့ဥပုသ်စောင့်တာမျိုးအဲ့လိုမျိုးကဥပုသ်လို့ပြောလို့မရအောင်အဲမြန်မာဗုဒ္ဓဘာသာရဲ့တီလာဆိုတာကတော့လုံးလို့လည်းရတယ်မလုပ်တာကိုတီလာလို့ပြောတာခုနကိုအောင်ပြောတာတခြားလူတွေကအဲလည်းရှိမှာပဲဆိုတာဒါဟိုဘယ်လိုခေါ်မလဲ generally ပေါ့ရမ်းပြောလိုက်တာပေါ့တကယ်တမ်းကျတော့ခုနကကျွန်တော်ပြောသူစောင့်ထိန်းမှကျွန်တော်တို့ကတီလာလို့သတ်မှတ်တာအဲအဲ့လိုမျိုးအခြေခံပေါ့ကျွန်တော်တို့မှ၅ပါးတီလာဆိုတော့ပြောတာအကိုတို့ပြောပါကျွန်တော်ကထရေချူးတိတ်မပြောပါဘူးသူကကျုပ်ဝတ်သားစားလို့များပြောသူများလေးကိုတိတ်ပြီးတော့ချုပ်လို့ရဆော်ကားကျင်တဲ့စိတ်ရှိတယ်ပဲကျွန်တော်ဟိုနေတော့ကျွန်တော်အကိုတယောက်ပေါ့နော်အကိုကြီးတယ်ပြကိုအောင်တော့ကျွန်တော်လည်း light တွေကိုမြင်မှုရတဲ့လူရှိတယ်ပဲရှိပြီးတော့ကျွန်တော်ပြောလိုက်တယ်ဒီရိုးရှင်းတဲ့သကလုံးလေးတွေပဲကျွန်တော်အဆင်ပြင်းတဲ့သကလုံးတွေမပြောရအောင်အဆင်ပြင်းတဲ့သူကတိတ်တော့နန်နေတာကိုပြောဖို့ထက်လူတယောက်ကိုအစ္စလမ်ဘာသာဝင်တယောက်တွေ့တာနဲ့ရောက်ပြေဘွက်သားစားမလားကွာရောက်မယ်ကလောက်ဘွက်သားစားအဲ့လိုပြောတာကစပြောတဲ့ဟိုကကိုယ့်ရဲ့အမှားကိုယ့်ရဲ့ရုပ်မှာမဟုတ်ပဲကျွန်တော်ဆိုရင်ကျွန်တော်လာပြီးတော့မှရောက်မယ်ကလောက်ဘွက်သားစားမလားငါစားခြင်းမစားခြင်းတဲ့မင်းကောတပတ်ကိုဘဏ္ဍာကအစားနိုင်လို့တော့မင်းအမေရောမင်းကျွေးနိုင်လို့တာမင်းကငါ့ကိုမင်းအဖေတဲ့ပို့ချစ်တာလားလို့ကျွန်တော်ပြန်မင်းသူဘလို့ဖြစ်ရမလို့သူ့ရဲ့ရုပ်မှာတဲ့စိတ်တဲ့ကြောင့် तू ကအဲ့စကားတော့ရှုံးနေတာစကားကြောင့်ရှုပ်နေတာကျွန်တော်ဘယ်ပါတာကြောင့်မစားတာလို့ဘယ်အယူဆကြောင့်မစားတာလို့သူမသိဘူးကျွန်တော်လာပြီးတော့ဆဲမှာပဲနော်ရောက်မယ်ရောက်ကလာရောက်မယ်သတို့ဆိုမယ်ဝတ်သားစားမယ်ရောက်ကျွန်တော်ဆဲတာကျွန်တော်ဘာပြောမင်းဒီနေ့ဝတ်သားရင်းနဲ့စားတယ်လားအရင်နေ့ရောစားလားတပတ်မှမင်းဘယ်နှကစားလားဝတ်သားတစ်ပိတ်တာဘယ်လောက်မင်းစားစားတယ်လားမင်းအဖေရောမင်းချက်ကြွေးပြီလားမင်းကငါ့ကိုအဖေတဲ့ပို့ချစ်တာလားလို့ကျွန်တော်ပြန်မင်းသူဘလို့ဖြေမလဲအဲ့ဒါကြောင့်တချို့ကိစ္စတွေနဲ့စိတ်ဓာတ်ကိုရုပ်မှားတဲ့စိတ်ဓာတ်ကနေအခြေမပြုတ်နဲ့အခြေပြုတ်ရင်မှားသွားမယ်အခုလည်းကျွန်တော်လာပြောတယ်ကျွန်တော်ညီကိုတွေစကားပြောရင်ကျွန်တော်ကအခွင့်အရေးတွေလူတိုင်းကိုကျွန်တော်ခွင့်အရေးပေးတယ်လူတိုင်းနေပါ့ကိုပေးတယ်ကျွန်တော်မှားရင်ကျွန်တော်ညီကိုတွေကျွန်တော်ပြောတယ်ကျွန်တော်မှားတဲ့စကားတွေရှိတယ်ကျွန်တော်ကိုယ်နဲ့ပဲသိနိုင်မယ်အသိတွေမရှိနိုင်မသိတဲ့ခါကျတော့တခြားလူပြောရင်ကျွန်တော်ညီကိုအဲ့ဒီထဲမှာကျွန်တော်စကားပြောတဲ့ထဲမှာအဲ့ဒါတော့မပါဘူးအခုပြောတဲ့အတွက်ကြောင့်ကျွန်တော်ကျေးဇူးတင်တယ်ကျွန်တော်မသိတာလည်းရှိနေမယ်ကျွန်တော်လိုပဲမသိတဲ့လူရှိနေမယ်ဟိုသိထားပြီးသားလူလည်းရှိနေမယ်ကျွန်တော်ကိုအဲ့ဒါလေးကိုရှင်းပြပေးပါဦးလားပြောပြပေးပါလားပြောပြပေးပါရင်ကျွန်တော်ကိုအနိုင်ယူလေတဲ့စိတ်နဲ့ပြောရင်ပြောနေတယ်ကျန်တဲ့လူတွေတော့အကျိုးရှိသွားတယ်ကျွန်တော်မသိတဲ့အရာတွေကိုကျွန်တော်နားထောင်လိုက်တော့ကျွန်တော်လည်းဟိုဒီစကားပြောတဲ့အချိန်မှာအလဟသဖြစ်မသွားတော့ဘေးကုန်းတဲ့လူတွေလည်းပဲတန်ရိုးရှိသွားတယ်အဲ့ဒါကြောင့်ကျွန်တော်ကိုပြောအခုလည်းစကားပြောလို့ရှိရင်ကျွန်တော်ကအခွင့်အရေးပေးတယ်လူတယောက်ရဲ့အန္တရာယ်ကိုမြင်နေပြီးတော့ကျွန်တော်ကြောက်တွန်းတယ်ဆိုတာမလုပ်သင့်ဘူးအခရိယရဲ့တင်မကျန်းတာထဲမှာပါလိုက်တော့ကိုနဲ့တက်ဆိုင်သူများကိုမြချစ်တော့ကိုနဲ့ဆက်ဆိုင်နေတက်ဆိုင်နေဆိုချင်အခုလိုပဲချစ်ရမလို့ဆိုတာလေအဲ့ဒါကရန်သူလဲကိုကချစ်ရအခုကျွန်တော်နဲ့စကားလာပြောတဲ့လူကဟိုတနည်းအားဖြင့်ကျွန်တော်နဲ့ဆက်ဆိုင်နေတဲ့လူတက်ဆိုင်နေတဲ့လူဒီလူကြီးကိုပေါ်မှာကျွန်တော်အမုန်းထားဖို့တဲ့ကျွန်တော်ကိုလာပြောရင်းနဲ့ကို့ဘက်ကိုအကျိုးရှိအောင်လုပ်လေအခုစကားလာတက်ပြောဒီလူကိုကျွန်တော်ကြောက်ချဖို့လိုရမလားသူကဖမ်းခိုင်းတယ်ကျွန်တော်ဘာလုပ်ကြလဲကျွန်တော်ဖမ်းခိုင်းတယ်ကျွန်တော်ထမင်းဝါသွားမှာကျွန်တော်ထမင်းဝါသွားမှာပေါ့အဲ့ဒါကြောင့်စကားတက်ပြောတကယ်တမ်းဒီစူရိဝဲကြီးတခုလုပ်တဲ့ခါကျမှမျက်နှာချင်းတိုင်းပြောဒီအချိတ်ချက်လုပ်တယ်ဆိုလို့ချင်းမျက်နှာလည်းပြကြမလို့ကျွန်တော်ပြောလို့ရတယ်အခုဟိုမင်းမဲဆိုတဲ့အကောင့်ပါချင်းကျွန်တော်ညီကိုပေါ့နော်ညီကိုလိုပဲသဘောထားတယ်တက်ပြီးပြောလိုက်တော့သူ့ရဲ့အញ្ញံနဲ့သူ့ရဲ့အတွေးခေါ်နဲ့သူ့ရဲ့အယူဆဟိုကြံတဲ့လူတွေလည်းသူ့ကိုထောက်ခံတဲ့လူပဲဖြစ်ဖြစ်မထောက်ခံတဲ့လူပဲဖြစ်ဖြစ်ဗျာသိကြပါကြတာပေါ့ကျွန်တော်လည်းနားထောင်လို့ရတယ်ကျွန်တော်မသိရင်ကျွန်တော်ဒီလိုလေးပဲညင်နေတာဟုတ်ကဲ့ဗျာကျွန်တော်သိရတာပေါ့ကျွန်တော်မာနတွေကိုချိုးနေလို့တော့ကျွန်တော်နစ်နာသွားတာဘယ်လိုလုပ်နစ်နာပါ့ကျွန်တော်ထက်အတွေးခေါ်သိတဲ့လူဒါကြောင့်တက်ပြီးပြောကြပြောရင်ကျွန်တော်တို့ကလက်ခံမှာဒါကြောင့် AUG ကိုထောက်ခံတဲ့လူတွေဘာကြောင့်ရှုံးတာလဲသူတို့မှအမြင်မတူတဲ့လူတွေကိုလက်ခံရဲခြင်းမရှိဘူးဆွေးနွေးရင်လည်းကျွန်တော်တို့တောင်းတောင်းပန်ပန်နဲ့သွားပြောလဲကျွန်တော်တို့ကကျွန်တော်သတို့စောပါဗျာအချစ်ကောင်းတဲ့မှာလည်းကျွန်တော်မျက်နှာလည်းတင်ထားပါတယ်ကျွန်တော်ဗီဒီယိုဖိုင်လည်းရှိပါတယ်ပြောခွင့်ပြုပါမေးခွန်းကိုဒီကောင်းစင်နဲ့ပဲမေးပါမယ်မဆိုင်တာတွေမှမေးပါဘူးပုတ်ခွေးနဲ့ဆိုင်တာမှမေးပါဘူးဒီလိုပြောလဲသူကမပြောဘူးမှာတွေ့ကြည့်လို့ရှိရင်သတို့စောပုံချပြပြီးတော့မှဘေးကနေသူတွေပြောတယ်ပါ reaction လာအာပြန်လဲပြီးတော့မှချပြတဲ့ဟာတွေတို့ဟိုတခြားလူတယောက်ရဲ့ဟာတွေကိုတင်ပေးတဲ့လူတွေတို့ကျွန်တော်တော့တင်တာနည်းနည်းနဲတယ်ပေါ့နော်ဘယ်လိုပဲဖြစ်အဲ့လိုကြီးလုပ်တယ်ဒီလိုလုပ်တာတည်းမျက်နှာချင်းတိုင်းပြောတော့ကျွန်တော်ညီကိုရင်တော့ပြောတာကျွန်တော်ကတော့လူတို့ယူဆရှိတယ်ဗျအခမ်းအနားနဲ့ကျုံနဲ့ပြောလို့ရတယ်မင်းနဲ့ကနေပြောလို့ရတယ်
နေနဲ့ငါနဲ့ပြောလို့ရအဲ့လိုပြောရတယ်ကျွန်တော်လက်ခံပေးမယ်တာပြောပြတာပေါ့ပါတာကြီးနဲ့ပတ်သက်ရခုနပြောလို့စာတကြမ်းတွေ့ဒီမပြည့်မပြည့်ညံမဲ့ဆုံးပေါ့နော်မိမိနဲ့ပြည့်သွားမှာမဟုတ်များများလေးဖတ်ပေးရတယ်အကြမ်းမြင်ဘုဒ္ဓရာများရင်ပိုကောင်းတယ်ကျွန်တော်ပြောခဲ့ပြီးခုနပြောတဲ့စကားကိုပြန်ဆက်ပြောရင်ပါတာပေါင်းစုံစီချင်းထိုးပွဲတွေရဲ့အထဲထဲမှာဖုံးကြီးလူတွေတွေရှိတယ်ဖုံးကြီးလူတွေခရိယံတွေနော်ခရိယံလူတွေဖုံးကြီးဖြစ်နေတဲ့သူတွေရှိလို့ပဲမှာခရိယံမှာဖုံးကြီးဖြစ်လာခြင်းဆိုလို့ရှိရင်ကျွန်တော်တို့ကကျင်းတတ်ပြီးတော့ wipe ပြီးတော့ share ကြတာဟာခရိယံတော်ငါတို့ရှိမှဝင်လာတယ်အဲ့လိုပဲဖုံးကြီးလူတွေတွေဟိုပါတာရေးဆရာတွေပလီဆရာတွေဖြစ်သွားတာအများကြီးပဲအများကြီးဖြစ်သွားတာအခုတို့ဆိုပါဠိလိုကျွန်တော်ထပ်တော်ကြားသေးတယ်ကျွန်တော်ကမှနေစုံနေပြားနဲ့ကြိုက်တော့ပါဠိမပါဘူးပြောတယ်ဘယ်အာရဘယ်ကျမ်းသာတွေဟာမှမပါဘူးတို့ကျွန်တော်ထပ်ပို့တည်တည်တဲ့အတွက်ကြောင့်တို့ကျမ်းစုံနေမယ်ဒီလိုလူတွေနဲ့စကားပြောတဲ့အခါကျကျွန်တော်တို့ကဆင်ញင်ပြောရတယ်စကားလုံးကိုအဆုံးထွက်လို့မရအခုကျွန်တော်ရဲ့အောက်ကကျွန်တော်ညီကိုတွေစကားလုံးအဆုံးထွက်နေအဲ့ဒီအဆုံးထွက်တဲ့နောက်မှရှိတဲ့စိတ်နေစိတ်ဓာတ်ကိုကျွန်တော်ကခံမှန်းလာအဲ့ဒါကျွန်တော်ပြောတာပါနော်ဘာမှမဟုတ်ဘူးကျွန်တော်ဒီစကားလုံးတွေကအလေးနက်တဲ့ဟာတွေကလည်းအလကားဖြစ်သွားမှာလို့ကျွန်တော်ညီကိုပြောလို့ရတယ်ခဏနေကျွန်တော်ဆဲပြမယ်အဲ့ညီကိုပြောလို့ရှိရင်ဟိုအကောင့်ကြီးကိုပိတ်လာလို့လည်းရတယ်နော်ကျွန်တော်ရှိမှဖုန်းတလုံးအပူရှိတယ်ဘယ်လိုကျွန်တော်အဲ့ကြမှာ comment ထဲမှာရေးတယ်မင်းကမက်ဆေ့ချ်နဲ့ခေါ်တာလေအတန်နဲ့ပဲခေါ်မယ်အာကျွန်တော်ဖုန်းထဲမှာ messenger ဖွင့်ထားတယ်ဒီမှာပြောလို့ရတယ် comment ပဲရေးလိုက်နော်ပြီးတော့မှကျွန်တော်တို့ like ချပါပြီးတော့မှမင်း messenger နဲ့ပို့ထားတာမလောက်လို့နောက်ကြပါလာတော့ကျွန်တော်မသိဘူးပေါ့နော်အခွင့်အရေးဆိုအဲ့လိုရှိတယ်ဟုတ်ကဲ့ကျွန်တော်ကြီးကိုပြောကျွန်တော်အောက်ကနားထောင်တော့မယ်နော်အဲ့စကားကုန်းနဲ့ဘေးရောက်ကမှသလိုဟုတ်ကဲ့ဟုတ်ကဲ့အခုနအောက်ကမင်းမရတော့တင်တာတော့မတက်ချင်ဘူးဖြစ်မှာပေါ့နော်သူအောက်ကပဲ comment ရေးနေတာပေါ့အဲ့တော့အာကိုအောင်ပြောရတယ်သူတို့ကပုံကုတ်တူတယောက်ကိုတိုက်ခိုက်ချင်တာနဲ့သူတို့ရဲ့အာနေချက်ကိုအခုဥမာတခုကိုသူတို့ဆိုကနေပြီးတော့ငါဘာသာမဲ့ကွာဆိုတဲ့ပုံစံမျိုးသူကပြောလိုက်တဲ့ဟိုဖိုင်တဖိုင်ရှိဘူးလေအဲ့ဒါကိုထိုးနှက်တဲ့အားဖြင့်မင်းဘာသာဘယ်ဘာသာကူးကွယ်လဲလို့မေးလိုက်ရင်သူကကိုသူတို့ဆိုကငါဘာသာဘယ်ဘာသာမှမကူးကွယ်ဘာသာမဲ့ကွာလို့အဲ့လိုပြောဘူးတာရှိတယ်အဲ့ဒါကိုသူတို့ကခံယူပြီးတော့ရှောက်ပြီးတော့သူတို့ကလိုက်တိုက်ခိုက်တယ်လူတယောက်ရဲ့အားနည်းချက်ကိုလိုက်တိုက်ခိုက်ကြတယ်ကျွန်တော်တို့လည်းဒီခုလိုင်းပေါ်မှာတက်လာတယ်ဟိုကောင်းလို့ရရလေးတွေပေါ့ကိုတက်နိုင်တယ်လို့လေးရင်လည်းနှုတ်ဤဆောင်ပါခြင်းကိုဤဆောင်ပါခြင်းနဲ့ကိုတိုင်းကြိုးပြီးပြီးလေးတွေပြောကြပြောကြတဲ့အခါမှာဝင်ပြီးတိုက်ခိုက်တာပြောတယ် messenger လည်းလာပို့တယ်ဟိုလူစဲဒီလူစဲဟောင်မင်းရွာပြင်ထွက်ခဲ့ပဲထွက်ခဲ့ကိုကဘယ်ရောက်နေရဲဆိုတာကို like အစားဆုံးလည်းသူတို့ကမသိဘူးကျွန်တော်ဘယ်ပြပမှာရောက်နေရဲဆိုတာလည်းသူတို့ကမမြင်လက်တွေ့စိတ်ခံစားချက်ပေါ်မှာမူတည်ပြီးရှောက်ပြောတယ်အဲ့ဒါလိုလူတွေရဲ့စိတ်ဒီပြက်စီးသွားတာဒီခုလိုဟိုတမာရီအားတွေဒီဘယ်လိုပြောလဲဗုဒ္ဓဘာသာနဲ့ပတ်သက်လို့ပဲဖြစ်ဖြစ်သူတို့ဘာသာတရားနဲ့ပဲပတ်သက်လို့ပဲဖြစ်ဖြစ်မနာလို့အိတ်တာပွားတဲ့စိတ်တွေကများလာတယ်ခုလက်တို့လုံးမှာများလာတဲ့ခေတ်တူတယောက်ကဥမာတကူဟိုဇကိုင်းတိုင်းမှာခက်ပြက်နေတဲ့ဟေးဆိုရင်တိုက်ပွဲတွေဖြစ်နေလို့ကစင်ကလေးအားဖြစ်နေတဲ့အချိန်မှာရန်ကုန်ကနေပြီးတော့ပျော်ပွဲရှင်ပွဲလုပ်ရင်မနာလို့မရှိသိမ့်ကြတော့အဲ့လိုမျိုးဖြစ်အဲ့တော့သူတို့လူတွေနေပြီးတော့လို့ရန်ကုန်လူငါတို့လည်းတူတက်အောင်ငိမ့်စေငိမ့်ချအောင်ငါတို့ဆောင်ရွက်မယ်ဆိုတဲ့စိတ်ကူးမရှိတယောက်နဲ့တယောက်ရန်လူလာအဲ့လိုကြီးဖြစ်ကိုလောက်ရကငင်းကျန်းတဲ့လမ်းကျင်ကိုသွားတာလားဟိုစစ်ပွဲကိုဖိတ်ခေါ်နေရလားခွဲကြတိရခုတော့လူရယ်လို့ကျွန်တော်မြင်မိပါဟုတ်ကဲ့ကိုကြီးပြောရေးကြည့်တာကတော့ရေးကြည့်တာကတော့အခုပေါ့နော်လက်ရှိမြန်မာနိုင်ငံမှာဖြစ်နေတဲ့ပုံစံကအားနဲ့ချက်တွေပေါ့နော်ခုနကလူမျိုးပေါ့အာဟိုဘုရားဘာသာအစ်စ်တွေမဟုတ်တော့တာပေါ့နော်မဟုတ်တဲ့ပုံမှာကိုရီးယားကိုနိုင်ငံရဲ့ကိုကိုဗုဒ္ဓဘာသာကိုစိုးရိမ်တာပေါ့နော်ရှင်းပြတာဗုဒ္ဓဘာသာနိုင်ငံပဲပွင့်လင်းပြောရင်ဟိုဗုဒ္ဓဘာသာတွေအာဏာတတ်တာပဲအာဏာတတ်တဲ့ပြဿနာဘယ်ထိရောက်ကုန်လဲဆိုတော့ဟိုပြက်ပြက်သားသားမလုံရတဲ့အဆင့်ရနေပြီးနောက်ဆုံးမှကိုဘာသာကိုပါနောက်ဆုံးပြန်တိုက်ခိုက်ခံရတာလို့ဖြက်စီးခံရတာလို့အဲ့လိုမျိုးတွေဖြစ်ကုန်တာကိုပြောတာအရေးကြီးတာကိုယ့်ရဲ့ဟိုပါဗောဗျာအခုတခြားဘာသာတွေဆိုသွားတိုက်ခိုက်လို့မရအောင်သွားတိုက်ခိုက်ရင်ချက်ချင်းတုတ်ပြန်တာနော်ချက်တုတ်ပြန်တာသူတို့မှာဥပဒေပါရှိတယ်ဥပဒေပါရှိတယ်ကိုယ့်နိုင်ငံသားဟိုရောတော့ရှိသွားနေလို့ဒါကိုရီးယားဟိုရှင်းပြောရဲအကိုဗုဒ္ဓဘာသာအချင်းချင်းအတိဟိုဘယ်လိုခေါ်မလဲဘယ်လိုခေါ်မလဲအတိလေးနည်းနည်းရှိလာအောင်ဟိုနည်းနည်းဘူးသူတော်လေးရှိအောင်ကိုရီးတိတယ်ဆိုတော့ဝိုင်းဝင်မြပေးတာပေါ့နော်တကယ်တမ်းကျတော့ခုနပြောသလိုပဲပိဋကတ်သုံးပုံပေါ့နော်ပိဋကတ်သုံးပုံဆိုတာမြန်မာလိုဘာသာပြန်ပြီးသားတကယ်စိတ်ဝင်စားလို့ရှင်တော့ဒါမြန်မာနိုင်ငံကလူတွေကလေ့လာလို့ရတယ်စိတ်ဝင်စားလို့မလေ့လာတာတော့ဘလို့မှကိုရဲလုံးလို့မရဘူးပေါ့နော်ဒါပေမဲ့လေဘုရဘာသာကောင်တယောက်ဖြစ်ဖို့အမအစိုးရနိုင်ငံတော်အစိုးရအနေနဲ့ထုတ်ထားရှိပါတယ်ဘုရဘာသာကောင်တယောက်ဖြစ်ဖို့ကဘလို့ကြင်ညာနေထိုင်မှုဆိုစာအုပ်ကဖတ်လို့ရှိရင်တော့ဘလို့ကောင်မလဲကို့အတွက်တန်ဖို့ရှိမှာပေါ့နော်အခုကအဲ့လောက်တောင်မှမဖတ်ကြတဲ့ခါကျတော့ဒါဟိုဒီတဲ့ပို့ဆိုးတဲ့အခြေအနေတွေဖြစ်လာတယ်နောက်ဆုံးတော့အခုကပုံပြီးတော့ထင်ရှားစေတာကကြတော့ဒီ2021ခုနဲ့ဖြစ်ပြီးတော့
ဘာမှမဆိုင်ဘဲနဲ့ဘုံကြီးတွေကဆွဲထည့်ပြီးတော့လိုက်တက်နေတဲ့ပြဿနာတွေကဖြစ်လာတကယ်တမ်းကျတော့ဒီဗုဒ္ဓဘာသာဆိုတဲ့ဒီသာသနာတစ်ခုပေါ့နော်ဗုဒ္ဓဘာသာကိုတည်ဆောင်တာတန်ဃာရဲ့တည်ဆောင်တာဒီတည်ဆောင်တဲ့တန်ဃာတွေကိုဟိုရှင်းပြောရင်သူတို့ကရှင်းပြောရင်အမြင့်ကနေလှန်တာပေါ့အမြင့်ကိုလှန်တာပေါ့အမြင့်လှန်လို့ရှိရင်ဘာဖြစ်လဲဟိုအပြားချင်းနေဖြစ်ကုန်မယ်အကုန်လုံးကအဲ့တော့ကျွန်တော်တို့ကအဲ့တော့ဒီအမြင့်တွေအလံမခံအောင်ဟိုကိုတိတလောက်ကိုဟိုကမျှဝေသဘောပဲရှိတယ်တကယ်တမ်းအရင်သိကျင်နေဆိုလို့ရှိရင်အာကိုစုံဟိုဘယ်လိုရတော့မြန်မာနိုင်ငံမှာလေ့လာလို့ရတဲ့နေရာတွေအများကြီးရှိတယ်ပေါ့နော်အဲ့ဒါကိုဘောပြောပြတာပေါ့အမှန်တော့ဒီနေ့ကတော့ like အလွန်တရာမှရှိတယ်ပေါ့မနေ့ပြန်တယ်နိုင်ငံရေးဆွေးနွေးပွဲရှိသေးတယ်အဓိကကတော့ကျွန်တော်ကဘာခေါင်မလဲဆိုတော့ဒီနိုင်ငံရေးရနေပြီးတော့ဘာသာရေးနဲ့လူမျိုးရေးတွေနော်တရိပ်ထုံးတဲ့စင်တာတွေအားလုံးကိုဖျက်ဆီးတာတဲ့အတွက်ကျွန်တော်တို့ကဒီကိုယ့်ဘာသာကိုကာကွယ်ဖို့ကိုယ့်ရဲ့တရိပ်ထုံးတဲ့စင်တာလေးတွေကိုယ့်ရဲ့ယဉ်ကျေးမှုတွေကိုကာကွယ်ဖို့အတွက်ကျွန်တော်တို့ကရှင်းပြောလို့ရှိရင်ဝိုင်းပြောပေးနေပါတော့ဒါဝိုင်းတိုင်းဝိုင်းတိုင်းမှာလက်ရှိခြေအနေလိုဆွေးနွေးနေကြတော့ကျွန်တော်တို့ကတခြားအပိုင်းလေးအနေနဲ့ဆွေးနွေးပေးတာပေါ့နော်အဲ့လိုပုံစံမျိုးပေါ့ဒါမနေ့ပြန်ကတော့ဘာလဲပြောပြောကျွန်တော်တို့နိုင်ငံရေးဆွေးနွေးမှာပေါ့နော်မြန်မာနိုင်ငံရဲ့အခြေအနေလေးကျွန်တော်တို့ကလက်ရှိဖြစ်နေတဲ့အခြေအနေကနေပြီးတော့ဘယ်လိုတွေပူးပေါင်းဆောင်ရွက်လို့ရှိရင်ငါတို့နိုင်ငံကတော့ဟိုကဖြစ်သွားမယ်နော်ဒီအခြေအနေဇိုးရနေလွတ်မြောက်သွားမယ်ပေါ့နော်ဘာလဲပြောအခုလိုအခြေအနေမျိုးကြီးကိုဘယ်သူမှမကြိုက်ဘူးကြာအေးစေးကနေလို့ပြည်သူတွေဘယ်သူမှမကြိုက်ဘူးဒါကျွန်တော်တို့ကသိပြီးသားအဲ့တော့ဒီလိုအခြေအနေတွေကိုငါတို့ကတော့အေးဆေးပဲငါတို့လည်းမဆိုင်ဘူးငါတို့ကအနေလည်းမဟုတ်အစိမ်းလည်းမဟုတ်ဘူးဆိုတော့တတ်တတ်နေလို့မရဘူးနိုင်ငံသားဆိုရင်နိုင်ငံသားတိုင်းမှာတာဝန်ရှိတယ်နော်ကိုယ်နေရဲ့နေရာကိုယ်နေရဲ့နေရာကိုအေးချမ်းတာယာဖို့ကိုယ်ကိုယ်တိုင်ဘလို့အခန်းကဏ္ဍကနေပြီးတော့ပါဝင်ဆောင်ရွက်နိုင်မလဲဆိုရက်နီးလေးတွေကိုကျွန်တော်တို့ကဝိုင်းဆွေးနွေးပေးကြတာပေါ့နော်အဲ့လာတော့ဗာပဲပြောပြောမနေ့ဖြန်မှလုပ်မယ်အာကိုအောင်အဲ့လာနီကုန်းချုပ်လေးချုပ်ပြီးတော့ဆင်းလို့ရပါတယ်ဒီကိုကြိုးလိုက်ပါဦးခဏပါကျွန်တော်ပြောလိုက်တဲ့စကားဟောလို့ဟုတ်လို့ပါကျွန်တော်စကားကိုဖွင့်နေပြီမပြောလိုက်တာဗုဒ္ဓဘာသာလို့အမည်ခံထားတဲ့မြန်မာပြည်ကလူတစ်ပါးအတက်မတက်ရအောင်ဆိုပြီးတော့ဗုဒ္ဓဘာသာအချင်းချင်းတက်နေကြတယ်လိုက်နာမှုရှိမရှိရဲ့အဲခုဘာသာကြားပါဆိုတဲ့တိုင်းပြည်တွေမှာရေးချမ်းချမ်းနဲ့သူ့အတက်ကိုကယ်ပြီးတော့ခွေးလေးတွေကြောင်လေးတွေတောင်မှကယ်စေရေးလုပ်ငန်းတွေလုပ်နေတာလေအဲ့ဒါလေးတွေကိုရှင်းပြီးတော့ကျွန်တော်အတိလေးနဲ့ချက်ချင်းလှစ်ကနေသူထွက်ချလိုက်တာလှစ်ကနေသူထွက်ချလိုက်အသေးလေးကိုမပြောဘူးမခိုးရဘူးဆိုတဲ့နိုင်ငံမခိုးရပါဘူးလို့သူပြီးတော့ထိမ့်သိမ့်ထားတဲ့မြန်မာနိုင်ငံကတခုချဘူးပေါ်နေတယ်ဗုဒ္ဓဘာသာလို့အမည်ခံတယ်အဲနောက်မရေမှုကြီးဖြစ်နေတယ်နောက်သူဟုတ်ဘယ်လိုခေါ်မလဲဘာသာတရားပေါ်မှာအခြေခံမှုအားနေတာလေးဒီပေါ့မြင်လာတယ်မြင်လာတဲ့ခါကျတော့ဒီဟိုဒါနသီလနဲ့ပတ်သက်လို့ဘေးကန်းဆောင်ကြည့်ရမယ်လို့ပြောကြပြီးမယ်နိုင်ငံကမှလည်းဟိုပရာဟိတအသေးနေရနေပြီးတော့ပြေးဝေလူတန်းတာတွေမြင်နေရတဲ့ခါကျခုမြန်မာနိုင်ငံဗုဒ္ဓဘာသာလို့အမိခံမိမဲ့ဘာသာကြားတွေရဲ့ထိုးနှံမှုတော့၎င်းအားနည်းမှုသူခုဗုဒ္ဓဘာသာတွေရဲ့အားနည်းမှုကို၎င်းမြင်တွေ့နေရတဲ့ဟာလေးကိုကျွန်တော်တို့တင်ပြခြင်းဖြစ်ပါတယ်အဲ့ဒါကိုလျှက်တစ်ပြက်ယုတ်တရက်ကြီးထပြောလိုက်တဲ့ခါကျတော့အစမရှိအဆုံးမရှိဖြစ်သွားတယ်ဟုတ်ကဲ့ကိုသူတို့ဆိုပြောပါခင်ဗျကျွန်တော်တင်ကြိုတင်ဟုတ်တယ်ရုပ်တရားဖြစ်ပေါ်စေတဲ့အကြောင်းအရာတွေပေါ့နော်ရုပ်တရားတွေကိုဘာတွေဖြစ်ပေါ်စေတဲ့၄ပါးပေါ့နော်ဒီကာစိဥဒုအာဟာရနော်ကာမစိတ်တဲ့ဥဒုအာဟာရစေတီစက်တာတွေလို့ပါသဘောမထားနိုင်နာမှာပဲအဲ့ဒါရှိတယ်နော်ဒါရုပ်ပိုင်းကိုကျွန်တော်အရင်ကဘိန်းတော့တင်မလို့ကျွန်တော်လေ့လာဘူးလားဖုံးကြောင်းမှနေတော့အဲ့တော့ကျွန်တော်တို့ခန္ဓာကိုယ်မှာရှိနေတဲ့ဓာတ်ဆဲတို့ခေါ်တဲ့တည်သွားပြီးတဲ့ဆဲတွေပေါ့နော်အဲ့ဆဲတွေကဘာလဲဆိုရင်ခြေသီးလက်သေးပေါ့နော်ခြေသေးတို့လက်သေးတို့ဆံမင်းတို့ပေါ့အဲ့ဒါတွေကဘလောက်ဒီခံလဲလို့ကျွန်တော်စာအုပ်ထဲမှာလေ့လာတော့ဆောက်ထဲမှာအပြင်သိပ္ပံဆောက်တွေမှာရေးထားတာရှိရပါတော့ဒီခန္ဓာကိုယ်ဘိုင်ယိုနဲ့ပတ်သက်ရေးထားတော့9နှစ်ပဲခံတယ်လို့ဆိုထားတယ်နော်ခြေထဲလက်ထဲက9နှစ်ဆိုဆွေးသွားပြီရေထဲမှာချတာတော့ဒီလောက်ကြီးကြာနေခံချင်မှခံမယ်7နှစ်ဆိုရင်ဆွေးသွားပြီပေါ့လူတွေကောင်လို့ချင်းဒါပေမဲ့လူတချို့တွေကမိန်းကလေးတွေပဲပြည်ပြည်စပင်ကို6နှစ်ထားတယ်10နှစ်ထားတယ်အဲ6နှစ်10နှစ်စပင်တွေကအကြာကြီးခံနေတယ်ဘာကြောင့်လဲစီလိမ့်ထားတဲ့လူတွေကခံတာပဲကြာချီထားအောင်ခံတာလို့လုပ်ရှင်ခံတာပေါ့နော်ကျို private ဖြစ်နေတဲ့ဒီကျို youth တွင်းတွေရှိတယ်ဗျာကြောက်ဖြစ် youth တွင်းတွေတော့ရှိတယ်အကြာကြီးခံတာပေါ့အကြိုက်ခံအောင်လုပ်လို့ရှိရင်ခံတယ်အခုကျွန်တော်တို့မြန်မာနိုင်ငံမှာစုတ်ကတ်ဆိုတယ်နော်အတက်ကတ်တွေစုတ်ကတ်တွေကိုကျွန်တော်ဗုဒ္ဓဘာသာရဲ့လောကဝိတုဂုံတော်အဖွင့်ထဲမှာအဲ့ဒါပါတယ်ဗျာနော်လောကဝိတုလောကကြီးကိုသိတဲ့ဘုရားဆိုတဲ့နေရာမှာအဲ့ဒီမှာဒီလောကကြီးကဘယ်လိုတွေဖြစ်ပေါ်တတ်လဲဘယ်လိုချင်းချင်းပြည့်စုံတတ်လဲဒီထဲမှာပါတယ်ပါတော့အခုကတ်ကြီး၃ပါးတွေမှာဒီစုတ်ကတ်တွေတက်ကတ်တွေတဲ့မှာဒီအန္တရာကတ်လို့ခေါ်တယ်နဲ့တူတာဘယ်လိုလဲမသိနော်အဲ့ကတ်တွေအဲ့ကတ်တွေစုတ်ကတ်ဖြစ်နေလို့မြန်မာနိုင်ငံကြီးပြည့်စုံတယ်လို့ပြောလို့မရဘူးကျွန်တော်တို့တွေကအဲ့ဆံပင်တွေကိုမထိမ့်သိမ့်တဲ့သူတွေလို့လက်သေးခြေသေးတွေကိုမထိမ့်သိမ့်တဲ့လူတွေလိုပဲ
ရွေးပတိုင်ကဲမှာအကျိုးကြီးပြည့်စည်ကုန်ကြတာငါးနှစ်ခံတယ်ဆိုတဲ့စပယ်ကလည်းဆွေးရင်ဆွေးတတ်တာပဲဟုတ်ငါးနှစ်ခံတယ်ဆိုတဲ့ခြေတက်လက်တဲကလည်းအကျိုးပြည့်ပြည့်စည်သွားတတ်တာဒီစီလိုက်ထားတဲ့စပယ်တွေကငါးနှစ်မို့၁၀နှစ်လဲခံတယ်တချို့မင်္ဂလိဆိုရင်၁၅နှစ်လောက်စပယ်ကုန်မကြီးဖဲထားတဲ့အတွက်ကြောင့်ဟိုမဖြတ်ဖဲထားတဲ့အတွက်ကြောင့်တကောက်ကွေးတိကျတယ်ဘာကြောင့်လဲသူလျှော်တယ်ဖိတယ်ဓာတ်ဆဲတွေတေသွားပြီးပြီခန္ဓာကိုယ်ထဲမှာရှိနေတဲ့အလျက်စစ်ဓာတ်တွေကသူ့ရှိကိုမထွက်တော့ဘူးအသေးသေးတွေဖြစ်နေပဲအသားတွေကတိုးထွက်နေတာအဟောင်းတွေတည်းရှိသူတို့မသွားတော့ဘူးနော်မသွားတော့ဘူးအဲ့ဒါကိုကြည်ချင်းအဖြစ်ဓာတ်တွေတောင်ကြာချိန်ခံနေတာကျွန်တော်တို့တွေကစုပ်ကတ်ကြောင့်လူတွေပြည့်စည်တာမဟုတ်ဘူးဥပဒေရဲ့အထင်အကြောင်းမဲ့တာတွေနဲ့နိုင်ငံရေးအတွေးခေါ်တွေကြောင့်ကိုယ့်လူမျိုးကိုပြန်စော်ကားကြတာနိုင်ငံရေးတွေးခေါ်တွေကြောင့်လူလိုတော်မသိကြတော့လားအခုလူတွေကိုမနေတော့ကလူတွေပြောတဲ့ဖက်ဒရယ်ရေးလို့ပေါ့ပောက်ရရရှောက်ကုန်ကိုစားတဲ့ဆန်ကိုအစ္စလမ်ဘာသာမှာဆွန်နတ်တော်မှာပါလာပြီထမင်းကိုတချို့လူတွေကကျွန်တော်တို့ဘာသာရေးနဲ့ဆိုရင်လက်ငါးချောင်းလုံးပေါ့နော်ဒီသိက္ခာထဲမှာပါတယ်ဗျလက်ငါးချောင်းပါဇက်ထဲကိုထည့်မစားတော့ပါတယ်ထည့်တော့မှညစ်ညစ်ပတ်စားတဲ့စပူစူဘာသာကသူတို့တို့ဟာကကျွန်တော်ငယ်တော့အသင်ငယ်ဦးတယ်အဲ့လိုသွားမလုပ်အောင်ဒါပေမဲ့ဘာဖြစ်လို့အစ္စလမ်ဘာသာနဲ့လက်နက်ဆုပ်စားလက်နက်ဆုပ်စားကျွန်တော်တို့ကမျက်လုံးအဖြစ်ယုံရာဖြစ်တယ်လို့တွေးတယ်ဒါပေမဲ့သူတို့ထဲမှာအရာအားလုံးကတန်ဖိုးထားတဲ့အနေနဲ့သူစားတာထမင်းကိုဥပောင်းကစားမစားဗမာမျိုးတွေရှိတယ်ဗျာနော်တရဏဂုံတင်းစားမယ်အစ္စလမ်ဘာသာမှာဆိုလို့ရှိရင်ထမင်းကိုလို့ဥပောင်းကစားတော့ချွေပြီးတော့မှထိတ်ကြီးကိုခေါင်းညွန့်ချိုးပြီးမစားရအောင်ထမင်းလုံးကြံလို့မရအဲ့ဒါဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ထမင်းလုံးတိုင်းထမင်းလုံးတိုင်းဟာကျေးဇူးတရားကိုသိတယ်ဒေတာထာဝရဘုရားရှိနေတဲ့အလောင်းရှင်မြတ်ဟောကျေးဇူးတော်တွေကိုသိတယ်ဆိုတော့ဒါဘေးမှာဖယ်ထားလိုက်ကိုစားနေတဲ့ထမင်းကိုအရေးနေနေအခက်ချိုးချိုးမလုပ်ရဘူးဆိုတာကိုဒီ950ဒီပတ်တော်တွေနဲ့လည်းပါတယ်ဒါတစ်ပင်တွေပေါ်မှာတော့ကိုထားမှာဖြစ်တယ်အခုကျွန်တော်တို့မြန်မာလူမျိုးတွေကစံစည်းကြည့်တာတွေစီစည်းကြည့်တာတွေကိုဝမ်းနဲ့ပတ်လက်နဲ့ငိုပြတာတို့နိုင်ပြီကအစိုးရကလှုပ်ချပေးလိုက်တော့ပါလားကွာအမိတ်ပေးလို့ရမလားမင်းကိုအမိတ်ပေးတယ်ဒီစီကိုအမိတ်ပေးတယ်နောက်ထပ်စီမထွက်လာဘူးလို့လို့မရှိတဲ့နေရာမှာရွှေဆိုတာလကားပဲမရှိလို့ရွှေနဲ့သွားပဲပါပဲရေခဲတောင်ထဲမှာကျွန်တော်ရောက်နေမယ်ရေခဲတောင်မှာရောက်နေမယ်ကျွန်တော်ရေခဲထဲမှာရှိနေမယ်ရွှေတွေပေးတာပဲစင်တွေပေးတာလည်းစားကြမရှိဘာလို့လဲအကောင်မရှိရင်ဘယ်လိုစားမလဲရေခဲကြီးပဲဘယ်လိုစားပြီးနေမလဲကန္တာရထဲမှာဘယ်လိုစားရမလဲအဲ့လိုရှိသေးတယ်အခုစီစီလေးစင်တွေကိုချက်တိုးခိုင်းနေတယ်လူတွေနော်အဲချခိုင်းနေတယ်လူတွေမချနဲ့ဈေးတက်ပေးလိုက်စီတိုင်ကလေးကိုမီးရှို့လိုက်လို့ရှိရင်ဓာတ်စီတိုင်ကိုမီးရှို့ဖို့ဘယ်သူတွေမြောက်ပေးပေးတာဘသူတွေကမလုပ်သိမ့်လို့ပြောတဲ့လူရှိလဲမြန်မာနိုင်ငံမှာစာနာပထမဆုံးစပြကြတဲ့ကူကစံတွေကိုပြစ်ချတယ်အာလူတွေကိုပြစ်ချတယ်ဟိုလမ်းမှာကားတွေသူများအလုပ်သွားပါဆိုလို့အလုပ်သွားပါကိုစိုးရိမ်နေကြတယ်ဒါလူအခွင့်အရေးကိုနားမလဲတဲ့လူတွေဒါတွေကိုတိုင်းသားလက်နက်ကင်တဲ့ခေါင်းဆောင်ဆိုတဲ့လူတွေတိုင်းသားဟိုလက်နက်မကင်တဲ့တိုင်းသားမျိုးနွယ်သူခေါင်းဆောင်ဆိုတဲ့လူတွေမတိကျိုးကြုံပြုတ်နေတယ်နိုင်ငံတကာမှာရောက်နေတဲ့မီဒီယာလူတွေမတိကျိုးကြုံပြုတ်နေတယ်ဒီလိုလူတိုင်းသားတွေမှာဖက်ဒရယ်စိတ်ဓာတ်တွေပြည်ထောင်စိတ်ဓာတ်တွေဘယ်လိုရှိမှာအမေရိကန်နိုင်ငံတဲကိုကိုနာနာကျော်ရောက်နေတယ်ကျွန်တော်တို့ရောက်နေတယ် Homeland Security အတွက်ကျွန်တော်တို့မှာမေးခွန်းတွေရှိတယ်အမေရိကန်နိုင်ငံတော်ရဲ့လုံခြုံရေးအတွက်မေးခွန်းတွေရက်စော်အောင်ပဲဖြစ်ဟုတ်တယ်ဟုတ်တယ်မဟုတ်ရင်မဟုတ်ဖြစ်ဘယ်အကြောင်းအရာနဲ့မှကျွန်တော်တို့ကဒီနိုင်ငံတော်ကိုတစ္ဆာဖောက်တဲ့လူမဖြစ်ဖို့အတွက်ရည်ကြီးတယ်ရောက်ပြီးလို့ဖောက်လို့ရှိရင်လည်းကျွန်တော်တို့အဲ့ဒီဥပဒေတိုင်းရည်ယူပါအခုကျွန်တော်တို့မြန်မာနိုင်ငံထဲမှာဖက်ဒရယ်ရည်လို့អော်နေတဲ့တိုင်းသားလက်နက်ကင်တွေကပြည်တော်စုတွေကိုဝင်လာတဲ့နိုင်ငံခြားသားတွေကိုခေါ်လာပြီးတော့ကိုယ့်လူမျိုးချင်းပြန်သက်ပေးရမြေပုံညွှန်းတွေကြည့်တဲ့လက်နက်ကန်တဲ့တင်တန်းတွေကိုတတ်တယ်။ဟိုပီထောက်ပံ့ပေးဘလို့လို့ပေါ့နဲ့အင်္ဂလိပ်လူမျိုးကအင်္ဂလိပ်လူလာတင်ပေးတာကိုနားထောင်ပြီးတော့ဟာအင်္ဂလိပ်လူကျွမ်းနေဘွင်နေမြင့်ထင်နေကြီးနေတာ။ကို့လူမျိုးပေါ်မှာလုံခြုံရေးစိတ်ဓာတ်မရှိတဲ့လူတွေအမျိုးသားအကျိုးစီးပွားဆိုတာမသိတဲ့လူတွေကျွန်တော်ကဗေဒင်းနေယုံနေတာမဟုတ်ဘူး။ကျွန်တော်အကိုတွေပဲဖြစ်ဖြစ်ကျွန်တော်အင်္ဂါဝိဇာတီကာကြီးတတိယတွေအထိကျွန်တော်ဖတ်ဖို့လေ။နော်ခင်ကြီးခေါ်ရေးထားတဲ့ထက်မှာအဲ့ဒီအင်းအင်းတွေကိုရေးတဲ့ချိန်မှာအင်းကိုပေါင်းလေးကိုရင်ဆွဲရတယ်ပြီးတော့မှအတိုင်ထူရတယ်ပြီးတော့မှတန်းအောင်ဆွဲရတယ်ပြီးတော့မှအထဲမှာတော့ရတယ်။အဲ့တော့မရေးခင်မှာတနာချီရဲဆိုတော့လောက်ပါတယ်ဒီလိုပဲမြန်မာနိုင်ငံမှာပဲဖြစ်ဘယ်နိုင်ငံပဲဖြစ်ဖြစ်ဘယ်ပါတယ်ဆရာဖြစ်မြေကြီးကိုပြန်လှန်ပြရတယ်မြေကြီးထဲမှာချိန်တည်တဲ့အညစ်ကြီးတွေကိုပြန်ထုတ်ပြထုတ်ပြတော့မှအမြင့်ရှိလို့ရှိရင်အမြင့်ပါလှန်ပြရတယ်အဲ့လိုပုံစံမှာတနာချီပြရတယ်ပြီးတော့မှအဲ့ဒီမှာရှိတဲ့အပြင်ရန်အတွင်းရန်တွေကိုဖြည့်ပြီးတော့မှအပြင်အတွင်းမိတ်တွေအပြင်မိတ်တွေကိုအထဲထဲမှာဟိုဌာပနာတုတ်ရတော့ဗျာဘလို့အင်းပဲဖြစ်ဖြစ်အခုလည်းပဲဒီလိုပဲကိုယ်နိုင်ငံရဲ့လုံခြုံရေးကိုစီးပောက်နေတာဗျာနော်ဟိုအေဂျိုအင်္ဂလန်ဆိုလိုမျိုးပဲဒီနိုင်ငံတော်စီးကိုဖောက်တာဘယ်သူတွေဖောက်လဲအဲ့နိုင်ငံတော်စီးနှမ်းမှာဆောင်ကြရတဲ့ဘလူးဘလိုပုံစံမျိုးနဲ့ကိုအင်းကိုကိုဆောင်ကြရမယ့်လူတွေမဆောင်ဘဲနဲ့တိုင်းပြည်တဲကိုတစ်ဆက်ပေါက်တွေကိုခေါ်သွင်းတဲ့တိုင်းသားလက်နက်ကန်တွေကဒါတစ်ဆက်ပေါက်တွေနိုင်ငံတစ်ဆက်ပေါက်တွေဒီလိုလူမျိုးတွေမှာဘာဖက်ဒရယ်စိတ်ဓာတ်တွေပြောင်းစိတ်ဓာတ်ရှိမှာစံနေစီတွေကိုချနှင်းသွားတဲ့လူတွေစီတိုင်းကြီးပီပါကြီးတွေတဲလာတဲ့ဘောက်စီတဲလာတဲ့တင်ပေါ်ကြီးတွေကိုမီးရှို့ဝင်ဝမ်းနေတာနေရဒီလိုလူတွေကိုဆွဲရလို့တတ်မှတ်ပြောအဲ့လိုလူတွေနဲ့ပေါင်းပြီးတော့မှကိုနိုင်ငံဖြတ်တယ်တိုင်းသားလက်နက်ကန်တွေဒီလိုရုပ်မာတဲ့လုံရက်တွေကြောင့်မလို့ကျွန်တော်ကလူလူအရင်သိစုပ်ကတ်ကြောင့်လည်းဖြစ်နေတာတော့ဘာတက်ကတ်ကြောင့်လည်းဖြစ်နေတာမဟုတ်ဒီလိုဖြစ်သလိုရှိရင်ကိုယ့်လူမျိုးကိုပြန်ဆဲတာကိုယ့်အမေကိုပြန်ဆဲတာအခုဗုဒ္ဓဘာသာအများဆုံးဖြစ်နေတယ်တခြားဘာသာကနည်းနည်းလေးပဲရှိမှာဘယ်အစ္စလာမ်ဘာသာဖြစ်နေ
Tao go jinja pin sukha di ka ngaru di boda ba la yue yue pin ni la go. Atwe kho ti ni ma sa myan myan ma phat bu. Sa myan myan ma phat lu ji tu ma ri ye zaka go na ma thaw. Sou ma lwe do tu yi phit di mingala shi yi so. Sou ma ton ten na lwe de lu. No a pin po ma tho de jwon. Kho wa the ya da lwe de yue bo tho wa le lwe de twa ne phya le lwe de. Ai lo lwe ku de jwon ti po le ma tho bu bya. Kho wa le lwe de cha si le khan ne. ไอ้ จุ๊ดเด็กก็บลูเว้ยพี่ๆเป็นมาพี่ยอมสีกองเนี่ยป้าจองเลยปูไม่ซ่าลูกอ่าป้าจองเลยตายายลูกเลยขันเนี่ยซ้อมมาลูกเลยซ้อมมาลูกเลยเลยป่ะอยู่ลูกเลยตัวอีมิงลาชื่อเดียวมาอยู่ลูกเลยเฉยป้าพี่เด้อบ่ว่าเป็ดตาบ่อีคักๆเลยป้าพี่ตัวสีเดียวนี่ป้าพี่ตัวอยู่ลูกเลยแล้วเนี่ยซ้อมมาลูกเลยเนี่ยไม่ตู่อะกูจนเราเนี่ยมาไหนไงมาชื่อนี่แหละลูกนี่ก็อ่ะช่องนี่ช่องนั้นเสียแต่จอกเปลี่ยนตายนั้นแล้วไงตาย
အဲ့ဒါကြောင့်ပျက်စီးပျက်စီးနေကြတာပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောပြချင်တာဖြစ်တယ်ကျွန်တော်ညီကိုလေးအားလုံးပဲအေဂျင့်ပြောရှင်းကြပါပြီဗျကျွန်တော်ရဲ့စကားအနောက်ရှက်တဲ့ကြောင့်ကျွန်တော်ဘာသာမဲ့လို့ပြောရင်ကျွန်တော်မှာအတိတ်ပဲရှိတယ်ကျွန်တော်အဲ့ဒီဘာသာမဲ့နေရာမှာကျွန်တော်နေပြီးတော့စကားပြောမယ်ကျွန်တော်ညီကိုလေးဘယ်ဘာသာဘက်ကနေမှာလဲကြိုက်တဲ့ပုံစံမျိုးနဲ့ကျွန်တော်ကိုလာပြောကျွန်တော်ကိုဒီ promote လာလုပ်ရည်နော်ဘာသာရေးနဲ့ပတ်သက်လို့ရှိရင်ငါခရီးရန်ပဲရောက်မယ်ငါခရီးရန်နဲ့ဝင်အလားကျွန်တော်နဲ့စကားလာပြောကျွန်တော်ကြိုက်လို့ရှိရင်ကျွန်တော်ဝင်မယ်အစ္စလာမ်ဘာသာမှာကျွန်တော်လာပြောအော်ကျွန်တော်ကြိုက်လို့ရှိရင်ဝင်မယ်အဲ့ဒါကျွန်တော်ရဲ့ဖိတ်ခေါ်မှာဗုဒ္ဓဘာသာလာပြောကျွန်တော်ဝင်မယ်ကျွန်တော်မှာဆရာတွေရှိတယ်ဆရာတွေရှိတယ်အဲ့ဒါပဲကျွန်တော်ပြောပြမယ်နော်ဟိုဒီကျွန်တော်ညီကိုဟိုဒီတိုက်ခိုက်လို့မရတော့အပြောတစ်ခုအတွက်နဲ့လောက်ရက်ကိုမကြည့်ပဲနဲ့ဟိုဆုံးဖြတ်ကြတာအဲ့ဒါလည်းမှားတာသူတို့သိဖို့တော့ပါကျွန်တော်ကအဲ့ဒါဖိတ်ခေါ်တယ်ဆိုတာအလကားဖိတ်ခေါ်တာမှာအဲ့လိုဖိတ်ခေါ်ရင်ねကျွန်တော်နဲ့အစ္စလာမ်ဘာသာလာတော်လို့ချင်းရင်သူ့အတွက်ပို့ပြီးတော့တောက်ပြောင်သွားလိမ့်မယ်ကျွန်တော်နဲ့စကားပြောရင်သူ့အတွက်အကျိုးရှိသွားလိမ့်မယ်ဟာငါတို့မှာဒီလိုလူတွေနဲ့တွေ့လို့ရှိရင်ငါတို့ဒီလိုမျိုးပုံမျိုးပြန်ပြောသင့်ပါလားဗျာအတွေ့အခေါ်ယူဆတွေပို့တော့ကောင်းပါမှာပေါ့နော်ဟုတ်ကဲ့အဲ့လိုကောင်းမှုတော့ကိုကျွန်တော်ပြောနေတာဗုဒ္ဓဘာသာလာပြောလို့ချင်းဟောဗုဒ္ဓဘာသာဟောသူတို့ဆိုမင်းငါတို့ဘာသာဆိုခါတာမင်းဖုံးကြောင်းမှနေတယ်ဆိုတော့ကျွန်တော်လာပြောပြောနေမှာသူတို့ရဲ့အားနည်းချက်လေးတွေကိုမြင်သွားမယ်ခရီးဘာသာလာပြောကျွန်တော်ပြန်ပြောရင်သူတို့အားနည်းချက်မြင်သွားလိမ့်မယ်ကျွန်တော်ရဲ့ line လည်းမဟုတ်ဘူးအလေးနဲ့ထားပြီးပြောမှဖြစ်တဲ့တည်းကြောင့်ကျွန်တော်အခုလဲအလေးနဲ့ထားပြီးပြောတာပါအနှစ်တွေကိုလည်းကားလည်းမဟုတ်ပါဘူးလို့ပြောတာနော်အားလုံးပဲအေဂျင့်ပြောရှင်းကြပါလိမ့်ဒီကေဟိုပါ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 စိတ်ထဲမှာခံစားချက်လေးတွေတယောက်နဲ့တယောက်အတိပုဒ္ဒတာဖယ်လျာရတယ်တကယ်ကောင်းပါတယ်ကိုကြီးလည်းအဲ့ဒါဆိုကျွန်တော်အောက်ဆင်းပါတော့မယ်ကိုကြီးโอเคโอเคအားလုံးပိတ်ပိတ်နိုင်ငံနိုင်ငံသားအားလုံးကျဲမှာချမ်းသာကြပါတယ်โอเคโอเคရရရကျေးဇူးပဲကျေးဇူးပဲကိုအောင်เนาะအဲ့ဒါဘာပဲပြောပြောဒီနေ့ကတော့ကျွန်တော်တို့ခုနလိုပေါ့เนาะကျွန်တော်တို့နိုင်ငံမှာအဘိုးရပါဒနာပတ်သက်ပြီးတော့အာဒီစောစီးစွာပေါ့နော်စောစီးစွာအလူနဲ့ယဟန်နဲ့မတူဘူးလို့ပါလို့ရှိတယ်မလားအဲ့ဒီမျိုးပုံစံမျိုးပေါ့နော်အလူနဲ့ယဟန်နဲ့တူလို့မရအောင်အလူကလူချင်းချင်းဆိုယဟန်လည်းယဟန်ချင်းချင်းနဲ့အဲ့ဒီမျိုးပေါ့နော်အတူလို့မရဘူးတူလာလို့ရှိရင်ဒါသာသနာကွယ်ပြီပေါ့နော်အဲ့ဒီမျိုးယောက်ျားမိန်းမတူတာတို့နော်အဲ့ဒီမျိုးတွေပေါ့အာဒီရှင်ပြင်းနဲ့ရိုးလူနဲ့တူတာတို့အဲ့ဒီမျိုးတွေပေါ့နော်ခုနကလိုမျိုးအမတူသင့်တဲ့အရာတွေကမတူတာကောင်းတယ်ပေါ့နော်အတော့တူပြီဆိုလို့ရှိရင်ဒါသာသနာကွယ်လို့သတ်မှတ်တာပေါ့နော်ချိုးစားတယ်ဆိုတော့ကျွန်တော်တို့ကဘာပဲပြောပြောအာကိုယ်နိုင်ငံမှာအာဒီလိုအပ်ချက်တွေပေါ့နော်ဘာလိုအပ်ချက်လဲဆိုတော့ကျွန်တော်တို့သွားတွေ့ရတဲ့အခါမှာအာဒီလိုပေါ့နော်အာဒီနိုင်ငံရေးနဲ့ဘာသာရေးနဲ့မဆိုင်ဘူးပေါ့နော်တကယ်တမ်းကျတော့ဟိုအရင်မဆိုင်တာတော့မဟုတ်ဘူးဟိုအရင်ရောလုံးတော့လို့တော့မရဘူးပေါ့နော်ခက်တာဗုဒ္ဓဘာသာနိုင်ငံဖြစ်တယ်အာဒီခုနကလိုမျိုးတော်လန်တဲ့သူဘက်ကရောဒီဘက်ကဟိုအတော်လန်ခံရတဲ့လူတွေကရောဗုဒ္ဓဘာသာတွေကြီးပဲဒါပေမဲ့အဲ့ထဲမှာရောပြောနေတာတခြားဘာသာတွေလည်းရောပြောနေနိုင်တယ်အဲခုနကပုံစံမျိုးကျွန်တော်တို့နိုင်ငံမှာဘာလို့ပိုဆိုးွားလဲဆိုတော့ဒီတခြားဘာသာဝင်တွေเนาะတခြားဘာသာဝင်ရဲ့ဒီခုနကလိုဘလီဆီယာတို့ဒီဖာသာတို့ပါစတာတို့ကဘာမှမဖြစ်ဘဲနဲ့ဒီတော်လန်ရေးလုပ်တယ်ဆိုတော့ဒီခုနကလိုမျိုးเนาะအကျန်းဖတ်တွေကတန်ဃာတွေကိုပဲတတ်နေတာကိုကျွန်တော်တို့ကသွားတွေ့ရတယ်ထင်ထင်ရှားရှားဖြစ်သွားတာပေါ့เนาะအဲ့တော့ဒီတော်လိုင်းအော်လိုက်တယ်ဒီခုနကလိုမျိုးအကျန်းဖတ်တွေဒီဒ
ီဗုဒ္ဓဘာသာကိုအဓိကဘယ်လိုခေါ်မလဲပြစ်မှတ်ထားတာကိုတွေ့သွားတွေ့ရတယ်ဗောခုနကလိုမျိုးသူတို့အာဏာရှင်ပြောတယ်အာဏာရှင်ပြောပြီးတော့ဒီဗုဒ္ဓဘာသာယဟန်တန်ဃာတွေကိုပဲတတ်နေအောင်သွားတွေ့တယ်ဗောနော်သူတို့နဲ့အမြင်မတူတဲ့လူတွေကိုတတ်တယ်အဲယဟန်တန်ဃာတွေကိုတတ်တယ်အဲယဟန်တန်ဃာတွေကိုတတ်တာကိုကျွန်တော်တို့ကဘာလို့သွားပြီးတော့ထင်ရှားစေလဲဆိုတော့ကျွန်တော်တို့ဘာသာကိုပါအာဒီနိုင်ငံမှာဗုဒ္ဓဘာသာနိုင်ငံဖြစ်တယ်ဗုဒ္ဓဘာသာအများစုဖြစ်တယ်အများစုကိုးကွယ်တဲ့ဒီတန်ဃာတွေကိုအာဘယ်လိုခေါ်မလဲသူတို့နှိမ်နင်းနေတယ်ပေါ့နော်နှိမ်ကွတ်နေတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ယူဆရတဲ့ကျွန်တော်ဘာသာရေးနဲ့ပတ်သက်တဲ့အချို့အကြောင်းလေးတွေကိုပြောတာပေါ့နော်ဒါဒီနေ့အနေနဲ့ဘာသာရေးပြောတဲ့နိုင်ငံကြီးလည်းပါမှာပေါ့ကျွန်တော်ရဲ့ဟို my opinion ပေါ့နော်ကျွန်တော်ရဲ့အမြင်လေးတွေပေါ့နော်ကျွန်တော်မြင်တဲ့ဥစ္စာလေးပြောဖို့ဒါပေမဲ့ဘာသာရေးကပြောရင်းနဲ့အလွန်ရှည်လျားွားတဲ့ခါကျတော့မနှက်ဖြန်ကြမှာပဲကျွန်တော်တို့နိုင်ငံကြီးနဲ့ပတ်သက်တဲ့ဥစ္စာကိုဆွေးနွေးမယ်အဲ့ဒါကြတဲ့ဒီနေ့ကျွန်တော်ကစတော့စလိုက်အောင်လို့ဒါပေမဲ့တော်တော်များများဘာသာရေးနဲ့ပတ်သက်တာကိုပို့ပြီးစိတ်ဝင်စားတဲ့ခါကျတော့အလားလေးကိုပဲကျွန်တော်ကဆက်ပြီးတော့ဆွေးနွေးပေးသွားတာပေါ့နော်မနေ့ကကျမှပဲကျွန်တော်တို့နိုင်ငံရဲ့လက်ရှိအခြေအနေနဲ့နောက်ပြီးတော့ကျွန်တော်တို့လက်ရှိအခက်အခဲတွေကနေရောဘယ်လိုကျွန်တော်တို့ဖြတ်ကျုံမလဲဖောက်ထွက်မလဲပေါ့နော်အလားရေးနဲ့ပတ်သက်ပြီးကျွန်တော်တို့အာဆွေးနွေးတင်ပြကြမှာပေါ့နော်အာကျေးဇူးပါပဲရှန်နော်နော်အဲ့တော့အာမနေ့ပြန်ဆိုလို့ရှိရင်အယောင်တင်းလာနေည9နိုင်ခွဲပေါ့เนาะအဲဒါမြန်မာနိုင်ငံနေထဲနေနေဆိုလို့ရှိရင်တော့ကနေဒါမှာတော့10နိုင်ပဲနေပြီเนาะအာနယူးယောက်စံတော်ချိန်ဆိုလို့ရှိရင်တော့တနင်္လာနေ့မနေ့10နိုင်ပေါ့เนาะဒါကျွန်တော်မနေ့ဆက်မှာပြန်ဆွေးနွေးမှာပေါ့เนาะအားလုံးဖိတ်ခေါ်ပါတယ်ဝင်ဆွေးနွေးလို့ရတယ်ကျွန်တော်တို့ကဟိုဘယ်လိုခေါ်မလဲအာဒီခုနကိုယ်တိုင်ရုပ်ပြပြီးတော့မဆွေးနွေးခြင်းလို့ရှိရင်လည်းအောက်ကနေပြီးတော့အစာဟို comment ရေးပြီးတော့ဆွေးနွေးလို့ရတယ်ပေါ့เนาะကျွန်တော်တို့ဝိုင်းဆွေးနွေးပြီးမှာပေါ့เนาะဘာပဲပြောပြောရှင်းပြောလို့ရှိရင်အကုန်လုံးကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားအားလုံးမငြိညွတ်သေးတူကျွန်တော်တို့လက်ရှိအခက်အခဲကနေပြီးတော့ဖြတ်ကျော်လို့ရမှာမဟုတ်သေးဘူးပေါ့နော်ဟိုဘယ်လိုခေါ်မလဲအာဂွင်းလုံးကျုပ်မဖြတ်ကျော်နိုင်တာကိုပြောတော့တောင်တောင်တော့ကျွန်တော်တို့ဖြတ်ကျော်နိုင်မှာပေါ့မအောင်လဲဆိုတော့ဒီကျွန်တော်တို့နိုင်ငံပေါ်ကိုတိတက်တဲ့လူတိဆောက်တဲ့လူများသွားလို့ရှိရင်တော့ဖြတ်စည်းတဲ့ဘက်ကအားနေသွားမှာပဲပေါ့နော်အဲ့လိုမျိုးပေါ့အဲ့ဒါကြောင့်ကျွန်တော်တို့ကတိဆောက်တဲ့လူဘက်ကများအောင်အာကျွန်တော်တို့တိဆောက်ချင်တဲ့လူတွေများအောင်ပဲကျွန်တော်တို့ဒါမှပြောပြောအော်ဆွေးနွေးပေးနေတာပေါ့နော်အရေးကြီးတာအာဟိုကိုနဲ့မဆိုင်လို့နေတဲ့လူများလာလို့ရှိရင်ဒီနိုင်ငံပျက်စီးမှာပဲပေါ့နော်အဲခုနကမြန်မာနိုင်ငံကငကိုတဲ့ဟိုကခုနကလေအချောင်းနေချောင်းစားများတယ်အာလောက်ကိုင်းတဲ့စီးပွားရေးတွေဟိုကဟိုရှင်းပြောလို့ရှိရင်ဖျားမကြိုက်တဲ့စီးပွားရေးများတယ်ပေါ့နော်ဒါပေမဲ့လည်းနေရာတကာတိုင်းမှာကျွန်တော်ဖျားဖျားမပြောချင်ပါဘူးကျွန်တော်အနေနဲ့လူတွေအတွက်သတ်မှတ်ထားတဲ့အရေးကြီးတာတီလာပေါ့နော်အဲ့တီလာပြည့်စုံရင်ရတယ်ပေါ့နော်ငါးပါးတီလာလောက်အနည်းဆုံးပြည့်စုံရင်အာလူလောကီယာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကပြည့်ပြည့်စုံတယ်လို့ပြောလို့ရတယ်ပေါ့နော်အဲခုနကလိုမျိုးဒီချက်ပို့ပြီးတော့ဟိုဖြစ်ချင်းဒီချက်ပို့စ조사ရမှာပေါ့နော်နော်အဲ့တော့အဲခုနကလိုမျိုးအဲအားလုံးညီညွတ်ဖို့အခါကြတော့ဟိုဘယ်လိုခေါ်မလဲညီညွတ်တဲ့လမ်းကြောင်းတွေကျွန်တော်တို့ကဆွေးနွေးမှာပေါ့ဒါပေမဲ့လည်းခုနကလိုမျိုးအခုလက်ရှိခုနကလိုမျိုးဒီသဘုံတွေအကျန်းဖက်တွေကတော့အာတို့ရဲ့စိတ်ကညီညွတ်ချင်တဲ့စိတ်မရှိတဲ့အခါကြတော့ဒီလိုဖြစ်သွားတာပေါ့နော်အဲ့တော့အဲအလားအတွက်ကျွန်တော်တို့ကပြောတာမဟုတ်ဘူးအဓိကကတော့အဲကျွန်တော်တို့ဒီအေဂျင့်ဆိုနေလို့တဲ့အကုန်လုံးကတသေးသေးတန်းနဲ့ညီညွတ်ညွတ်ဖြစ်နေပြီးတော့မှကျွန်တော်တို့ခုနအကျန်းဖက်တွေရောသဘုံတွေရောကျွန်တော်တို့ဝိုင်းဝန်းပြီးတော့တိုက်မှရမယ်နော်ဝိုင်းဝန်းပြီးတော့တိုက်မှရမယ်ဒီတိုင်းနေလို့တော့မရဘူးပေါ့နော်ကိုစီတာဝန်ပေါ့ကိုစီလူတိုင်းလူတိုင်းကိုနိုင်တဲ့တာဝန်လေးကိုကိုစီတာဝန်ထမ်းဆောင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘာပဲပြောကျွန်တော်နိုင်ငံကမကြခင်မှာပဲအချိန်တွေဒီသက်ပိုကောင်းတဲ့အချိန်တွေကိုရောက်သွားမှာပဲပေါ့နော်ခုနလိုကျွန်တော်တို့ကဒီလက်ရှိအိမ်ဆောင်အစိုးရရဲ့ဟိုဘယ်လိုခေါ်မလဲဒီตั้วနေတဲ့ပုံစံတိုင်းပဲလိုက်လို့ရှိရင်လည်းရတယ်အရန်ကြွားမယ်အရန်ကြွားမယ်ဒီချက်မြန်မြန်ပို့ပြီးတော့မြန်ကျင်လို့ရှိရင်တော့ကျွန်တော်တို့ကိုယ်တိုင်ဘလို့အပိုင်းငယ်တွေဝင်ပြီးတော့ဝိုင်းဝန်းပြီးတော့ပါဝင်ပြီးတော့ပူးပေါင်းဆောင်ရွက်နိုင်မလဲဆိုတော့ကျွန်တော်နီးလန်းနေရှာအောင်ပါဘောเนาะအားလုံးကျေးဇူးတင်တယ်ဒီနေ့ကတော့တော့ပါပဲအဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်စနေမယ်ကျေးဇူးပဲကျွန်တော်မနေ့ဖန်ကြမှာပြန်ဆောင်ကြမှာเนาะမနေ့ဖန်တနင်္လာနေ့အာနယူးယောက်စံတော်ချိန်10နာရီမြန်မာနိုင်ငံမှာတရင်းကနေည9နာရီခွဲကနေဒါမှာ10နာရီအားလုံးကျေးဇူးတင်တယ်နော်โอเคဘိုင်ဘိုင်